အစိုးရရှိနေ၏လျှောက်လဲချက်ဇယိုက်လက္ခဏာများကိုဖော်ပြခြင်းအစိုးရအမှုလိုက်ရှိနေသည်သူ၏လျှောက်လဲချက်ကိုတုံရင်ခြောက်ခြားစွာဖြင့်စတင်သည်သူ၏နှစ်ဖူးပေါ်တွင်ချွေးစည်းတွေပြန့်နေသည်သူ၏စိတ်ထဲတွင်ပူလိုက်အေးလိုက်နှင့်ရှိနေသည်ဤအကြောင်းကိုနောက်ပိုင်းတွင်သူကိုယ်တိုင်ပြန်လည်ပြောပြခြင်းဖြစ်သည်သူကဤလျှောက်လဲချက်ကိုသူ၏လက်ရမွန်လျှောက်လဲချက်ဖြစ်သဘောထားသည်သူ၏ဘဝတစ်ခုလုံးအတွက်အကောင်းဆုံးလက်ရမွန်ပင်ဖြစ်တော်သည်ထို့ပြင်သူ၏နောက်ဆုံးတေးသံပင်ဖြစ်သည်အမှန်လဲအမှန်ပင်နောက်ကုလအကြာတွင်ဒီရေတက်သလိုတက်နေသောအဆုတ်ယောဂါဖြင့်ကွယ်လွန်သွားသည်အကယ်၍သူသည်သူ၏ဏီကုန်းကိုကြိုပြီးပြောနိုင်သည်ဟုဆိုလျင်ဤလျှောက်လဲချက်သည်တေငာနိငန်းကြီးတစ်ကောင်၏နောက်ဆုံးတေးသံကျူးရင်ခြင်းနှင့်တူသည်ဟုဥပမာပြုနိုင်ပါသည်သူသည်သူတွင်ရှိသမျှခံစားမှုအားလုံးနှင့်အသိဉာဏ်ပညာအားလုံးကိုဤလျှောက်လဲချက်တွင်ပုံပြီးဩထားပါသည်အံ့ဩစရာကောင်းသည်ကတော့သူရင်ထဲတွင်အများပြည်သူကောင်းစားရေးနှင့်ထာဝရပြဿနာများအထွတ်ခံစားမှုကလည်းအပြည့်အဝရှိနေပါတော့သည်သူ၏လျှောက်လဲချက်အထူးကောင်းမွန်နေရခြင်းမှာလည်းသူ၏ယောသားဖြူစင်မှုကြောင့်ပင်ဖြစ်သည်တရားခံတွင်အပြည့်ရှိသည်ဟုသူကယောသားဖြူစင်စွာပင်ယုံကြည်ထားသည်သူကတရားခံပေါ်တွင်ဆွဲချက်တင်နေခြင်းမှာသူ့မှာရင်းကဲ့သို့ပြုမှုဆောင်ရွက်ရန်တာဝန်ရှိနေခြင်းတစ်ခုတည်းကြောင့်မဟုတ်ပါတရားခံကိုဒဏ်ခတ်ရန်ပြောဆိုနေခြင်းသည်လူအဖွဲ့အစည်းကြီးကိုကယ်တင်ရန်သူတွင်ဆန္ဒထက်သန်နေသောကြောင့်ဖြစ်သည်သူကိုမလိုမလားဖြစ်နေသောအမျိုးသမီးများကပင်သူ၏လျှောက်လဲချက်သည်သူတို့ဘော်တွင်များစွာမှပင်လွှမ်းမိုးမှုရှိကြောင်းဝန်ခံကြသည်ပထမပိုင်းတွင်သူ၏အတန်သည်တုံရင်စုပ်ဆိုင်လျက်ရှိတော်လဲခဏအကြာမှပင်သူ၏အတန်သည်အာမန်ပြေလာပြီးတရားရုံးခန်းမဆောင်ကြီးတစ်ခုလုံးကိုဖုံးလွှမ်းသွားတော်သည်သို့သောလျှောက်လဲချက်ပြီးဆုံးသွားသောအခါသူသည်မေ့မှုသွားမတတ်ပင်ဖြစ်တော်သည်ဇူရလူကြီးများခင်ဗျာဒီအမှုကြီးကရုရှားတနိုင်ငံလုံးကိုအုံကျွတ်ဖြစ်စေခဲ့ပါတယ်။သူ၏လျှောက်လဲချက်ကိုရင်းကဲ့သို့စတင်လိုက်သည်။ဒါပေမဲ့ဒီအမှုဟာဘာများတလောက်အံ့ဩစရာနောက်ပြီးတော့ဘာများရောတလောက်တုန်လှုပ်စရာရှိပါသလဲ။ကျွန်တော်တို့ဖို့ဒီလိုရာဇဝတ်မှုမျိုးတွေဟာရိုးနေပြီမဟုတ်လား။ဒါပေမဲ့ကျွန်တော်တို့ဖို့တုန်လှုပ်စရာကောင်းတဲ့အကြောင်းကတော့ဒီလိုဆိုးသွမ်းတဲ့မကောင်းမှုမျိုးတွေကိုကျွန်တော်တို့မတုန်လှုပ်ကြတော့တာပဲ။ကျွန်တော်တို့တုန်လှုပ်ရမှာကဒီအမှုတွေကိုကျွန်တော်အနေနဲ့ရိုးသွားကြတာပဲ။ဟိုမှုဒီမှုရဲလို့မဟုတ်ဘူးအားလုံးကိုရိုးသွားတာပဲအခုလိုအမှုတွေကိုအခုလိုခေတ်ရဲ့အမှတ်လက္ခဏာတွေကိုအခုလိုအနာဂတ်ကာလအတွက်မကောင်းတဲ့လားလာတွေကိုကျွန်တော်အနေနဲ့ဘာမှမထူးဆန်းတဲ့သဘောနဲ့လက်လျူရှုလိုက်ကြတာဥပိ္ပခါပြုလိုက်ကြတာဘာကြောင့်လဲဘလို့အကြောင်းတွေကြောင့်လဲကျွန်တော်တို့ရဲ့အစွန်းရောက်အပြစ်မြင်ဝါဒကြောင့်လားဒါမှမဟုတ်ကျွန်တော်တို့လူ့အဖွဲ့အစည်းကြီးမှာအချိန်မတန်အခါမရောက်သေးဘဲနဲ့အသိဉာဏ်ပညာနဲ့အထွေးမြင်တွေကုန်ခန်းနေလို့လားဒါမှမဟုတ်ကျွန်တော်တို့ရဲ့လောကဘာလတရားတွေဟာအောက်ခြေအစားပြီးပြတ်သုံးကုန်လို့လားဒါမှမဟုတ်ကျွန်တော်တို့မှာလောကဘာလတရားဆိုတာလုံးလုံးကြီးကိုမရှိတော့လို့လားဒီမိန်းကုံးတွေကိုကျွန်တော်မဖြေနိုင်ပါဘူးဒါပေမဲ့ဒီမိန်းကုံးတွေကအနှောက်ယှက်ပေးနေတာတော့အမှန်ပဲဒီမိန်းကုံးတွေအတွက်နိုင်ငံသားအလုံးမှာစိုးရိမ်ပူပန်ဖို့တာဝန်ရှိပါတယ်ကျွန်တော်တို့ရဲ့ပွင့်သက်စသတင်းစာတွေဟာတိတ်ပြီးမဝင်ရဲသေးပေမဲ့ပြည်သူတွေရဲ့အကျိုးကိုကောင်းမွန်စွာတည်ပို့နေကြပါပြီဒီသတင်းစာတွေဒါမရှိခဲ့ရင်ကျွန်တော်တို့ဟာအထင်းချုပ်မရှိဖြစ်စင်တိုင်းဖြစ်နေတဲ့ရာဇဝတ်မှုကြီးတွေနဲ့ကိုကျင်တရားပြပြမှုတွေကိုအခုလိုပြည့်ပြည့်စုံစုံသိကြရမှာမဟုတ်ဘူးသတင်းစာတွေဟာဒီအကြောင်းအရာတွေကိုလက်ရှိအုပ်ချုပ်ရေးစနစ်မှာပေါ်ပေါက်လာတဲ့တရားရုံးသစ်တွေကတရားရေးအဖွဲ့ဝင်တွေသိရုံနဲ့မကဘူးတတိုင်းတနိုင်ငံလုံးသိရှိအောင်ဖော်ပြပေးနေကြတယ်အဲ့တော့သတင်းစာတွေထဲမှာကျွန်တော်တို့နေတိုင်းဘာတွေဖတ်နေရသလဲအဲကျွန်တော်တို့ဖတ်နေရတဲ့သတင်းတွေနဲ့နှိုင်းစာလိုက်ရင်အခုကျွန်တော်တို့စစ်စစ်နေတဲ့အမှုကြီးဟာဘာမှမဖြစ်စလောက်အောင်တင်းငယ်မိမ့်မိန်သွားရတယ်။လက်ရှိအမှုကြီးဟာဖြစ်ရိုးဖြစ်စဉ်တစ်ခုပါပဲလို့ယူဆစရာဖြစ်သွားတယ်။ဒါပေမဲ့အရေးကြီးတာကကျွန်တော်တို့ရုရှားနိုင်ငံမှာဖြစ်နေတဲ့ရာဇဝတ်မှုကြီးတော်တော်များများကဘာကိုတက်တည်ခံနေတယ်လဲဆိုတော့ကျွန်တော်အနေနဲ့တိုက်ခိုက်ချင်းမုန်းဖို့မလွယ်တဲ့အထွေထွေဒုစရိုက်အဆောက်အုံကြီးတစ်ခုအမြင့်တွယ်နေပြီဆိုတာပဲဖြစ်တယ်။တနည်းအားမဆိုရင်အထက်တန်းသားလောကကပေါက်ဖွားလာတဲ့စစ်ဘုတ်ကလေးတစ်ယောက်ဟာသူ့ရဲ့ဘဝနဲ့သူ့ရဲ့အတ္တမွေးဝမ်းကြောင်းလုပ်ငန်းဘဝမှာပဲလူသက်မှုတစ်ခုကျူးလွန်ခဲ့တယ်။ကောင်းမကောင်းဝေဖန်ပိုင်းခြားတတ်တဲ့အသိစိတ်ဆိုလို့တရေသားလုံးမှမရှိတော့တဲ့တကယ့်ကိုကောက်ကောက်ကြီးကြီးရေအုံမှမှာနဲ့တစ်ချိန်ကသူ့ရဲ့ကျေးဇူးရှင်ဖြစ်ခဲ့တဲ့အရာရှိနဲ့အဲ့အရာရှိရဲ့အိမ်ဖော်မင်းကလေးတွေကိုတတ်ခဲ့တယ်။ဘာဖြစ်လို့တတ်တယ်လဲဆိုတော့အဲ့အရာရှိစီကငွေချေးကြောင်းသူရေးပေးထားတဲ့ဂတိစာရွက်နဲ့အဲ့အရာရှိစီမှာနောက်ထပ်ရှိနေတဲ့ပတ်စံတွေကိုယူရအောင်မယ်။အဲ့ဒီပတ်စံတွေဟာသူ့ရဲ့အနာဂတ်ဘဝမှာအများကြီးအသုံးဝင်ပြီးအထက်တန်းလောကမှာပျော်ပျော်ပပကြီးတုံးနိုင်ဖြုံးနိုင်မှာဖြစ်တယ်။စစ်ဘုတ်ကလေးဟာသူ့ရဲ့ကျေးဇူးရှင်အရာရှိနဲ့
အိမ်ဖော်မင်းကလေးကိုတက်ပြီးတဲ့နောက်မှာသူတို့ကိုခေါင်းတွေပေါ်မှာတိတ်ချာချာတိတ်ထားလိုက်တယ်။ပြီးတော့မှသူထွက်သွားတယ်။နောက်တနေရာမှာကျတော့သူရတက်တီအတွက်ဘွဲတစိမ့်တွေအများကြီးရထားတဲ့သူရဲ့ခေါင်းကလေးတယောက်ကသူ့ရဲ့ကျေးဇူးရှင်ဖြစ်တဲ့အထက်အရာရှိရဲ့အမေကိုတကယ်လမ်းတစ်မြတ်တယောက်လိုလမ်းပေါ်မှာတက်တာပဲ။သူ့ရဲ့အပေါင်းအမတွေကိုသွေးဆောင်တဲ့နေရာမှာသူကဘယ်လိုပြောတယ်လဲဆိုတော့ဒီဘွဲရဲ့ငါ့ကိုသူ့သားရင်းတယောက်လိုပဲချစ်နေတယ်။အဲ့တော့သူကဘယ်လိုကြိုတင်ကောက်ွယ်မှုတွေကိုမှလှုပ်ထားမှာမဟုတ်ဘူး။အားလုံးငါပြောတဲ့အတိုင်းလုပ်မှာပဲတဲ့အဲ့တော့သူဟာဘလို့မှလူမဆန်တဲ့တရေဘလူးကြီးတယောက်ပဲမဟုတ်လားဒါပေမဲ့ဒီခေကြီးမှာသူ့လိုလူမျိုးသူ့တယောက်တည်းပဲရှိတယ်လို့ကျွန်တော်မပြောနိုင်ဘူးတခြားသူတယောက်ဟာသူ့ကိုယ်တိုင်လူသက်မှုမကျွလွန်ပေမဲ့သူ့စိတ်ထဲမှာတော့အဲ့လူသက်သမားဘလူးကလေးလိုပဲစိတ်ရိုင်းစိတ်မိုက်တွေရှိနေလိမ့်မယ်သူ့စိတ်ထဲမှာသူ့တယောက်တည်းဘလို့တွင်းနေမလဲဆိုရင်ဂုံတိတ်ခါဆိုတာဘာလဲဂုံတိတ်ခါဆိုတာသွေးထွက်တန်ရုံမှုတွေပေါ်မှာမကောင်းထင်နေတဲ့အာဃာတတရားပဲမဟုတ်လားအဲ့တော့လူတွေကပြောကောင်းပြောကြလိမ့်မယ်ကျွန်တော်ဟာသွေးလေးခြောက်ချနေတာပဲခရောင်ကဒန်းတွေပြောနေတာပဲတရံလွန်တရံမင်းပြောနေတာပဲတွေ့ကြရတွေပြောနေတာပဲကြဘိုးကိုလိပ်ဖြစ်အောင်လုပ်နေတာပဲစသဖြင့်မို့ပြောကြပါပြောကြစမ်းပါစေအဲ့လိုဖြစ်ခဲ့ရင်ပထမဆုံးဝမ်းသာမဲ့လူကကျွန်တော်ပဲဟိုးကျွန်တော်ပြောတာကိုမယုံကြပါနဲ့ကျွန်တော်ကိုသွေးလေးခြောက်ချနေတဲ့လူတယောက်လိုပဲသဘောထားကြပါဒါပေမဲ့ကျွန်တော်ပြောတဲ့စကားတွေကိုတော့မှတ်ထားကြပါကျွန်တော်ပြောတဲ့စကားတွေရဲ့7ပုံတပုံဒါမှမဟုတ်အပုံ20ပုံတပုံမှန်တယ်ဆိုရင်ပဲအင်မတန်ကြောက်စရာကောင်းနေပါပြီဇူရိုလူကြီးမြတ်မြတ်ခင်ဗျာကျွန်တော်နိုင်ငံမှာလူငယ်ကလေးတွေကိုယ့်ကိုတတ်သိနေကြတဲ့အဖြစ်ကိုကြည့်ကြစမ်းပါသူတို့ဟာတေချင်းကြီးနောက်ွယ်မှာကြောက်မက်ဖွယ်ရမြည်သူမြမတွေ့ရှိသေးတော့ကပါဒေါခီးကိုသွားသူများမြည်သူမြပြတ်မလားဆိုတော့တေပြီးရင်ဘာဖြစ်မလဲဆိုတော့ဟမ်လက်ရဲ့မေခွန်းမျိုးလိုဘသူမြမမေးကြဘူးနယ်လောကနဲ့ပတ်သက်တာတွေအားလုံးနဲ့တေပြီးရင်ဘာဖြစ်မလဲဆိုတာတွေအားလုံးဟာသူတို့ရဲ့စိတ်အာရုံကနေအပြည့်ပိုင်ဖယ်ထုတ်ပြီးမြေမြုပ်ထားကြတဲ့အတိုင်းပဲဖြစ်တယ်။နောက်ပြီးတော့တခါကျွန်တော်တို့ရဲ့ဒုစရိုက်မှုတွေနဲ့ကျွန်တော်တို့ရဲ့ကာမဂုဏ်တမားတွေကိုကြည့်ကြစမ်းပါ။အခုမှုကြီးမှာကံမကောင်းအကြောင်းမလားလို့တားကောင်ဖြစ်ရရှာတဲ့ဖျိုရာကာရာမာဇော့ဆိုရင်စောစောကပြောတဲ့လူတွေနဲ့ဆိုင်အပြစ်ကင်းစင်တဲ့ကလေးလေးတယောက်ပဲ။ဒါပေမဲ့သူဟာကျွန်တော်တို့အထက်ကလူတယောက်ဆိုတာကျွန်တော်တို့အားလုံးသိကြတယ်မှန်ပါတယ်တနေ့ကျရင်ကျွန်တော်တို့နိုင်ငံကပညာရှင်ကြီးများနဲ့ဥရောပတိုက်ကပညာရှင်ကြီးများဟာရုရှားမှုကင်းများရဲ့စိတ်ပညာသဘောကိုလေ့လာကြမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီအကြောင်းအရာကလေ့လာထိုက်လို့ပဲဒါပေမဲ့ကျွန်တော်တို့ရဲ့လက်ရှိအရှုပ်အထွေးလောကကြီးလွတ်မြောက်သွားတယ်နောက်ပိုင်းကာလကြာမှလေ့လာကြမှာဖြစ်ပါတယ်ဒါမှလည်းအခုကျွန်တော်လေ့လာတဲ့ပိုပြီးကောင်းအောင်မော်မော်နဲ့အေးအေးလေ့လာနိုင်ကြမှာဖြစ်တယ်လောလောဆယ်အခုချိန်မှာတော့ကျွန်တော်တို့ကတကယ်လက်တွေ့မှာဥပိ္ပခသဘောနဲ့အာယုံခံစားနေရပြီးအပြင်းမဲ့အနေနဲ့ကတော့တုံလှုပ်ခြောက်ချနေကြတယ်။ဒါမှမဟုတ်တုံလှုပ်ခြောက်ချဟန်ဆောင်နေကြမယ်။ဒါမှမဟုတ်ရင်လည်းကျွန်တော်တို့ဟာခလေးလေးတွေလိုကြောက်စရာကောင်းတဲ့တရေသစေကြီးသွားပါတော့ဆိုပြီးမျက်နှာကိုခေါင်းအုံးနဲ့ဝှက်ထားကြမယ်။အဲကြောက်စရာကောင်းတဲ့အရေးအယောင်ကြီးပျောက်သွားတဲ့အခါကျတော့မှအဲ့ဒါကိုမေ့လိုက်ပြီးဆက်ပြီးကစားကြမယ်။ဒါပေမဲ့တနေ့ကျရင်ကျွန်တော်တို့ဟာအကျိုးအကြောင်းညီညွတ်စွာနဲ့အမှန်တကယ်နေရတဲ့ဘဝမျိုးကိုရောက်ပါလိမ့်မယ်ကျွန်တော်တို့ဟာလူအဖွဲ့အစည်းကြီးတစ်ခုကိုတည်ဆောက်နိုင်လိမ့်မယ်ဒါမှမဟုတ်အဲ့လိုတည်ဆောက်နိုင်တဲ့လမ်းကြောင်းပေါ်ကိုရောက်ရှိသွားပါလိမ့်မယ်ပြီးခဲ့တဲ့ခေတ်ကစာရေးဆရာကြီးတယောက်ကရုရှားနိုင်ငံကြီးကိုပန်းနိုင်မရှိတဲ့အရက်ကိုဒုံးဆိုင်နေတဲ့မြင်းသုံးကောင်တက်ယထာကြီးနဲ့တူတယ်လို့ဥပမာနှိုင်းခဲ့တယ်။အိုးမြင်းသုံးကောင်တက်ယထာကြီးငှက်သွင်ပြန်မတက်ယထာကြီးအသိကိုမြည်သူတီထွင်ပါသနီးလို့ရေးထားတယ်နောက်ပြီးတော့အရန်ကာရောဒုံဆိုင်ပြီးတောင်းနေတဲ့ယထာကြီးကိုကမ္ဘာနိုင်ငံများအားလုံးကလေးစားစွာနဲ့လမ်းဖယ်ပေးကြတယ်လို့ဆက်ပြီးရေးထားပါတယ်။ဇူရိုလူကြီးမြတ်မြတ်ခင်ဗျာအဲ့ဒီအတိုင်းပဲဖြစ်ပါစေ။တို့အနေနဲ့လမ်းဖယ်ပေးကြပါစေ။လေးစားလို့ပဲဖြစ်စေမလေးစားလို့ပဲဖြစ်စေပေါ့။ဒါပေမဲ့ကျွန်တော်ရဲ့တထွာတမိုက်လောက်ညံကလေးနဲ့ပြောရရင်တော့အဲ့ဒီစားရေးဆရာကြီးဟာသူ့စာအုပ်အဆုံးမှာအခုလိုညီကုန်းချုပ်သွားတာဟာခလေးလေးတယောက်လိုအပြစ်ကင်းစင်နဲ့မသိနားမလည်စိမ့်နဲ့ရေးချေသလား။ဒါမှမဟုတ်အဲ့ဒီခေတ်စာပေစီရေးကိုကြောက်လို့ပဲလားဆိုတာကျွန်တော်စဉ်းစားနေမိပါတယ်။အမှန်ပြောရရင်တော့အဲ့ဒီယထာကြီးကိုသူ့ရဲ့ဇက်ကောင်တွေဖြစ်တဲ့ချီရှိကော့နော်ဒရီယော့နဲ့ဆိုဗာကီဗစ်တို့ကသာဆွဲကြမယ်ဆိုရင်တော့အဲ့ဒီယထာကြီးကိုဘသူပဲမမောင်းဘယ်ကုန်းမှရောက်မှာမဟုတ်တော့ဘူး။ဒါပေမဲ့အဲ့ဒီလူသုံးယောက်ဟာအရင်ခေဟောင်းကလူတွေဖြစ်ပါတယ်။သူတို့ကကျွန်တော်တို့ခေတ်ကလူတွေနဲ့မနှိုင်းယှဉ်နိုင်ပါဘူး။ကျွန်တော်တို့ခေတ်ကပိုပြီးညံ့ပါတယ်။ဤနေရာတွင်လက်ခုပ်တံများပေါ်ထွက်လာသဖြင့်
အစိုးရရှိနေ၏လျှောက်လဲချက်ခေတ္တမြတ်ရပ်တန့်သွားသည်ရုရှားမြင်းတုံးကောင်တက်ယထာကြီးကိုအသည့်ပြုပြင်ပြောင်းလဲ၍လီဘရယ်ဝါဒအမြင်ဖြင့်တင်ပြလိုက်သည်ဖြင့်ပရိသတ်ကြီးသဘောတွေ့သွားခြင်းဖြစ်သည်တို့ရရင်လက်ခုပ်တန်ဩဘာတန်မရှိကြလှသည်ဖြင့်တရားတကြီးဥက္ကရသည်ပရိသတ်ကြီးကိုတတိပေးရန်မလိုအပ်တော့ပါလက်ခုပ်တီးသူများဘက်ကသာမျက်နှာသာတီတီကြီးဖြင့်သူလှမ်းကြည့်လိုက်ရသည်သို့သောအစိုးရရှိနေမှမူအများကြီးပင်အားတက်သွားသည်သူသည်ရခင်တို့ကတကားမြဩဘာပေးခြင်းမခံခဲ့ရပါသူသည်နှစ်ပေါင်းများစွာကပင်အပေခံဘဝ၌ရှိနေခဲ့ရပြီးယခုမှယုံကြည်ဆိုသလိုရုရှားတနိုင်ငံလုံးသို့ပြောကြားရသောအခွင့်အရေးရရှိခြင်းဖြစ်သည်အဲ့တော့ရုရှားနိုင်ငံတစ်ခုလုံးမှာနေချင်းညာချင်းမကောင်းတဲ့ရင်ကြော်ကြားတော့တဲ့ကရာမာဇော့မိသားစုဟာဘလို့မိသားစုမျိုးလဲအစိုးရရှိနေဆက်လက်လျှောက်လဲသည်ကျွန်တော်ပြောတာနည်းနည်းပိုကောင်းပိုတော့ပါလိမ့်မယ်ဒါပေမဲ့ကျွန်တော်မြင်မှာတော့ကနေ့ပညာတက်လူတန်းစားတွေရဲ့အခြေခံသဘောအားဟာဒီမီသားစုရဲ့မြင်ကွင်းထဲမှာပေါ်လွင်နေပါတယ်။ရေစက်ကလေးတစ်စက်ထဲမှာထင်နေတဲ့နေလိုပုံစံငယ်ကလေးတစ်ခုပဲပေါ့။နောက်ဆုံးမှာဇက်သိမ်းမကောင်းဖြစ်သွားရတဲ့မိသားစုရဲ့အကြီးအကဲပုံကိုကြီးကိုပဲအရင်ကြည်စမ်းပါ။သူဟာဗယံပဓာပေါက်လို့ပဲစားဖြစ်ပြီးကံမကောင်းအကြောင်းမလားရှာတဲ့ပုံကိုကြီးကြောက်ပဲ။သူဟာအထက်တန်းစားလောကကပေါက်ဖွားလာတာဖြစ်တယ်။ဒါပေမဲ့ပထမပိုင်းမှာဆင်းရဲကြက်တဲ့ပြီးသူများတွေပေါ်မှာမိခိုခဲ့ရတယ်။နောက်ပိုင်းမှာပတ်စံရှိတဲ့အမျိုးသမီးတယောက်နဲ့မမျှော်လင့်မဲ့အိမ်ထောင်ကြပြီးပစ္စည်းဥစ္စာကလေးရှိလာတယ်။ပထမပိုင်းမှာအသေးစားအကြံဖန်သမားတယောက်ဖြစ်တယ်။အပျော်အပြတ်တော့ပြောတတ်တယ်။နောက်ပိုင်းမှာဖွံ့ဖြိုးရည်တန်လာခြင်းမရှိပေမဲ့တင့်တဲ့နဲ့အသိဉာဏ်ရှိတယ်။ဒါပေမဲ့အရေးကြီးဆုံးကတော့သူဟာငွေတိုးပေးစားတဲ့လူတယောက်ပဲ။အဲ့လိုနဲ့နှစ်ကာလတွေကြာလာတဲ့အခါမှာသူဟာချမ်းသာလာတဲ့အမျှခေါင်းပေါ်လာတော့တယ်။သူမှရှိနေတဲ့ကျွန်းတို့နဲ့အမူအရာတွေပျောက်သွားပြီးတယောလောင်ပြောင်တက်တဲ့အပြစ်အနာရှာဖွေတက်တဲ့ကာမဂုဏ်ခံစားတက်တဲ့ဇယိုက်တွေပဲကြံရစ်ခဲ့တော့တယ်။နောက်ပြီးတော့သူဟာလောကစည်းစိမ်မှာခုံမဲတက်မှတ်လာတဲ့အမျှလောကုတ္တရာဘက်မှာစိတ်ဝင်စားမှုတွေညှော်နှဲသွားတော့တယ်။အဲဒီတော့သူ့အနေနဲ့လူဘဝဆိုတာကာမဂုဏ်ခံစားမှုလိုပဲယုံကြည်လာပြီးသူ့ရဲ့သားတွေကိုလည်းဒီအတိုင်းပဲတင်ကြတော့တယ်။သူမှအဖေတယောက်အနေနဲ့မိဘဝတ္တရားဆိုတာမရှိဘူး။အဲဒီဝတ္တရားကိုသူကတယောလောင်ပြောင်တယ်သူကလေးတွေကိုနောက်ဖေးခြံဝင်းထဲမှာအစီကံလေးနဲ့ပြစ်ထားတယ်ကလေးတွေရဲ့တာဝန်မရှိတာကိုသူပြောနေတယ်သူကလေးတွေကိုသူလုံးဝမေ့ထားလိုက်တယ်သူဟာလောကပါဠတရားတွေအလုံးကိုစန့်ကျင်တဲ့နမူနာပြသူတစ်ယောက်ပဲသူဟာတကယ့်အတ္တသမားတစ်ယောက်ပဲသူ့ရဲ့ဆောင်ဘုတ်ကဘသူတေတေငတိမာရင်ပြီးရောပဲဟုတ်တယ်သူကတော့မာနေတာပဲသူ့ကိုသူကျေနပ်နေတာပဲသူဟာဒီပုံစံအတိုင်းနောက်ထပ်အနှစ်20 30လောက်နေသွားဖို့အင်မတန်စိတ်ဇောထက်တန်နေတယ်။သူဟာသူ့သားအရင်းကိုတော့လိန်ရပြီးအဲ့ဒီသားရဲ့ပတ်စံတွေကိုလွဲသုံးစားလုပ်ပြတယ်။အဲ့ဒီသားရဲ့အမေဘက်ကလာတဲ့အမွေတွေပဲပေါ့။နောက်ပြီးတော့အဲ့ဒီသားရဲ့ရည်စားကိုပါအပိုင်စည်းဖို့ကြိုးစားနေတယ်။တရားခံဘက်ကခုခံကာကွယ်ရေးကိုမော်စကိုကကျွန်တော်ရဲ့ပညာရှိမိတ်ဆွေကြီးတယောက်ထဲကိုသာကျွန်တော်လွှဲရမထားချင်ပါဘူး။ကျွန်တော်အနေနဲ့လည်းအမှန်တွေကိုပြောပါမယ်။သူ့သားရဲ့ယင်ထဲမှာသူ့ကိုမုန်းတိတဲ့စိတ်တွေဘလောက်များပြားနေအောင်သူလုပ်နေတယ်ဆိုတာကျွန်တော်ကောင်းကောင်းသိပါတယ်။ဒါပေမဲ့ကံမကောင်းအကြောင်းမလာတဲ့ပုံကိုကြီးအကြောင်းကိုကျွန်တော်ဒီလောက်ပဲပြောပါမယ်။သူဟာသူ့ရဲ့မကောင်းမှုတွေအတွက်အပြစ်ဒဏ်ခံနေရရှာပါပြီ။ဒါပေမဲ့ကျွန်တော်တို့တခုမှတ်ထားရမှာကတော့သူဟာအဖေတယောက်ဖြစ်တယ်။ကျွန်တော်တို့ခင်ကြီးတဲ့ကအဖေတယောက်ပဲဖြစ်တယ်။သူဟာကနေ့ကျွန်တော်တို့ခင်ကြီးတဲ့ကအဖေတွေရဲ့ပုံစံအတိုင်းစံချိန်မီအဖေတယောက်ပဲလို့ပရိသတ်ကြီးကိုကျွန်တော်ပြောတာလွန်များလွန်သွားသလား။ဒါပေမဲ့မလွန်ပါဘူးခင်ဗျာ။ကနေ့ခင်ကြီးမှာသူ့လိုအဖေတွေအများကြီးရှိပါတယ်။ဒါပေမဲ့သူ့လိုငေါငေါထင်းထင်းကြီးတော့ပေါ်မနေဘူးပေါ့။ဘာဖြစ်လို့လဲဆိုတော့ကသူတို့ကပညာပိုတက်ပြီးပိုပြီးရင်ကျေးတိမ်မွေးကြလို့ပဲ။ဒါပေမဲ့သူတို့အခြေခံယူဆကတော့သူနဲ့တတဝေမတိမ့်ပဲ။ကျွန်တော်ဟာအပြစ်မြင်ဝါဒသမားတစ်ယောက်ဖြစ်နိုင်ပါတယ်။ဒါပေမဲ့လူကြီးမင်းများကကျွန်တော်ကိုခွင့်လွှတ်ကြမှာဖြစ်ပါတယ်။ကျွန်တော်တို့တခုတော့ကြိုးပြီးသဘောတူညီထားဖို့လိုပါလိမ့်မယ်။ကျွန်တော်ပြောတာကိုမယုံမဲနေနိုင်ပါတယ်။ဒါပေမဲ့ကျွန်တော်ကိုတော့ပြောခွင့်ပြုကြပါ။ကျွန်တော်ပြောစရာရှိတာတွေကိုပြောပြရစေ။ကျွန်တော်ပြောရတဲ့အထက်ကအနည်းပါတော့မှတ်ထားကြစီလိုပါတယ်အခုကျွန်တော်တို့ဒီပုဂ္ဂိုလ်ကြီးရဲ့စံအိမ်ထောင်ဦးစီးပုဂ္ဂိုလ်ကြီးရဲ့တားရီချောင်းကိုပြောကြရအောင်တားတယောက်ကတော့အခုကျွန်တော်တို့ရှေ့မှာတရားခံတယောက်ဖြစ်နေရောက်ရှိနေပါတယ်ကျွန်တော်နောက်ပိုင်းမှာပြောမယ့်အကြောင်းတွေအလုံးဟာသူ့အကြောင်းပဲဖြစ်ပါမယ်ကျွန်တဲ့နှစ်ယောက်အကြောင်းကိုတော့ကျွန်တော်အခုအနည်းငယ်စီပြောပါမယ်အဲ့ဒီနှစ်ယောက်နဲ့အကြီးဖြစ်တဲ့လူကတော့ကျွန်တော်တို့ကနေ့ခေတ်လူရယ်တယောက်ပဲအထူးပဲပညာတတ်ပြီးအတော်ကလေးကိုအသိဉာဏ်ထက်သန်တဲ့လူရတယောက်ပဲဒါပေမဲ့ဘာတစ်ခုကိုမှတော့ယုံကြည်မှုမရှိတော့ဘူးသူ့အဖေလိုပဲဘာတစ်ခုကိုမှလက်မခံအားလုံးကိုညှင်းပယ်ထားတယ်
ကျွန်တော်တို့အားလုံးပဲသူပြောတဲ့စကားတွေကိုကြားကြရတယ်။သူဟာကျွန်တော်တို့အတိုင်းဝိုင်းထဲမှာကောင်းစွာဝင်ဆက်တဲ့လူရဲတယောက်ပဲ။သူကသူ့ရဲ့အယူဆတွေကိုနည်းနည်းကလေးမှဖုံးကွယ်မထားဘူး။မဖုံးကွယ်ရုံနဲ့မကဘူး။အမြဲတမ်းဆိုသလိုပွင့်ပွင့်လင်းလင်းထုတ်ပြီးပြောဆိုတတ်ပါတယ်။အဲ့ဒီတော့ကျွန်တော်ဟာအခုသူ့အကြောင်းကိုရိုးရိုးတာမန်လူတယောက်အနေနဲ့မဟုတ်ပဲကရာမာဇော့မိသားစုတယောက်အနေနဲ့ပွင့်ပွင့်လင်းလင်းပြောနိုင်ပါတယ်။မနေ့ကပဲကျွန်တော်တို့မြို့စင်ကြေဖုံးတနေရာမှာဒီအမှုနဲ့ပတ်သက်နေတဲ့လူတယောက်သူ့ကိုယ်သူတက်သေးသွားပါတယ်။နာတာရှည်ယောဂါဆွဲကပ်နေတဲ့လူတယောက်ပဲဖြစ်ပါတယ်။နောက်ပြီးတော့သူဟာဖျူရာကရာမာဇော့ရဲ့တိတ်တိတ်ပုံသားတယောက်လည်းဖြစ်နိုင်ပါတယ်။သူကတော့အစေကန်ဆာမာယာကော့ပဲဖြစ်ပါတယ်။သူ့ကိုအိုင်ဗင်ကရာမာဇော့ကဘာသာတရားယုံကြည်လေးစားမှုအလင်းမရှိဘဲနဲ့အင်မတန်ကြောက်စရာကောင်းတဲ့အယူအဆတွေတွတ်သွင်းပေးတဲ့အကြောင်းပနာမစုံစမ်းစစ်ဆေးမေးမြန်းတော့ကကျွန်တော်ကိုသူကြောင်ခြောက်ချမျက်ရည်တွေနဲ့ပြောခဲ့ပါတယ်။လူတွေဟာဒီကဘာမြေကြီးမှာဘာကိုမဆိုလုပ်ပိုင်ခွင့်ရှိတယ်။လာမည့်အနာဂတ်ကာလမှာဘာတစ်ခုကိုမှမလုပ်ရဘူးလို့တားမြစ်ချုပ်ချယ်ထားမှာမဟုတ်ဘူးလို့သူကျွန်တော်ကိုပြောဆိုတင်ကြားခဲ့ပါတယ်။ဒီအယူအဆကြောင့်အဲ့ဒီလူငနွားဟာသူ့စိတ်တွေလုံးဝခြောက်ချဖောက်ပြန်သွားတာဖြစ်နိုင်ပါတယ်။နောက်ပြီးတော့သူ့ရဲ့ဝယ်ယူပြန်ယောဂါနဲ့အဲ့ဒီအင်ကြီးမှာကြောက်ရွံ့လာတဲ့ကြောက်မက်ဖွယ်ရာဘေးဒုက္ခတွေကြောင့်လဲသူ့စိတ်တွေကစင်ကြရဖြစ်ကုန်ရတာဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီလူငနွားကအင်မတန်စိတ်ဝင်စားစရာကောင်းတဲ့စကားတစ်ခုကိုပြောသွားပါတယ်။အင်မတန်အသိဉာဏ်ပညာထက်မြက်တဲ့ပုဂ္ဂိုလ်တဦးမှပြောနိုင်တဲ့စကားမျိုးပါပဲ။သူပြောတဲ့စကားကတော့ဖျူရာကရာမာဇော့ရဲ့တားရီထဲမှာသူ့အဖေနဲ့ဇယိုက်ချင်းတူတဲ့တားတယောက်ရှိတယ်ဆိုရင်တော့အဲ့ဒီသူဟာအိုင်ဗင်ပဲဖြစ်ပါတယ်တဲ့။ဒီအချက်နဲ့ပဲအိုင်ဗင်ကရာမာဇော့ရဲ့သဘောဆိုင်ဘယ်လိုရှိရဲဆိုတာကိုကျွန်တော်ဒီကုန်းချုပ်ပါတယ်။တိတက်ပို့ပြီးပြောဖို့မကောင်းတော့ဘူးလို့ကျွန်တော်ထင်ပါတယ်။ကျွန်တော်အနေနဲ့နောက်ထပ်ကက်ချက်တွေဆွဲပြီးဒီလူရွယ်ကလေးရဲ့အနာဂတ်အကြောင်းတိတိုင်းမြင်နိုင်မကောင်းတာတွေကိုမပြောချင်တော့ပါဘူး။သူ့ရဲ့ရင်ထဲမှာအမှန်တရားနဲ့ပတ်သက်ပြီးလှုံ့ဆော်မှုတွေအများကြီးရှိသေးတယ်ဆိုတာကိုကျွန်တော်ကဒီကနေ့ပဲရုံတော်မှာတွေ့မြင်နေကြရပြီဖြစ်ပါတယ်။သူ့မှာဘာသာတရားကိုမယုံကြည်တဲ့စိတ်တွေနဲ့တစ်ဖက်စွန်းအပြစ်မြင်ဝါဒတွေရှိနေပေမဲ့မိသားစုတန်ရောစဉ်ကလေးကတော့ပျောက်ပြတ်မသွားပါဘူး။ကိုကျင်တရားနဲ့ပတ်သက်လို့သူ့ရဲ့တစ်ဖက်စွန်းအပြစ်မြင်ဝါဒတွေဟာဆိုရင်မယိုးဖလားသူပြောကိုပြောနဲ့ရှိနေတာမျိုးမဟုတ်ပဲသူကိုယ်တိုင်တည်တည်ချာချာကြီးစဉ်းစားဆင်ခြင်ပြီးမှကြားထားတဲ့အမြင်တွေဖြစ်ပါတယ်။နောက်တစ်ယောက်ကတော့သူ့ထက်အငယ်တတိယသားပဲ။အိုးအဲ့ဒီလူငယ်ကလေးကတော့အင်မတန်ငယ်ပါသေးတယ်။နောက်ပြီးတော့ဘာသာတရားကိုလည်းအင်မတန်ယိုသေးကန့်ရှန်ပြီးတကယ့်ကိုယူသားပါတယ်။သူ့မှာကြတော့သူ့အကိုလိုလူဘဝနဲ့ပတ်သက်ပြီးပြစီမောင်မားနေတဲ့အမြင်တွေမရှိပဲသူဟာလူတွေရဲ့အခြေခံယုံကြည်ချက်တွေကိုဖတ်တွေ့ထားတယ်။ဒါမှမဟုတ်ကျွန်တော်တို့ပညာတတ်အတန်းဝိုင်းမှာအဲ့လိုမျိုးလက်ခံထားတဲ့ယူဆများကိုဖတ်တွေ့ထားတာပဲပေါ့။အားလုံးသိကြတဲ့အတိုင်းပဲသူဟာဘုန်းကြီးကျောင်းနဲ့ဆက်သွယ်နေခဲ့တယ်။သူကိုယ်တိုင်ဘုန်းကြီးတစ်ပါးဖြစ်တော့မယ်ဆက်ဆက်ဖြစ်ခဲ့တယ်။ကျွန်တော်အမြင်မှာတော့သူဟာငယ်ငယ်ရွယ်ရွယ်နဲ့သူ့ဘာသူမသိပဲနဲ့သူ့စိတ်ထဲမှာဒီလောကကြီးကိုအင်မတန်စိတ်ပြတ်အာရုံသွားတဲ့သဘောတွေဝင်သွားရနေတူတယ်။ကျွန်တော်တို့ရဲ့ကန်ဆိုးမှုမောင်ကြနေတဲ့လူအဖွဲ့စည်းကြီးတွေမှာလူတော်တော်များများဟာဒီလိုပဲဖြစ်နေကြပါတယ်။သူတို့ကအစွမ်းရောက်အပြစ်မြင်ဝါဒနဲ့ဆိုးကျိုးတွေကိုထိတ်လန့်တော်လုံးနေကြပြီးဒီလိုဖြစ်ရတာဟာဥရောပအသိပညာဖွံ့ဖြိုးတိုးတက်မှုကြောင့်လို့အထင်အမြင်မှားနေကြပြီးမူရင်းလောကကိုပြန်သွားနေကြတယ်။မိခင်မြေကြီးရဲ့ရင်ခွင်ထဲကိုပြန်သွားကြမယ်လို့သူတို့ကပြောကြတယ်။အဲ့ဒါဟာဘာနဲ့တူတယ်လဲဆိုတော့အင်မတန်ထိတ်လန့်ကြောက်ရွံ့နေတဲ့ကလေးတွေအနေနဲ့သူတို့ထိတ်လန့်ကြောက်ရွံ့နေတဲ့ယာရီကိုမမြင်ရတော့အောင်ချီနဲ့အားနေနေတဲ့မိခင်ရဲ့ရင်ထဲမှာတသက်လုံးပြင်းပြီးအေးအေးဆေးဆေးငြင်းငြင်းချင်ချင်အိတ်ချနေတဲ့သဘောမျိုးပဲကျွန်တော်အနေနဲ့လူတော်လူကောင်းကလေးကိုအဘက်ဘက်မှာအောင်မြင်တိုးတက်စေချင်ပါတယ်။နောက်ပြီးတော့သူ့ရဲ့စိတ်ကူးရင်စိတ်ဝါဒနဲ့ရိုးရိုးတာမန်လူတွေရဲ့အခြေခံယူဆတွေစီကိုပြန်သွားခြင်းနဲ့သူ့ရဲ့စိတ်တွေဟာနောက်ပိုင်းမှာဖြစ်လေဖြစ်တာရှိတဲ့အတိုင်းအယူဝါဒအတိုင်းအလိုလိုသိမြင်နိုင်စွမ်းရှိတယ်ဆိုတဲ့အဘိညာဉ်ဝါဒနောက်ပြီးတော့နိုင်ငံရေးအပိုင်းမှာတယူတန်မြက်ကဲမျိုးချစ်ဝါဒကိုရောက်မသွားပါစေနဲ့လို့ကျွန်တော်ဆုတောင်းပါတယ်။ဒီယူဆနှစ်ခုဟာကျွန်တော်ရဲ့နိုင်ငံကြီးကိုအချိန်အခါမဟုတ်ပျက်စီးသွားခြင်းထက်ပိုပြီးအန္တရာယ်ကြီးမှပါတယ်။ဘာဖြစ်လို့လဲဆိုတော့ဥရောပအတွေးခေါ်တွေကိုအယူအဆမှန်မှန်ပဲနဲ့ရန်တန်လက်ခံခဲ့ကြရတဲ့အတွက်ပါပဲ။သူ့ရဲ့အကူဟာဒီတန်ကိုခံနေရတာပါပဲ။မြက်ကဲမျိုးချစ်ဝါဒနဲ့အဘိညာဉ်ဝါဒတို့ကိုတိုက်ခိုက်ပြောကြသောအခါလူနှစ်ယောက်သုံးယောက်ကလက်ခုပ်တီးပြီးဩဘာပေးသည်။အစိုးရရှိနေသည်ကောင်းကောင်းကြီးလေးမိနေပြီဖြစ်သည်။အကြောင်းအရာများသည်လက်ရှိအမှုနှင့်မသက်ဆိုင်လှတော့လဲအထောက်အထားတစ်ခုအဖြစ်နှင့်မိမ့်မိတ်ဝိုးဝါးလှတော့လဲအဆုတ်ယောဂဆွဲကပ်ကနာမကျန်းဖြစ်နေသောအဆိုးရရှိနေသည်။သူ၏တသက်တွင်တစ်ခါဆိုသလိုပြောကြားလိုလျက်ရှိတော်သည်။နောက်ပိုင်းတွင်လူတွေကဝေဖန်ပြောဆိုကြသည်မှာသူ့အနေနဲ့အိုင်ဗင်ကိုဝေဖန်ပြောဆိုခြင်းသည်
ပုဂ္ဂိုလ်ရဲ့အရာပြောဆိုခြင်းဖြစ်သည်ဟုဆိုသည်အိုင်ဗင်သည်စကားဝိုင်းတစ်ခုနှစ်ခုတွင်သူ့အားအပြက်ဖြတ်ခဲ့သည်ဖြင့်ယခုအခါတွင်အစိုးရရှိနေကပြန်လည်လက်စားချင်နေခြင်းဖြစ်သည်သို့သောရင်းချက်မှန်ကိုကျွန်တော်မသိပါထို့ပြင်ယခုသူပြောဆိုနေခြင်းများသည်ဤတိုင်းများသာဖြစ်ပြီးနောက်ပိုင်းသူ၏လျှောက်လဲချက်များသည်သာအမှုနှင့်တိုက်ရိုက်သက်ဆိုင်လျက်ရှိပါသည်ကဲကျွန်ုပ်တို့အခုမျက်မှောက်ခဲ့မိသားစုအကြီးကဲ့ရဲ့ตาจีซงจ้องကိုပြန်ပြီးခြေရကောက်ကြအောင်စို့ဇူရလူကြီးမင်းများခင်ဗျာသူကတော့အခုကျွန်တော်တို့ရှေ့မှာရောက်နေတဲ့တရားခံပါပဲသူ့ရဲ့စွန်းစားခန်းများသူ့ရဲ့ဘဝနဲ့သူ့ရဲ့လုံဆောင်ချက်များအားလုံးလဲကျွန်တော်ရှေ့မှာရောက်နေပါတယ်နောက်ဆုံးအချိန်ကြာရောက်လာပြီးပြိဿကြီးရဲ့ရှေ့မှောက်မှာအားလုံးပေါ်ပေါက်လာရတာပဲသူ့ရဲ့ညီနှစ်ယောက်လက်ခံယုံကြည်ထားတဲ့ဥရောပဝါဒနဲ့ရေယိုတာမန်လူတွေရဲ့အခြေခံယူဆတွေကိုစန့်ကျင်ပြီးသူကမူလလက်ဟောင်းရုရှားကိုကိုးစားပြုတဲ့လူတစ်ယောက်ပဲအိုးဒီလိုတော့မဟုတ်သေးဘူးဒီလိုတော့မဟုတ်သေးဘူးရုရှားလို့ပြောလို့မရသေးဘူးဖျားသခင်ခွင့်မပြုဘူးကျွန်တော်တို့ဟာဒီမှာအမိရုရှားနိုင်ငံကြီးရဲ့ရန်နဲ့အတန်ကိုကြားနေကြပါတယ်ဟိုးဟုတ်ပါတယ်သူဟာရှေ့ခေတ်ကရုရှားတယောက်ပဲဖြစ်ပါတယ်သူ့မှာအင်မတန်အံ့ဩစရာကောင်းလာအောင်ပဲသူ့စရိုက်နဲ့ဒုစရိုက်တွေရောနေပါတယ်သူဟာအသိပညာဖွံ့ဖြိုးတိုးတက်မှုနဲ့ရှီလာကိုလက်ခံမျက်နှိုးနေကြတဲ့အချိန်မှာပဲတစ်ဖက်ကအရက်ဆိုင်မှာရင်ဖြစ်ပြီးကိုနဲ့တောက်ဖို့တောက်ဖက်တယောက်ရဲ့မုတ်ဆွေမွေးကိုစွဲနေတယ်โอ้ तू แหละเป้ลูกกองตบอกองมโนกองเดียวဖြစ်နိုင်ပါတယ်ဒါပေမဲ့ तू အတွက်အခြေအနေတွေကအားလုံးကောင်းမွန်နေရမယ်နောက်ပြီးတော့ तू မှာကောင်းမွန်မြင့်မြတ်တဲ့အယူဆတွေရှိနေနိုင်တယ်ဒါပေမဲ့ဒီအယူဆတွေကအလိုလိုရောက်လာရတယ်ကောင်းငင်ဘုံကနေကြာလာရတယ်အဲ့ဒါတွေကိုအလကားရရမယ်တပြားတစ်ချက်မှမကုန်ရဘူးဘာဖြစ်လို့လဲဆိုတော့ तू အနေနဲ့မပေးချင်ဘူးရတာပဲရချင်တယ် तू အဖို့အားလုံးကဒီအတိုင်းကြီးပဲဟို तू ကိုကောင်းတဲ့အခြေအနေတွေအားလုံးပေးလိုက်စမ်းပါနေနေရင်တော့သူရောင်ရဲတင့်နေမှာမဟုတ်ဘူး။နောက်ပြီးတော့သူ့ကိုဘာမှအတားအဆီးအနှောက်အယှက်မပေးပါနဲ့။အဲ့ဒီခါကျရင်သူဟာလည်းပဲစိတ်ကောင်းနှလုံးကောင်းရှိတဲ့လူကောင်းတစ်ယောက်ဖြစ်ပြသလိမ့်မယ်။သူဟာလောဘမကြီးပါဘူး။ဒါပေမဲ့သူ့မှာပတ်စံတွေတော့ရှိနေရမယ်။ပတ်စံတွေအများကြီးရှိနေရမယ်။အဲ့ဒီခါကျရင်သူဘလောက်ရရောတယ်ဆိုတာကိုတွေ့ရမယ်။သူဟာငွေကိုမမှတ်တဲ့အနေမျိုးနဲ့သူဟာအဲ့ဒီငွေတွေကိုတညာတည်းနဲ့အတိုင်းအဆမရှိအကုန်လုံးဖြုံးပစ်လိမ့်မယ်။ဒါပေမဲ့သူ့မှာပတ်စံရှိမနေဘူးဆိုရင်တော့သူမှလည်းပတ်စံအသေးလေးလိုချင်နေမယ်ဆိုရင်တော့သူကအဲ့ဒီပတ်စံကိုမရရရနေနဲ့ရှာလိုက်မယ်။ဒါပေမဲ့ဒီအကြောင်းတွေကိုနောက်မှပြောအောင်။လောလောဆယ်မှာတော့ပြီးခဲ့တဲ့အဖြစ်အပျက်တွေကိုတစ်ဆင့်ပြီးတစ်ဆင့်လေ့လာကြအောင်။ပထမဆုံးကျွန်တော်တို့တွေ့ရတာကတော့စွန့်ပစ်ထားတဲ့ကလစ်တယောက်ပဲ။ကျွန်တော်တို့ရဲ့လေးစားအပ်သောနိုင်ငံသားကြီး။အေးနိုင်ငံသားအຫນွယ်ကြီးရဲ့စကားနဲ့ပြောရင်တော့နောက်ဖေးခြံဝင်းထဲမှာဖက်နှက်မပါခြေပလာနဲ့ရှောက်ပြေးနေတဲ့ကလစ်ကလေးပဲပေါ့။ဒီနေရာမှာကျွန်တော်ထပ်ပြီးပြောပါဦးမယ်။ကျွန်တော်ဟာတရားခံကိုကာကွယ်တဲ့နေရာမှာတခြားဘသူထက်မှမရော့ပါဘူး။ကျွန်တော်ဟာသူ့ကိုဆွဲချက်တင်တဲ့လူဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်ဟာသူ့ကိုကာကွယ်တဲ့လူလည်းဖြစ်ပါတယ်။ဇူရလူကြီးမင်းများခင်ဗျာ။ကျွန်တော်မှလည်းလူသားဆန်တဲ့နှလုံးသားရှိပါတယ်။လူတယောက်ရဲ့ဇယက်အပေါ်မှာသူ့ရဲ့မိသားစုနဲ့ကလေးဘဝကလွှမ်းမိုးမှုရှိတယ်ဆိုတာကိုကျွန်တော်နားလည်ပါတယ်။အဲ့လိုနဲ့အဲ့ဒီကလေးကလေးဟာကြီးပြင်းလာတယ်။အရေရောက်ပြီးတက်မတော်မှာအရာရှိတဦးဖြစ်လာတယ်။စင်ကောဘွဲတစ်ခုနဲ့တခြားဟော့ရင်ရဲ့လုံမှုတွေကြောင့်သူ့ကိုအင်မတန်ဝေးတဲ့နေချားဒေတာကမြို့တစ်မြို့ကိုပို့လိုက်တယ်။အဲ့မှာသူဟာတရင်တရင်မှာတာဝန်ထမ်းဆောင်ရင်းရမ်းကျင်တိုင်းရမ်းပြီးကျန်းကျင်တိုင်းကျန်းနေတော့တာပဲ။ဒါပေမဲ့အရေးကြီးတာကသူ့မှာငွေလိုတယ်။သူ့မှာတခြားလှုပ်ရှင်တာတွေလုပ်နိုင်ဖို့အရင်ဆုံးငွေရှိဖို့လိုအပ်နေတယ်။အဲ့ဒါကြောင့်သူ့အမေဘက်ကရစရာရှိတဲ့အမွေတွေကိုရဖို့သူ့အဖေနဲ့ဆွေးနွေးရတယ်။အကြကြီးဆွေးနွေးရတယ်။အကြိတ်အနဲ့ဆွေးနွေးရတယ်။နောက်ဆုံးမှာငွေ6000နဲ့ပြေးလေသွားတယ်။သူ့စီကိုငွေတွေပို့လိုက်တယ်။ဇူရလူကြီးမင်းများခင်ဗျာဒီနေရာမှာတစ်ခုမှတ်သားထားစေချင်ပါတယ်။သူကငွေ6000ရရှိပြီးရဲ့နောက်ပိုင်းမှာအမွေကိစ္စနဲ့ပတ်သက်ပြီးသူ့အဖေနဲ့အားလုံးရှင်းလင်းပြီးပြီဖြစ်လို့နောက်ထပ်တပြားတစ်ချမ်းမှထပ်ပြီးမတောင်းခံတော့ပါဘူးဆိုတာကိုသူစာရေးပြီးဂရုပေးထားပါတယ်။အဲ့ဒီအချိန်မှာပဲသူကအကျင့်စာရိုက်ကြကောင်းမွန်ပြီးပညာအရေးချင်းပြေးသွားတဲ့မိန်းကလေးတစ်ယောက်နဲ့တွေ့ပါတယ်။ဟိုလူကြီးမင်းတို့အနေနဲ့ဆော့ဆော့ကလေးပဲကြားသွားပြီဖြစ်တဲ့အကြောင်းအရာတွေကိုကျွန်တော်အသေးစိတ်ပြန်ပြီးပြောမနေတော့ပါဘူး။ကိုကျိုးစွန့်လွတ်မှုနဲ့ဂုံတိတ်ခါကိစ္စတွေပါဝင်နေတဲ့အတွက်ကျွန်တော်ဘာမှထပ်ပြီးမပြောတော့ပါဘူး။ပေါ့ပေါ့ဆဆနဲ့ပေါက်လွတ်ပဲစားနေတဲ့အရာရှိကလေးတစ်ယောက်မှမြင့်မြတ်ကောင်းမွန်တဲ့အတွေးခေါ်တွေဝင်ရောက်လာပုံကြောင့်ကျွန်တော်တို့တွေရဲ့စိတ်အယုံမှာအင်မတန်သဘောကျနှစ်သက်စရာပေါ်လွင်လာတယ်။ဒါပေမဲ့အဲ့ဒါရဲ့စန့်ကျင်ဘက်ရုပ်ပုံတော့ဟာချက်ချင်းလက်ငင်းကြီးဆိုသလိုအဲ့ဒီရုံးတော်ထဲမှာပဲပေါ်လာပြန်တော့တယ်။ဒီနေရာမှာလဲဘာဖြစ်လို့ဒီလိုဖြစ်ရတယ်လဲဆိုတာကိုကျွန်တော်ရဲ့ထင်မြင်ချက်မပြီးတော့ပါဘူး။ဒါပေမဲ့ဒီလိုဖြစ်ရတဲ့အကြောင်းရင်းတွေတော့ရှေ့နေတာတော့အမှန်ပဲ။
စစောပိုင်းကသူ့ရဲ့သဘောထားမြင့်မြတ်မှုကိုပြောသွားတဲ့အမျိုးသမီးကလေးကပဲနောက်ပိုင်းမှာတခါကာလရှည်ကြစွာချုပ်တီးထားရတဲ့မျက်ရည်တွေကိုတွန်ချရင်းသူ့ကိုဆွဆဲသွားတာကတော့သူဟာသူမရဲ့အဲ့ဒီတုန်းကအပြုတ်မှုအတွက်သူမအပေါ်မှာအထင်မြင်သေးခဲ့တယ်တဲ့သူမရဲ့အပြုတ်မှုဟာတတိတရားနဲ့ပါပြီးအထင်အချုပ်မရှိပြုတ်မှုခဲ့တာဖြစ်ပေမဲ့မြင့်မြတ်တဲ့စိတ်ထားနဲ့ကောင်းမွန်တဲ့အကျိုးတစ်ခုကိုတည်ပို့ခဲ့တာဖြစ်ပါတယ်နောက်ပြီးတော့သူကမိန်းကလေးနဲ့ဆက်ဆက်ထားတဲ့သူကပဲတယောလောင်ပြောင်တဲ့အပြုံးနဲ့ကြည့်ခဲ့တာဖြစ်ပါတယ်မိန်းကလေးဟာသူ့အနေနဲ့အဲ့ဒီလိုတယောပြုံးပြုံးတာကိုတခြားလူတွေတယောပြုံးပြုံးတာထက်ပိုပြီးမခံမရနိုင်ဖြစ်ရပါတယ်သူ့အနေနဲ့သူမကိုလိန်လေလှည့်ဖျားနေမှန်းသိရတာနဲ့သူမဟာသူ့လိန်လေလှည့်ဖျားသမျှကိုတီးခံနေလိမ့်မယ်နောက်ဆုံးသူမကိုတစ္ဆာဖောက်ပြတ်တာကိုပင်တီးခံနေလိမ့်မယ်ဆိုတဲ့အသည့်နဲ့သူကသူမကိုလှည့်စားနေခဲ့တာဖြစ်ပါတယ်အဲ့လိုတီးရတာနဲ့သူမကသူ့ကိုရူဘယ်ငွေ3000တမင်တကာပေးခဲ့တာဖြစ်ပါတယ်သူမကိုလိန်လေလှည့်ဖျားဖို့အတွက်သူ့ကိုဒီပတ်စံတွေပေးတယ်ဆိုတာကိုသူတတိချာသိတယ်ဘလို့လဲရှင်ယူမလားမယူဘူးလားရှင်မဒီလောက်တောင်အရှက်မဲ့နေပြီလားလို့သူမရဲ့မျိုးလုံးတွေကသူ့ကိုတတိချာကြည့်ပြီးပြောခဲ့တယ်သူကလည်းအမျိုးသမီးကိုကြည့်နေတာမို့အမျိုးသမီးရဲ့စိတ်ထဲမှာဘလို့ရှိနေတယ်ဆိုတာကိုသူတတိချာသိတယ်သူအဲ့ဒီလိုနားလေတဲ့အကြောင်းလူကြီးမင်းမရဲ့ရှေ့မှာစောစောကသူဝန်ခံသွားပြီပါဘီဒါပေမဲ့သူကအဲ့ဒီလိုသိရတဲ့အဲ့အဲ့ငွေ3000ကိုသူအေးအေးဆေးပဲယူသွားပြီးနှစ်ရက်အတွင်းမှာပဲသူ့ရဲ့အချစ်သက်ကလေးနဲ့တုံးဖြုံပြစ်လိုက်ပါတယ်။အဲ့တော့ကျွန်တော်တို့ဘာကိုယုံရမလဲ။အင်မတန်စေတနာတရားတရားပြည့်ဝစွာနဲ့သူ့မှာရှိမြဘက်ဆံတွေအားလုံးကိုသီလတမာရီနဲ့အညီပေးကမ်းဆွန်ကြဲလိုက်တာကိုယုံရမလား။ဒါမှမဟုတ်အင်မတန်အော်နှလုံးနာစရာကောင်းတဲ့စန့်ကျင်ဘက်အဖြစ်ကိုပဲယုံရမလား။ရေဝူရအဖြစ်တော့အစွန်းနှစ်ဘက်ကိုတွေ့နေလို့ရှိရင်လူတစ်ယောက်ဟာအမှန်တရားအတွက်မစ္စည်းမပြိပဒါလမ်းကိုရှာဖွေရမယ်။ဒါပေမဲ့လက်ရှိပြဿနာမှာတော့ဒီလိုမဟုတ်ဘူးဖြစ်တန်စရာရှိတာကတော့ပထမကိစ္စမှာသူဟာတကယ်ပဲရိုးသားမြင့်မြတ်တယ်ဒုတိယကိစ္စမှာကျတော့သူဟာတကယ်ပဲရုပ်မှအောက်တန်းကြတယ်အဲ့ဒါဘာဖြစ်လို့လဲဘာဖြစ်လို့လဲဆိုတော့သူ့မှာကာရာမာဇော့ဇယိုက်လက္ခဏာသိတတာထင်ထင်ရှားရှားကြီးရှိနေလို့ပဲကျွန်တော်အနေနဲ့အဲ့အချက်ကိုဥတီဘီပြောနေတာပဲကာရာမာဇော့ဇယိုက်ဆိုတာကတော့တောင်နဲ့မြောက်လိုဆန့်ကျင်ဘက်ဖြစ်နေတဲ့အစွန်းတွေအားလုံးကိုပေါင်းစည်းနိုင်တယ်အမြင့်မြတ်ဆုံးဆိုတာနဲ့အနိုင်ကြဆုံးဆိုတာကိုပေါင်းစည်းနိုင်စွမ်းရှိတယ်။ကရာမာဇော့မိသားစုကိုတည်တည်ချာချာနဲ့နိနိကက်ကက်လေးလာထားတဲ့အကဲခတ်သမားလူရွယ်ကလေးမစ္စတာရာခီတင်ရဲ့အင်မတန်ထိမိတဲ့မှတ်ချက်ကလေးဟာအင်မတန်သတိပြုဖို့ကောင်းပါတယ်။ပေါ့လို့ပဲစားနိုင်ပြီးလှုပ်ရှားရလှုပ်တတ်တဲ့လူတွေအတွက်သူတို့ရဲ့မြင့်မြတ်ရရောမှုတွေအတွက်နှိမ့်ကြယုံမှမှုတွေဟာမရှိမဖြစ်တဲ့လိုအပ်ချက်တွေပဲတဲ့။အဲ့ဒါအမှန်ပါပဲ။သူတို့ဖို့တဘာဝမကြတဲ့ပေါင်းဆက်မှုဟာအမြဲလိုအပ်နေပါတယ်။အစွန်းနှစ်ဘက်ဟာတစ်ချိန်တည်းမှာရှိနေရမယ်။အဲ့ဒီလိုရှိမနေဘူးဆိုရင်တို့ကမပြောတော့ဘူး။မကျေနပ်တော့ဘူး။တို့ရဲ့ဘဝဟာမပြည့်စုံတော့ဘူး။တို့ရဲ့ဘဝကအမေရိကန်နိုင်ငံကြီးလိုပဲကျေပြောလှပါတယ်။တို့ရဲ့ဘဝမှာအားလုံးပါဝင်နေပြီးအားလုံးနဲ့ပဲအဆင်ပြေနေကြတယ်။ဒါနဲ့စကားမဆက်ဇူရလူကြီးမင်းများခင်ဗျာ။ကျွန်တော်တို့ဟာစောစောကတုန်းကငွေ3000အကြောင်းပြောမိခဲ့ကြပါဗါတယ်။အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်နည်းနည်းကလေးကြိုးပြီးစကားဥတန်းချင်ပါတယ်။သူ့လိုလူမျိုးတယောက်အနေနဲ့အဲ့ဒီပတ်စံကိုအဲ့ဒီနီးမျိုးနဲ့ရပြီးအဲ့ဒီလောက်အဆက်ကွဲခံပြီးအဲ့ဒီလောက်တိတ်ခါကြက်ခံပြီးယူထားရတဲ့ပတ်စံကိုအဲ့ဒီနေ့မှာပဲတက်ဝက်ခွဲပြီးအိတ်ကလေးတစ်လုံးထဲမှာချုပ်ထားပြီးဒီလောက်အသုံးလိုပြီးဒီလောက်သုံးစရာရှိနေတဲ့အချိန်မှာတန်ဋိဌံခိုင်မြဲစွာနဲ့သူ့လယ်ဘင်းမှာတလာလုံးလုံးဆွဲထားနိုင်တယ်ဆိုတာကိုလူကြီးမင်းများယုံကြည်နိုင်ကြပါသလားအရက်ဆိုင်ထဲမှာရက်တွေမူပြီးဘယံမရာဖြစ်နေတဲ့အချိန်မှာရောနောက်ပြီးသူ့ရဲ့အချစ်တဲ့ကလေးကိုသူ့ရဲ့ပြိုင်မဲ့ဖြစ်တယ်သူ့အဖေရဲ့လက်ကကာကွယ်ဖို့အတွက်ရောသူကဒီပတ်စံအိမ်ကလေးကိုလက်ဖျားနဲ့တောင်မတို့ခဲ့ဘူးတဲ့ဘာဖြစ်လို့လဲဆိုတော့သူ့ရဲ့အချစ်တဲ့ကလေးကိုသူ့အနေနဲ့အင်မတန်မနာလိုဝင်တိုဖြစ်နေတဲ့အဖိုးကြီးရဲ့လက်ထဲကိုပါမသွားစေရအတွက်သူကဒီပတ်စံအိမ်ကလေးကိုမထိမတို့ပဲအမျိုးသမီးရဲ့အခြေအနေကိုအမြဲတစေစောင့်ကြည့်နေခဲ့တယ်တဲ့တကယ်လို့အမျိုးသမီးကကျမအကို့အတွက်ပါပဲလို့ပြောခဲ့ရင်မကောင်းဆိုးရတဲ့ပတ်ဝန်းကျင်ကနေဝေးရကိုထွက်ပြေးဖို့အတွက်ပဲတဲ့အဲ့ဒါမဟုတ်သေးပါဘူးဆိုတော့လူကြီးမင်းများခင်ဗျာအဲ့ဒီအိတ်ကလေးကိုသူလက်ဖျားနေတော့မတို့ခဲ့ဘူးဘာဖြစ်လို့လဲအဓိကအကြောင်းကတော့စစောကကျွန်တော်ပြောသွားတဲ့အတိုင်းပဲအမျိုးသမီးကကျမအကိုအတွက်ပါပဲကျမကိုကြိုက်တဲ့နေရာခေါ်သွားပါတော့လို့ပြောတဲ့အခါမှာအမျိုးသမီးကိုခေါ်သွားဖို့သူ့မှာပတ်စံရှိနေဖို့လိုတဲ့အတွက်ပါပဲဒါပေမဲ့အဲ့ဒီပထမအကြောင်းပြချက်ဟာတရားခံကိုယ်တိုင်ပြောတဲ့ဒုတိယအကြောင်းပြချက်အောက်မှာမိမ့်မိန်သွားပါတယ်သူကဘလို့ပြောသလဲဆိုတော့ကျွန်တော်ကိုယ်ပေါ်မှာအဲ့ဒီပတ်စံရှိနေလို့ရှိရင်ကျွန်တော်ကလူယုံမာတယောက်ပဲဖြစ်မယ်။ဒါပေမဲ့တခိုးတယောက်တော့မဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကကျွန်တော်ရဲ့စော်ကားမော်ကားနိုင်လာတဲ့ရီးစားစီကိုသွားပြီး
ကျွန်တော်အလွဲသုံးစားလုပ်ထားတဲ့ပတ်စံတွေရဲ့တဝက်ကိုသူ့ရှိမှချပြီးပြောနိုင်တယ်။မင်းပြတဲ့ပတ်စံတွေထဲကတဝက်ကိုငါသုံးထားတယ်။ငါစိတ်သက်ပြော့ညံ့ပြီးကိုကျင်တရားမကောင်းမွန်တဲ့လူတစ်ယောက်ပဲ။မင်းအနေနဲ့ငါ့ကိုလူယုံမားလို့ခေါ်ခြင်းခေါ်နိုင်တယ်။တရားခံရဲ့စကားလုံးတွေအတိုင်းကျွန်တော်ပြန်ပြောနေခြင်းဖြစ်ပါတယ်။ဒါပေမဲ့ငါလူယုံမားတယောက်ပဲ။တခိုးတယောက်မဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့ငါတခိုးတယောက်ဆိုရင်ကျန်တဲ့ငွေတဝက်ကိုလည်းပထမငွေတဝက်လိုပဲအလွဲသုံးစားလုပ်ပစ်လိုက်မှာပဲတဲ့။အင်မတန်အောင်စရာကောင်းတဲ့ရှင်းလင်းချက်တခုပါစိတ်တက်ပြောင်းညံ့ပေမဲ့အင်မတန်ခက်တံကြမ်းတမ်းတဲ့ဒီလူဟာအင်မတန်တိတ်ခါကြပြီးမှရမယ်ငွေ3000ကိုသူ့စိတ်ကမငင်းဆန်နိုင်ခဲ့ဘူးဒါပေမဲ့ဒီလူကပဲသူ့စိတ်ထဲမှာဘလို့မှမတုံ့လုံမချောက်ချားနိုင်တဲ့ခိုင်မာပြသားမှုဘုံကနေဖြစ်ပေါ်လာပြီးအဲ့ဒီငွေ1500ကိုလက်ဖျားနှွင့်မှမတွတ်မထီပဲသူ့လက်ဘေးမှာလွှဲထားခဲ့တယ်အဲ့ဒီလိုရံမျိုးဟာကျွန်တော်တို့အခုသုံးသက်သွားတဲ့ဇယိုက်နဲ့ကိုက်ညီပါသလားဇူရလူကြီးမင်းများခင်ဗျာဘလို့မှမကန့်ညီပါဘူးဒီလိုကိစ္စမျိုးမှာဒီမက်ထရီကာရာမာဇော့ဆက်စစ်တရားအနေနဲ့ဘလို့မျိုးလုပ်မယ်ဆိုတော့လူကြီးမင်းများကိုကျွန်တော်ရှင်းပြပါရစေသူ့အနေနဲ့တကယ်ပဲအဲ့ဒီပတ်စံတွေကိုဖယ်ထားဖို့ဆုံးဖြတ်ခဲ့တယ်ဆိုရင်ပေါ့သူ့ရဲ့အချစ်တဲ့ကလေးကိုကြွေးမွေးပြုစုဖို့သူ့စိတ်ထဲမှာပထမဆုံးအချိန်စိတ်ရင်းရင်လာတဲ့တပြိုင်နက်သူ့ဟာအဲ့ဒီမျိုးသမီးနဲ့အတူပထမငွေတော့အသုံးခဲ့ဖြုံးခဲ့ပြီးပြီသူ့ဟာလေဘင်းကအဲ့ကလေးကိုဖြေးပြီးပထမဆုံးအချိန်ဖြစ်တဲ့ငွေတရာထုတ်ယူမယ်ဘာဖြစ်လို့လဲဆိုတော့သူ့အနေနဲ့ဘာဖြစ်လို့ငွေတဝက်ကြီးများတော့ပြန်ပေးရမလဲငွေတဝက်ဆိုတာ1500ပဲပေးလို့ဩမဖြစ်ဘူးလား1500နဲ့1400ဟာဘယ်လောက်များထူးခြားမှာမဟုတ်လို့လဲငါဟာလူယုံမှတယောက်ပဲဒါပေမဲ့တခိုးတယောက်တော့မဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ငါကငွေ1400ကိုပြန်ပေးထားတယ်တခိုးတယောက်သာဆိုရင်အကုန်သုံးပြစ်ပြီးတပြားမှပြန်မေးမှာမဟုတ်ဘူးလို့သူ့ကိုယ်သူပြောလိုက်မယ်နောက်တစ်ခါတော်တော်ကလေးကြာတဲ့အခါမှာသူကအိတ်ကလေးကိုဖြည့်ပြန်ပြီးနောက်ထပ်ငွေတရာထုတ်ယူလိုက်မယ်။အဲဒီနောက်မှာတစ်ခါတတိယငွေတရာပြီးရင်စတုတ္ထငွေတရာအဲဒီလိုနဲ့တလမပြည့်ခင်မှာပဲသူကရာတန်တရွက်တာချန်ထားပြီးနောက်ဆုံးတရာကိုထုတ်သုံးလိုက်မယ်။ဘာဖြစ်လို့လဲဆိုတော့သူကငွေတရာကိုပြန်ပေးနိုင်လို့ရှိရင်သူ့ကိုယ်သူလူယုံမှတယောက်ပဲဖြစ်တယ်။တခိုးတယောက်မဟုတ်ဘူးလို့ပြောနိုင်နေသေးတယ်။သူကရူဘင်ငွေ1900ကိုသုံးပြစ်လိုက်ပေမဲ့နောက်ဆုံးငွေတရာကိုတော့ပြန်ပေးရဲ့။တခိုးတယောက်ဆိုရင်အဲ့ဒီငွေကလေးလောက်ကိုတော့ပြန်ပေးမှာမဟုတ်ဘူး။ဒါပေမဲ့တရားတန်တရွက်သားချန်ထားပြီးနောက်ဆုံးငွေတရားကိုသုံးပြီးတဲ့အခါမှာသူကနောက်ဆုံးကျန်နေတဲ့တရားတန်ကလေးကိုကြည့်ပြီးသူ့ကိုယ်သူပြောလိုက်မယ်။"ဟိုငွေကလေးတရားပဲပြန်ပေးလို့တော့ဘာမှအကြောင်းမထူပါဘူး။သုံးပြလိုက်တာပဲကောင်းပါရဲ့။အဲ့ဒါဟာကျွန်တော်တို့သိထားတဲ့တကက်ဒီမထရီကာရာမာဇော့အနေနဲ့လုပ်မဲ့လုပ်ငန်းစဉ်ပဲ။ဒါပေမဲ့အဲ့ဒီအိတ်ကလေးဇလန်းကပဲတကက်အဖြစ်အပျက်တွေနဲ့ဘလို့မှမကန့်ညီတဲ့အချက်ပဲ။"ဘလို့မှစိတ်ကူးလို့မရနိုင်တဲ့အချက်ပဲ။ဒါပေမဲ့ကျွန်တော်တို့ဒီအကြောင်းကိုနောက်မှပြောပါမယ်။အဖေနဲ့သားအခြားငွေကြီးအငင်းပွားမှုနဲ့ပတ်သက်ပြီးအမှုစစ်ဆေးစဉ်ကာလအတွင်းပေါ်ထွက်လာသောအချက်အလက်များကိုအထက်တက်အဖန်ဖန်ဝေဖန်သုံးသပ်တော်လဲမီဒီယာ၏အမိဘက်မှရရှိသောအမွေနှင့်ပတ်သက်ပြီးမိသူကမိသူကိုလိန်လည်လှည့်ပြားလျက်ရှိကြောင်းကိုအနှဲငယ်မျှဖော်ထုတ်ဆုံးဖြတ်နိုင်ခြင်းမရှိသောအခါအစိုးရရှိနေသည့်ရူဘင်ငွေ3000နဲ့ပတ်သက်ပြီးမီဒီယာတွင်ရှိနေသောတရက်သည့်အယူဆကိုဖော်ထုတ်တင်ပြသောစီးပွားဆိုင်ရာထွက်ဆိုခြင်းများစီတို့ပြောင်းရွှေ့ပြောဆိုတော့သည်ခုနှစ်တမိုင်းချောင်းလေးလာချက်တရားခံဟာစိတ်မမှန်ပဲစိတ်ဖောက်ပြန်နေတယ်လို့ဈေးပညာပါတကူများကကျွန်တော်တို့ကိုပြောပါတယ်ကျွန်တော်အနေနဲ့ကတော့တရားခံဟာစိတ်မှန်တယ်လို့ယူဆပါတယ်ဒါပေမဲ့အဲ့လိုစိတ်မှန်တဲ့အတွက်အခြေအနေတွေကိုပိုပြီးဆိုးရွားစေပါတယ်တကယ်လို့သာသူဟာစိတ်မမှန်ခဲ့ဘူးဆိုရင်သူကအခုတက်ပို့ပြီးအသိဉာဏ်ကောင်းကောင်းနဲ့ပြုတ်လုံမှဖြစ်ပါတယ်။သူ့အနေနဲ့စိတ်မမှန်ဘူးလို့ဆိုရတဲ့နေရာမှာကျွန်တော်တခုပဲသဘောတူပါတယ်။အဲ့ဒါကတော့ငွေ3000ကိုသူတရက်သေးဆွဲလန့်နေတဲ့ကိစ္စပဲဖြစ်ပါတယ်။ဘာပဲဖြစ်ဖြစ်ကျွန်တော်ရဲ့အယူဆကတော့သူ့အနေနဲ့အခုလိုငွေ3000နဲ့ပတ်သက်ပြီးဝုန်းဝုန်းနဲ့နဲ့ရှူရှာရှာဖြစ်ရတာဟာသူယူသွနေတဲ့ဆိုတာထက်ပိုပြီးယုတ်တိယုတ်တာရှိတဲ့အကြောင်းတစ်ခုရှိလိမ့်မယ်လို့ယူဆပါတယ်။ကျွန်တော်သဘောကိုပြောရရင်တရက်ခံရဲ့စိတ်အခြေအနေတွေဟာအလုံးမှန်ကန်ကောင်းမွန်တယ်လို့လူငယ်ဆရာဝန်ကလေးပြောထားတဲ့စကားကိုချွင်းချက်မရှိယုံကြည်ပါတယ်။အမှန်ကတော့သူဟာစိတ်တူပြီးဒေါသဖြစ်နေတာပါပဲ။ဘာဖြစ်လို့အဲ့လိုဖြစ်ရသလဲ။တရားခံအနေနဲ့စိုက်လိုက်မတ်တက်ကြီးဒေါသဖြစ်နေရတဲ့အကြောင်းကငွေ3000ကျော်မဟုတ်ပါဘူး။ပတ်စံကျော်မဟုတ်ပါဘူး။အကြောင်းရင်းမှန်ကတော့မနာလိုဝင်တုံမှုပါပဲ။ဒီနေရာတွင်အစိုးရရှိနေကတရားခံအနေနဲ့ဂရုရှင်ကကိုအသေးလေးဆွဲလန်းနေသည့်အကြောင်းကိုအသေးစိတ်ပြောဆိုသည်တရားခံပြောဆိုသည့်စကားလုံးများအတိုင်းဒင်းကလေးကိုရိုက်နှက်ရန်ဒင်းကလေးထံသို့တရားခံတွားရောက်သည့်အကြောင်းမှစတင်သည်။ဒါပေမဲ့တရားခံဟာဒင်းကလေးကိုမရိုက်နှက်ဘဲ
တင်းကလေးရဲ့ခြေပွားအောက်မှာပြပြမှောက်ခဲ့ရပါတယ်ဒါဒီချစ်ဇလန်းရဲ့အစပဲဖြစ်ပါတယ်တစ်ချိန်တည်းမှာပဲတရခံရဲ့အဖေဖိုးကြီးကလည်းတင်းကလေးကိုဆွဲလန်းနှစ်သက်နေပါတယ်အင်မတန်ထူးဆန်းပြီးကျမငင်းနဲ့တိုက်ဆိုင်မှုတစ်ခုပဲဖြစ်ပါတယ်သူတို့နှစ်ယောက်စလုံးဟာအမျိုးသမီးကိုအရင်ကတည်းကသိရှိခဲ့ကြပေမဲ့အခုကြမှာတိုက်တိုက်ဆက်ဆိုင်နှစ်ယောက်တစ်ပြိုင်တည်းအစွဲကြီးဆွဲသွားကြခြင်းဖြစ်ပါတယ်နှစ်ယောက်စလုံးရဲ့ရင်ထဲမှာကရာမာဇော့ရင်မဲ့ဇော်ရီအရှိန်တညင်းကြီးတောက်လောင်လာကြခြင်းဖြစ်ပါတယ်ဒီနေရာမှာကျမကသူတို့နှစ်ယောက်စလုံးကိုအယူလုပ်နေတာပဲလို့အမျိုးသမီးကပြောပါတယ်တကယ်လဲတကယ်ဖြစ်ပါတယ်အမျိုးသမီးရဲ့စိတ်ထဲမှာသူတို့နှစ်ယောက်ကိုအယူလုပ်ခြင်းတဲ့စိတ်တွေပြုံးစားကြီးပေါ်ပေါက်လာပါတယ်ချက်ချင်းလန်ကင်းဆိုသလိုပဲအမျိုးသမီးဟာသူတို့နှစ်ယောက်အပေါ်မှာအနိုင်ရရှိသွားတယ်ဖျားသခင်ကိုကိုးကွယ်တယ်လို့ပတ်စံကိုကိုးကွယ်နေတဲ့အဖိုးကြီးဟာသူ့စီကိုအမျိုးသမီးတစ်ခါလာတယ်ဆိုရင်ပဲပေးဖို့ငွေ3,000အစင်နဲ့လှူထားပါတယ်နောက်ပြီးတော့အမျိုးသမီးကသူ့ကိုတရားဝင်လက်ထပ်မယ်ဆိုရင်သူ့မှာရှိသမျှစီးစိမ်ဥစ္စာတွေအားလုံးနဲ့သူ့ရဲ့နာမည်ကိုပါအမျိုးသမီးကိုပေးမှာဖြစ်ပါတယ်ဒီချက်နဲ့ပတ်သက်ပြီးကျွန်တော်တို့မှာအထောက်အထားတွေအခိုင်အမာရှိပါတယ်တရားခံအနေနဲ့ကတော့သူ့ရဲ့ဆိုးရွားတဲ့ကံကြမ္မာဟာပေါ်လွင်ထင်ရှားလာပါတယ်ကျွန်တော်တို့ရဲ့ရှေ့မှာမျက်မြင်ပဲဖြစ်ပါတယ်ဒါပေမဲ့ဒါရီယာဒင်းကလေးရဲ့အပျော့ကစားခြင်းတွေပဲဖြစ်ပါတယ်ကလေးမကလေးကကံစိုးသူမောင်ရှင်ကိုဗာမျော်လင့်ချက်မှမပေးခဲ့ပါဘူးတရားခံဟာနောက်ဆုံးအချိန်ကြမှမျော်လင့်ချက်ကိုရရှိခြင်းဖြစ်ပါတယ်။အမျိုးသမီးရဲ့ရှေ့မှာဒူးထောက်ပြီးလက်နှစ်ဖက်ကိုဆန်တန်းပြီးရှခိုးဥတင်တောင်းပန်တဲ့အခါကြမှသူ့ကိုယ်မှာသူ့ရဲ့ပြိုင်ဘက်ဖြစ်တဲ့သူ့အဖေရဲ့သွေးတွေစွန့်ထဲနေတဲ့အချိန်ကြမှရရှိတာဖြစ်ပါတယ်။အဲ့ဒီအချိန်နေမှာပဲသူအဖမ်းခံရပါတယ်။အဲ့တော့မှအမျိုးသမီးကကျမကိုလည်းသူနဲ့အတူစိုက်ဗေးရီယာကိုပို့ပါ။သူ့ကိုဒီလိုအချိန်နေမျိုးဖြစ်အောင်လုပ်တာကျမပါ။ဘာလို့ပြစ်မှာမဟုတ်ဘူး။ကျမပြစ်တွေပါလို့ပြောတယ်။အဲ့တော့မှပဲအမျိုးသမီးဟာတကယ့်ကိုနောင်တတရရရှိသွားပါတော့တယ်ဒီအမှုအကြောင်းကိုစောင်းမရေးဖို့ကြိုးစားနေတဲ့စစပါပဲကျွန်တော်ရည်ညွှန်းပြောဆိုခဲ့ပြီးဖြစ်တဲ့လူရဲကလေးမစ္စတာရခီတင်ကစစ်လိုက်မင်းသမီးကလေးရဲ့ဇယက်ကိုတူတူတုံနဲ့ပေါ်လွင်ထင်ရှားအောင်သုံးသပ်ထားပါတယ်အမျိုးသမီးဟာသူ့ဘဝစောစောပိုင်းမှာပဲလူလောကကြီးအပေါ်မှာအထင်အမြင်တွေမှောင်မားခဲ့ရပါတယ်သူ့ရှိသူကသူ့အပေါ်မှာလိမ့်လဲလှည့်ပြပြီးတစ္ဆာဖောက်ပြက်ကပစ်ထားခဲ့တဲ့အတွက်သူကစစရဲဖြစ်ခဲ့ရတယ်အမျိုးနွယ်ကောင်းမွန်တဲ့မိဘအတိုင်းဝန်းကလည်းသူ့ကိုပြစ်ပယ်ခဲ့ကြတယ်နောက်ဆုံးမှာပတ်စံရှိတဲ့အဖိုးကြီးတယောက်ကသူ့ကိုဆောင်းမကြည့်ရှုခဲ့တယ်သူကအဲ့ဒီအဖိုးကြီးကိုအခုတတိကျေးဇူးရှင်ကြီးတယောက်အဖြစ်ယူဆခဲ့တယ်ငယ်ရွယ်နုနယ်သေးတဲ့သူ့ရဲ့နှလုံးသားဟာအမှန်တော့ဖြစ်စဉ်ကောင်းမွန်နေမှာဖြစ်ပေမဲ့ငငယ်ကလေးကနာကြီးတဲ့စိတ်တွေနဲ့ပြည့်ရှံနေခဲ့တယ်အဲ့ဒီတော့သူဟာအကျိုးမြတ်ကိုထွက်တက်ပြီးငွေကြေးကိုမမောစုဆောင်းတက်လာတယ်သူ့ရဲ့ရင်ထဲမှာနာကြီးမှုတွေများပြားလာတာနဲ့တပြိုင်နက်သူကလောကကြီးကိုစိတ်နာလာတော့တယ်။သူ့စရိုက်ကိုအဲ့လိုသိရတဲ့နောက်ပိုင်းမှာသူဟာသူတို့နှစ်ယောက်စလုံးကိုပျော်စေပြက်စေသဘောနဲ့အယူလုပ်မယ်ဆိုတာအင်မတန်သိတာနိုင်ပါတယ်။အဲ့လိုနဲ့တရားခံဟာဒီတလအတွင်းမှာအချက်နဲ့ပတ်သက်လို့ကလည်းမျှော်လင့်ချက်ခဲ့မယ်ပြီးကိုကျင်တရားတွေကလည်းပြပြပြီး။နောက်ပြီးကိုနဲ့လက်ထပ်ဖို့စိတ်ဆက်ထားတဲ့မျိုးသမီးကိုတစ္ဆာဖော်ပြီးအဲ့ဒီမျိုးသမီးကသူ့ကိုယုံကြည်လို့လွှဲရထားတဲ့ပတ်စံတွေကိုအလွဲသုံးစားပြုလုပ်ပြီးရဲ့နောက်ပိုင်းမှာသူဟာအဆက်မပြတ်ဖြစ်ပေါ်နေတဲ့မနာလိုဝင်တုံမှုတွေကြောင့်ခေယောက်ချောက်ချားရှူးရှူးချက်ချားတွေဖြစ်လာရတော့တယ်။အယူကြီးတယောက်လိုဖြစ်လာရတော့တယ်။သူကဘသူ့ကိုများမနာလိုဝင်တုံဖြစ်နေတယ်လဲ။တခြားလူတော့မဟုတ်ပါဘူး။သူ့အဖေအရင်ခေါက်ခေါက်ကိုပဲ။အဲ့ဒီအထဲမှာပို့ပြီးဆိုးရတာကတော့အဖိုးကြီးကသူ့ဆွဲလဲမြင်နိုးနေတဲ့အရာကိုအဲ့ဒီငွေ3,000နဲ့သူ့ပိုင်တယ်လို့ယူဆနေတဲ့ငွေ3,000နဲ့သူ့အမေဘက်ကရရမယ်လို့ယူဆနေတဲ့ငွေ3,000နဲ့သူစီကနေလိမ့်လေထားတယ်လို့သူဆွဆွဲနေတဲ့ငွေ3,000နဲ့မြှုပ်ဆွဲဖျောင်းနေတာပဲအဲဒီတော့သူ့အနေနဲ့ဘလို့မှတီးမခံနိုင်ဘူးဆိုတာကျွန်တော်သဘောတူပါတယ်ဒီလိုအခြေအနေမျိုးမှာသူ့စိတ်တွေမမှန်မကန်ဖြစ်ပြီးဖောက်ပြန်လာရမှာအမှန်ပါပဲအခုလိုဖြစ်ရတာဟာအဲ့ဒီပတ်စံအတွက်မဟုတ်ပါဘူးငွေ3,000အတွက်မဟုတ်ပါဘူးဖြစ်ရမှန်ကသူ့ရဲ့ပျော်ရွှင်ချမ်းမြေ့မှုကိုအဲ့ဒီပတ်စံကချိန်မုံပြည့်စည်ပစ်လိုက်တဲ့အတွက်ပါပဲထို့နောက်အစိုးရရှိနေကတရားခံရေးစိတ်ထဲတွင်ဖခင်ကိုတက်ပြက်လို့သည့်စိတ်အဘယ်ကဲ့သို့ဖြစ်ပေါ်လာသည်ကိုတစင်မီတစ်ဖြင့်ခြေရာခံပြီးပြောဆိုသွားသည်ပထမပိုင်းမှာသူဟာအဲ့ဒီအကြောင်းကိုအရက်ဆိုင်တွေမှာပဲအော်ကြီးဟဲ့ကျဲပြောနေတယ်အဲ့ဒီတလာလုံးလုံးဆိုသလိုပဲသူပြောခဲ့တယ်အဲသူကအပေါင်းအသင်းတွေဝိုင်းဝိုင်းလည်နေမှနေတတ်တယ်အဲ့ဒီအပေါင်းအသင်းတွေကိုသူ့စိတ်ထဲမှာရှိနေတာတွေအားလုံးကိုထုတ်ပြောတတ်တယ်အင်မတန်ကြောက်စရာကောင်းပြီးအင်မတန်အန္တရာယ်ကြီးတဲ့စိတ်ကူးတွေကအဆပေါ့သူ့စိတ်ထဲမှာရှိနေတဲ့အတွေးခေါ်တွေကိုသူကတခြားသူတွေနဲ့ဝေးမျှပြီးခံစားချင်တယ်သူတို့ကသူ့အပေါ်မှာစာနာထောက်ထားလာကြလိမ့်မယ်လို့သ
ူကအကြောင်းမရှိအကြောင်းရှာပြီးထင်နေခဲ့တယ်။သူတို့အနေနဲ့သူ့ရဲ့ဒုက္ခဒုက္ခတွေတောကပြဘာဒတွေကိုနားလည်သဘောပေါက်ပြီးသူ့ကိုဘလို့မှဆန့်ကျင်ကြမှာမဟုတ်ဘူးလို့သူယူဆနေတယ်။အဲ့လိုမျိုးမဟုတ်တဲ့အခါမှာသူဟာဒေါသအိုးပေါက်ကွဲပြီးအရက်ဆိုင်တစ်ခုလုံးကိုထောင်လုံးပေါင်းကြည့်အောင်ခြေပစ်တယ်။အိန္ဒိယရင်ဘိုဂျီစနီကာရော့ဤဇလန်းကိုပြောပြသည်။အဲ့ဒီလာအတွဲမှာတရားခံနဲ့တွေ့ခဲ့ရတဲ့လူတွေတရားခံပြောတဲ့စကားကိုကြားခဲ့ရတဲ့လူတွေဟာနောက်ဆုံးရတော့တရားခံအခုလိုပြောနေတာတွေဟာတသက်ချင်းချောက်ရုံမျိုးမဟုတ်ပဲအဲ့ဒီလိုမျိုးရှူးရှားနိုင်တဲ့လူတယောက်ဟာသူချင်းချောက်တဲ့အတိုင်းတကယ်လုံနိုင်တယ်လို့ယုံကြည်လာကြတယ်။ဤနေရာရင်အစိုးရရှင်တွေကခရာမာဇော့မိသားစုဖုန်းရောင်းတွေတွေ့ဆုံကြတဲ့အကြောင်းအလူရှာနဲ့တွေ့ဆုံပြောဆိုကြတဲ့အကြောင်းများညစာစားပြီးချိန်တွေဖခင်ကြီးအိမ်တို့တရားခံဝန်ထမ်းရောက်ရှိလာပြီးတုံလို့၆ချားဖွေရာဖြစ်ပြပုံများကိုပြောပြသည်ထို့နောက်၎င်းကဆက်ပြီးရှောက်လဲပြန်ဒီမှာတေခန်ဟာအဲ့ဒီအဖြစ်ပြမတိုင်းမီမှာသူ့ရဲ့ဖခင်ကိုတက်ပြဖို့တကယ်စိတ်ကူးရှိသလားဆိုတာကိုကျွန်တော်တေချာမပြောနိုင်ပါဘူးဒါပေမဲ့ဒီအကြံစီဟာသူ့ကောင်းတဲ့ကိုအချိန်ပေါင်းများစွာရောက်ရှိခဲ့ပါတယ်နောက်ပြီးတော့သူ့အနေနဲ့အချိန်ပေါင်းများစွာစဉ်းစားကြံစားခဲ့ပါတယ်အဲ့ဒီအကြောင်းကိုတက်တည်ပြဖို့ရာအတွက်ကျွန်တော်တို့မှာအချက်လက်တွေအများကြီးရှိပါတယ်တက်တည်တွေအများကြီးရှိပါတယ်နောက်ပြီးတော့သူကိုယ်တိုင်ပြောခဲ့တဲ့စကားတွေရှိပါတယ်။ဇူရလူကြီးမင်းများခင်ဗျာ။တရားခံအနေနဲ့ဒီအမှုကိုအသိစိတ်နဲ့ကြိုတင်ကြံစားခဲ့သလား၊မကြံစားခဲ့ဘူးလားဆိုတာကိုကျွန်တော်အနေနဲ့ခဏအချိန်ထိဝေခွဲလို့မရသေးဘူးဆိုတာကျွန်တော်ဝန်ခံပါတယ်။ကျွန်တော်အနေနဲ့တည်တည်ချာချာယုံကြည်ထားတာကတော့တရားခံဟာအဲ့ဒီအချိန်ကာလကိုအချိန်ပေါင်းများစွာသူ့စိတ်ထဲမှာစဉ်းစားခဲ့တယ်။ဒါပေမဲ့စဉ်းစားတာပဲရှိတယ်၊ဖြစ်နိုင်တယ်လို့တွက်ချက်ကြည့်တာပဲရှိတယ်။ရာဇဝတ်မှုကိုဘယ်အချိန်မှဘလို့ကျွလွန်မယ်ဆိုတာကိုတော့သူအတိအကျစဉ်းစားမထားဘူး။ဒါပေမဲ့ကျွန်တော်စိတ်ထဲမှာဒုရဖြစ်နေတာဟာဒီကနေ့အစောစောပိုင်းအထိတာဖြစ်တယ်။မစ္စဗာဂော့ဆက်ကအရေးကြီးတဲ့တည်တည်ခံစာကိုဤယုံတော်မှာမတင်သွင်းမီအချိန်ထိတာဖြစ်ပါတယ်။ယုံတော်မှာဂုံတီရှိအမျိုးသမီးထွက်သွားတဲ့ဇကားကိုလူကြီးမင်းများကိုယ်တိုင်ကြားရပြီးဖြစ်ပါတယ်။ဒီဥစ္စာကစီမံကိန်းပဲ။လူတက်မှုအစီအစဉ်တွေပဲ။အမျိုးသမီးကအရင်မူးနေတဲ့စာနဲ့ပတ်သက်ပြီးဒီတိုင်းပဲပြောသွားပါရစေ။အမှန်တကယ်မှာလဲဒီလူတက်မှုကြီးဟာကြိုတင်စီစဉ်ထားတယ်ဆိုတာကိုဒီစာထဲမှာကျွန်တော်တို့တွေ့ရှိနိုင်ပါတယ်။ဒီစာကိုအမှုမဖြစ်ခင်နှစ်ရက်ကရေးခဲ့ပါတယ်။အဲ့တော့တရားခံဟာကြောက်မက်ဖွေရကောင်းတဲ့သူ့ရဲ့အစီအစဉ်ကိုအကောင့်ထဲမပေါ်မီနှစ်ရက်ခရက်ကနောက်တစ်နေ့ရောက်လို့မှဘယ်ကမှလည်းပတ်ဆက်မရဘူးဆိုရင်နောက်ပြီးတော့အိုင်ဗင်နဲ့တခြားကိုသွားပြီဆိုရင်သူ့အနေနဲ့အဖိုးကြီးကိုတက်ပြီးဖဲချိုးအနီကလေးစီးထားတဲ့စာရီထဲမှာရှိနေတဲ့ပတ်စံတွေကိုယူမယ်လို့ပြောထားတဲ့အကြောင်းကျွန်တော်တို့သိရှိရပါတယ်။အိုင်ဗင်နဲ့တခြားကိုသွားပြီးဆိုတဲ့စကားကိုလူကြီးမင်းတို့ကြားကြရမဟုတ်လား။အဲ့တော့သူဟာအားလုံးတွေ့ထားပြီးဖြစ်ပါတယ်။အချင်းတွေအားလုံးကိုထက်တွေ့ထားပြီးဖြစ်ပါတယ်။နောက်ပြီးတော့သူဟာသူ့စာထဲမှာရေးထားတဲ့အတိုင်းလုံးဆောင်ခဲ့ပါတယ်။ကြိုတင်ကြံစီထားတယ်ဆိုတဲ့အချက်ဟာအင်မတန်ရှင်းနေပါတယ်။သူဟာပတ်စံအတွက်ရာဇဝတ်မှုကိုကျူးလွန်ခြင်းဖြစ်ပါတယ်။ဒါကိုသူကိုယ်တိုင်ရေးသားပြီးလက်မှတ်ရေးထိုးထားပါတယ်။တရားခံကသူ့လက်မှတ်မဟုတ်ဘူးလို့မငြင်းဆန်ခဲ့ပါဘူးဒီစာကိုရေးတဲ့အချိန်မှာသူမူးနေတယ်လို့ပြောစရာရှိပါတယ်ဒါပေမဲ့ဒီအတွက်ဒီစာရဲ့တန်ဖိုးကလျှော့မတော့ပါဘူးလျှော့မတော့ရုံနဲ့မကဘူးပို့ပြီးမှတော့အတိတ်ပဲရှိနေပါတယ်ဘာဖြစ်လို့လဲဆိုတော့သူဟာမမူးတဲ့အချိန်မှာစဉ်းစားထားတာတွေကိုမူးရဲ့အချိန်မှာထုတ်ရေးလို့ပဲဒါတွေကိုသူဟာမမူးတဲ့အချိန်မှာစဉ်းစားစီစဉ်ထားတာမဟုတ်ရင်မူးနေတဲ့အချိန်မှာဘလို့မှရေးနိုင်မှာမဟုတ်ဘူးဒီနေရာမှာမေးစရာတစ်ခုရှိပြန်တယ်ဒါပြင်သူပါဖြစ်လို့ရက်ဆိုင်မှာဒီစာအကြောင်းကိုလျှောက်ပြောနေရတာလေဒီလိုရာဇဝတ်မှုကြီးတစ်ခုကိုကြိုတင်ကြံစီထားတဲ့လူတယောက်ဟာဗစက်ကိုပိတ်ပြီးတိတ်တိတ်ကလေးနေရမယ်မဟုတ်လားဒါပေမဲ့ဒီအကြောင်းတွေကိုသူပြောခဲ့တာကအခုလိုအစီအစဉ်မလုပ်ရသေးခင်မှာသူ့စိတ်ထဲမှာအဲ့လိုလှုပ်ချင်တဲ့ဆန္ဒပေါ်ပေါက်ရုံဖြစ်ပေါ်ရုံအချိန်မှာပဲဖြစ်ပါတယ်နောက်ပိုင်းမှာဆိုရင်သူဟာဒီအကြောင်းကိုတိတ်မပြောတော့ပါဘူးရွှေမြို့တော်စားတော့ဆိုင်မှာဒီစာကိုသူရေးတဲ့ညနေကဆိုရင်သူဟာသူ့ရဲ့အစဉ်လာတဘာဝနဲ့ဆန့်ကျင်ပြီးအရက်တွေမူးနေပေမဲ့ရင်ကုန်နှုတ်ပေပြီးတိတ်နေခဲ့ပါတယ်။သူကဘီလီရယ်လည်းမထိုးတော့ဘူး။အခန်းတော်တနေရာမှာတယောက်တည်းထိုင်နေပြီးဘသူနဲ့မှစကားမပြောတော့ဘူး။စတိုးဆိုင်တစ်ဆိုင်ကအယောင်စီတယောက်ကိုပဲသူမောင်းထုတ်ပြစ်လိုက်တယ်။ဒါကလည်းသူ့အနေနဲ့အကျင့်ပါနေလို့အမှတ်မထင်လောက်လိုက်တာပဲ။သူကရဲဆိုင်မှာရင်မဖြစ်ဘူးရဲ့လို့ဘယ်တော့မှမရှိခဲ့ဘူးမဟုတ်လား။ဒါအမှန်ပဲသူ့အနေနဲ့အပြည့်အစုံဆုံးဖြတ်ချက်ချပြီးတဲ့အချိန်မှာသူ့အနေနဲ့ဒီအကြောင်းနဲ့ပတ်သက်ပြီးစစောပိုင်းကမျိုးထဲမှာရှောက်ပြီးပြောနေတာတိတ်မားတယ်ဆိုတာကိုသူသတိပြုတ်မိသွားတယ်။အဲ့ဒီအတွက်သူဟာဒီအမှုကိုတကယ်လုံးဆောင်တဲ့အချိန်မှာအဖမ်းခံရပြီးပြစ်ဒဏ်ကျနိုင်တယ်ဆိုတာကိုသူစဉ်းစားမိသွားတယ်။ဒါပေမဲ့သူ့အနေနဲ့ဘာမှမတက်နိုင်တော့ဘူး။သူစကားတွေကိုသူပြန်ရုပ်လို့မရတော့ဘူး။ဒါပေမဲ့သူဟာရေးကြောင်းဆိုရင်အမြင်နဲ့ကန်ကောင်းခဲ့ပြီး
အခုလဲကံကောင်းမှာပဲလို့သူမျှော်လင့်ထားတယ်။ဆိုတော့လူကြီးမင်းများခင်ဗျာ၊သူဟာသူ့ရဲ့ကံကောင်းမှုအမှုပုံမှာအများကြီးအားထားခဲ့ပါဗျာ။ဒီနေရာမှာတခုတော့ကျွန်တော်ဝန်ခံရပါမယ်။သူဟာအချိန်နဲ့စိုးကြီးကိုမလုပ်မိအောင်အတတ်နိုင်ဆုံးရှောင်ရှားခဲ့ပါဗျာ။မနေ့ကကြရင်တယောက်မို့တယောက်စီကငွေ3000ရအောင်ကိုကြိုးစားမယ်။သူစားထဲမှာအဲ့လိုရေးထားပါဗျာ။ဒါပေမဲ့ဘယ်ကားမှမရဘူးဆိုရင်တော့တွေးထွက်တန်ယုံမှုတွေဖြစ်ရမှာပဲ။ဒီနေရာရင်အစိုးရရှင်တွေကမီဒီယာအနေနဲ့ရာဇဝတ်မှုကြီးကိုရှောင်ရှားနိုင်ရန်အတွက်ပတ်စံလိုက်လံရှာဖွေသည့်အကြောင်းကိုအသေးစိတ်ပြောကြသည်။ဆန်စွန်တော်ထံသို့သွားသည့်အကြောင်း၊လျာကပီထံသို့သွားသည့်အကြောင်းများကိုတပ်သည့်အထောက်အထားများနှင့်အညီတင်ပြသည်။နောက်ဆုံးကျတော့သူဟာပင်ပန်းနွမ်းနယ်ပြီးအယူလုခံရပြီးစာလောင်မွတ်သိပ်ပြီးလမ်းစိတ်အတွက်သူ့ရဲ့နာယီကိုရောင်းလိုက်ရပြီးသူ့ကိုယ်ပေါ်မှာငွေ1500ရှိနေလျက်နဲ့ပေါ့။သူ့မှာတကယ်ပဲရှိတယ်ဆိုရင်ပေါ့။မြို့မှာထားခဲ့ရတဲ့သူ့ချစ်သူဟာသူမရှိတော့မှသူ့အဖေစီကိုများသွားနေမလားဆိုတော့မနာလိုဝင်းဒိုစိတ်ဖီစီးမှုတွေနဲ့မြို့ကိုသူပြန်ခဲ့တယ်။သူ့ချစ်ကသူကိုကောင်းမွန်စွာတွေ့ရလိမ့်မယ်လို့လည်းသူမျှော်လင့်ခဲ့တယ်။ဘာဖြစ်လို့လဲဆိုတော့အမျိုးသမီးကိုသူကိုယ်တိုင်သူမရဲ့ကယ်နေရှင်ကြီးဆန်ဆွန်တော့ရဲ့အိမ်ကိုပို့ထားခဲ့တာမဟုတ်လား။ဒီနေရာမှာတစ်ခုထူးခြားတာကတော့သူဟာဆန်ဆွန်တော့အပေါ်မှာနည်းနည်းကလေးမှမနာလိုဝင်းဒိုမှုမရှိခဲ့ဘူး။ဒီကိစ္စဟာစိတ်ပညာသဘောအရအင်မတန်ထင်ရှားတဲ့ထူးခြားချက်ကြီးတစ်ခုပဲပေါ့။သူဟာမြို့ကိုပြန်ရောက်ချင်းပဲနောက်ဖေးချံဝင်းတဲ့ကလေးလာရေးစခန်းကိုအပြေးလွှာသွားခဲ့ပါတယ်။အဲဒီမှာဆမာယာကဝယ်ယူပြန်နေတဲ့အကြောင်းနဲ့အဖိုးကြီးဂရီဂိုရီနေမကောင်းဖြစ်နေတဲ့အကြောင်းကိုသိရတယ်။အားလုံးလမ်းရှင်းနေပြီ။အချက်ပြစနစ်ကိုလည်းသူသိနေတယ်။ဘလောက်ကောင်းတဲ့အခြေအနေလဲ။ဒါပေမဲ့အဲ့ဒီအချိန်ထိအခြေအနေကိုသူတွန်းလှန်နိုင်ခဲ့တယ်။သူဘာမှမလုပ်ဘဲမက်ဆက်ကိုကလာကော့ကိုသွားတွေ့တယ်။ကျွန်တော်တို့အားလုံးလေးစားရတဲ့ဂုံတီးရှိအမျိုးသမီးကြီးပဲပေါ့။ကျွန်တော်တို့မြို့မှာခေတ္တခဏရောက်ရှိနေတဲ့အမျိုးသမီးကြီးပဲပေါ့ဒီအမျိုးသမီးကြီးဟာတော်တော်စောစောကပဲသူ့အတွက်စင်မကောင်းလက်မကောင်းဖြစ်နေတာမို့သူ့ကိုအကြံကောင်းညံကောင်းတစ်ခုပေးပါတယ်ဘယံမရာဖြစ်နေတဲ့သူ့ဘဝကြီးကနေအဆက်တကွဲအကျိုးနဲ့ဖြစ်နေတဲ့သူ့ရဲ့အချစ်ဇလန်းတွေကနေလျှက်ဆိုင်မှာအချိန်ပြုံးနေတဲ့ဘဝကနေလွတ်ကင်းပြီးသူ့ရဲ့ငယ်ရွယ်ပြိုမြင့်တဲ့အာမန်တွေမပြတ်တုံးရလျောက်ဆိုင်ဘေးရီးယားကရွှေရင်းတွေစီကိုသွားဖို့အကြံဉာဏ်ပေးပါတယ်အဲ့ဒါဟာရှင့်ရဲ့အချစ်အလွမ်းစွန်စားခန်းနဲ့ပြင်းထန်တဲ့ဆွမ်းအားတွေအတွက်အကောင်ဆုံးထွက်ပေါက်ပဲဖြစ်တယ်တဲ့မက်ဆက်ကိုကလာကော့နဲ့တွေ့ဆုံသည့်အကြောင်းထို့နောက်ဆန်ဆွန်တော့အိမ်တွင်ဂရစ်ရှင်ကမရှိသည့်အကြောင်းရုတ်တရက်ကြားသိရသောအခါကန်ဆုံမုံမောင်ချပြီးလူပန်းစိတ်ပန်းဖြစ်ကတွေးလေချောချနေသောတရက်ခံကအမျိုးသမီးသည်သူ့ကိုလိန်လေလေဖျားပြီးသူ့ဘခင်ထံတွင်ရောက်ရှိနေပြီဟုယူဆလိုက်သည့်အကြောင်းကိုပြောပြလေပြီးမှအစိုးရရှိနေကအရေးကြီးသောကန်ကြမ္မာအလှည့်ပြောင်းကိုနှီးကုန်းချုပ်ကောက်ချက်ချသည်တကယ်လို့သာအိမ်ပေါ်မှာကလေးကသူ့ရဲ့သခင်မဟာအရင်ကြီးစားဟောင်းနဲ့မိုဂရိုကြီးမှာတွေ့နေတဲ့အကြောင်းကိုသူ့ကိုပြောပြနိုင်ခင်ရင်အချိန်နေရာဒီလိုဖြစ်မှာမဟုတ်ဘူး။ဒါပေမဲ့ကလေးမဟာကြောက်ပြီးခေအောင်ချောက်ချားတွေဖြစ်နေတဲ့အတွက်သူ့အနေနဲ့ဘာမှမသိတဲ့အကြောင်းကိုသာအတင်းကျိန်ပြီးပြောနေတော့တာပဲ။အဲ့ဒီတော့ကတရားခံကသူ့ကိုနေရာမှာနဲ့တတ်မသွားခဲ့တာဟာသူ့အပေါ်မှာတစ္ဆာဖောက်သွားတဲ့မိမအတွက်ဂမုရှုလို့ဖြစ်နေလို့ပဲ။ဒီနေရာမှာတခုသတိပြုရမှာကတော့သူကဘလောက်မှုန်ထူနေပေမဲ့ကြည်ပွေကလေးကိုဆွဲယူသွားဖို့တော့တတိမမေ့ဘူး။ဘာဖြစ်လို့ဒီကြည်ပွေကလေးကိုယူရတယ်လဲ။ဘာဖြစ်လို့တခြားလက်နဲ့တစ်ခုကိုမယူရတယ်လဲ။ဘာဖြစ်လို့လဲဆိုတော့လူတက်မှုတစ်ခုကိုတလလုံးလုံးကြိုတင်စဉ်းစားပြီးပြင်ဆင်လာတဲ့လူတယောက်ဟာသူ့မျက်စိထဲမှာတွေ့တဲ့ပစ္စည်းတစ်ခုကိုဘာအဖြစ်ဖြစ်လက်နဲ့အဖြစ်ဆွဲယူမှာပဲ။သူကတလလုံးလုံးကြံစည်လာတဲ့အတွက်ဘယ်ဥစ္စာပစ္စည်းမဆိုလက်နဲ့တစ်ခုဖြစ်နိုင်တယ်ဆိုတာကိုသိနေပြီ။ကျေးကျပွေကလေးကိုမြင်လာတဲ့ပြိုင်နဲ့အလုပ်ဖြစ်နိုင်တယ်လို့နားလည်ပြီးနည်းနည်းကလေးမှလက်တော့မနေပဲစက်ကလေးဆွဲယူသွားတာပဲအဲ့တော့သူ့အနေနဲ့အဲ့ဒီတိမ်မင်းတမန်ကျပွေကလေးကိုဆွဲယူတာပဲအမှန်မထင်မသိပါသာဆွဲယူသွားတာမဟုတ်ပါဘူးအဲ့နောက်မှာတော့ကျွန်တော်တို့ဟာသူ့ကိုသူ့ဖခင်ရဲ့နောက်ဖေးချံဝင်းထဲမှာတွေ့ကြရတယ်လုံးဝလမ်းရှင်းနေတယ်တက်တဲ့တယောက်မှမရှိဘူးမှောင်နေတယ်ပြီးတော့မနာလိုဝင်းတို့မှုတွေဖြီးစည်းနေတယ်ဒီချိန်မှာအမျိုးသမီးကအင်ဂျီထဲမှာရှိနေတယ်။သူ့ရဲ့ပြိုင်ဘက်နဲ့အတူရှိနေမယ်။ပြိုင်ဘက်ရဲ့ရင်ခွင်ထဲမှာရောက်နေမယ်။နောက်ပြီးတော့သူတို့ကသူ့ကိုအယူတယောက်လိုသဘောထားပြီးလှောင်ပြောင်ရင်မောကောင်းရင်မောနေကြလိမ့်မယ်ဆိုတဲ့တန်တရာကသူ့အဖို့အသက်ရှူမှားသွားစေနိုင်တယ်။နောက်ပြီးတော့အခုဥစ္စာကတန်တရာမဟုတ်တော့ဘူး။တန်တရာအဆင့်ကနေလွန်သွားပြီ။သူ့ကိုလိန်လေလဲပြားနေတယ်ဆိုတာရှင်းရှင်းကြီးပေါ်နေပြီ။တိတိတရာကြီးဖြစ်နေပြီ။တင်းဟာအဲ့ဒီအခန်းထဲမှာရောက်နေပြီ။မီးထုံထားတဲ့အခန်းထဲမှာရောက်နေပြီ။သူနဲ့အတူရှိနေပြီ။ကလကာရဲ့နောက်ဖက်မှာ
အဲ့ဒီခါမှာကန်စုံမိုးမောင်ကြာနေတဲ့သူဟာပရင်းပေါင်နားကိုတက်တက်ကလေးကတ်သွားတယ်အသားကလေးချောင်းကြည့်တယ်နောက်ပြီးတော့မဖြစ်သင့်မဖြစ်တယ်နာတွေဖြစ်ကုန်မှာဆိုတဲ့အတွက်အသားကလေးနောက်ပြန်ဆုတ်သွားတယ်သူကကျွန်တော်တို့ကိုအဲ့ဒီလိုအယုံသွင်းနေတယ်သူ့ရဲ့ဇယိုင်းနဲ့အဲ့ဒီအချိန်မှာဖြစ်ပေါ်နေတဲ့သူ့ရဲ့စိတ်အခြေအနေကိုသိနေတဲ့အချက်ပေးစနစ်ကိုသူနားလည်ပြီးအိမ်ထဲကိုသူဝင်သွားနိုင်တယ်ဆိုတာကိုလည်းသိနေတဲ့ကျွန်တော်တို့ကိုသူကရောအောင်ပြောနေတယ်ဒီနေရာရင်အစိုးရရှိနေသည့်ဆမာယာကော့အပေါ်တွင်တန်တရာရှိနေခြင်းကိုအပြည့်ပြန်ခြေဖြောက်နိုင်ရန်ပြပြဝါဆက်စင်ကကပြောဆိုနိုင်ရန်အတွက်သူ၏လျှောက်လဲချက်ကိုခိတ္တမျှရပ်တန့်လိုက်သည်သူသည်ဤအကြောင်းအရာကိုမပြောခြင်းဟန်ဆောင်လျက်ရှိတော်လဲသူသည်ဤအကြောင်းအရာကိုအရေးအကြီးဆုံးအစ်စ်မှထားပြီးခေစစ်တွင်းကြပြောဆိုနေကြောင်းကိုအားလုံးကပင်သိရှိရပါသည်ရှစ်ဆမာယာကော့ကိုလေလာဆန်းစစ်ခြင်းပထမဆုံးပြောရမှာကတော့ဒီတန်တရဘလို့ဖြစ်ပေါ်လာတယ်လဲဆိုတာပါပဲအစိုးရရှင်တွေကဆမာယာကော့ရဲ့ပြဿနာကိုရင်းခဲ့တော့စတင်နေလူတက်မှုကျွလွန်တဲ့လူဟာဆမာယာကော့ပဲလို့ပထမဆုံးပြောတဲ့သူကတော့တရားခံကိုယ်တိုင်ပဲသူအဖမ်းခံရတဲ့အချိန်မှာပြောတာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီအချိန်ကနေပြီးအခုအချိန်ထိဒီဆွဆွဲချက်ကိုအထောက်အကူပြုနိုင်မဲ့အချက်လက်ဆိုလို့ဘာတစ်ခုမှသူမတင်ပြခဲ့ပါဘူးအချက်လက်တစ်ခုမပြောနဲ့အချက်လက်တခုလို့ယူဆနိုင်တဲ့အကြောင်းအရာတခုကိုတော့သူမတင်ပြနိုင်ခဲ့ဘူး။နောက်ပြီးတော့ဒီဆွဆွဲချက်ကိုလူ၃ယောက်ကပဲထောက်ခံခဲ့တယ်။အဲ့ဒီ၃ယောက်ကတော့သူ့ရဲ့ညီ၂ယောက်နဲ့မစ္စဆာဗလော့တို့ပဲ။ဒီနေရာမှာလည်းပြောစရာတခုရှိတာကတော့ညီအလက်အနေနဲ့သူ့ရဲ့တန်တရားကိုခဏမှပဲဖော်ထုတ်သွားခဲ့တယ်။သူ့အနေနဲ့နေမကောင်းဖြစ်ပြီးခေါင်းကနန်းတွေဖြစ်နေတဲ့အချိန်မှာပြောသွားတာပဲ။ဒီရင်နှစ်လလုံးလုံးမှာတော့သူဟာသူ့အကူမှာအပြစ်ရှိတယ်လို့ယုံကြည်ယူဆနေခဲ့တယ်။သူများတွေကသူ့အကူပေါ်မှာတန်တရားဖြစ်ပြီးဆွဆွဲကြတာတွေကိုသူနည်းနည်းကလေးမှမဆန့်ကျင်မကန့်ကွက်ခဲ့ဘူး။ဒါပေမဲ့ကျွန်တော်တို့ဒီအကြောင်းကိုနောက်ပိုင်းကြမှာပဲတေချာပြောပါမယ်။တရားခံညီငယ်ဆုံးအနေနဲ့လဲဆမာယာကော့ကျူးလွန်နေဆိုတဲ့အယူဆကိုအထောက်အကူပြုမဲ့အချက်လက်ဆိုလို့သူ့မှာစိုးစင်းကလေးမှတော့မရှိပါဘူးလို့ဝန်ခံထွက်ဆိုသွားပါတယ်။ဆမာယာကော့တတ်တယ်လို့သူ့အနေနဲ့ယူဆတာကတော့တရားခံရဲ့ပြောစကားအရနဲ့တရားခံရဲ့မျက်နှာပေါ်မှာတွေ့ရတဲ့အမှုရာတွေကြောင့်လို့ပဲဆိုပါတယ်။မမရခင်ဗျာအင်မတန်အံ့ဩစရာကောင်းတဲ့ဒီအမှုကိုသူ့အနေနဲ့ဒီကနေ့မှာပဲနှစ်ချိန်တိုင်တိုင်ပြောသွားခဲ့ပါတယ်မစ္စဆာဗလော့ပြောသွားတာကပို့ပြီးမှတော့အံ့ဩစရာကောင်းပါသေးတယ်တရားခံပြောတဲ့စကားကိုလူကြီးမင်းတို့ယုံကြည်ကြပါဘာဖြစ်လို့လဲဆိုတော့သူကမူသားပြောတတ်တဲ့လူတယောက်မဟုတ်လို့ပါပဲတဲ့ဆမာယာကော့ကျူးလွန်ကြောင်းဒီလူတို့ရောအနေနဲ့တတ်သိပြသွားသမျှကတော့ဒါအကုန်လုံးပါပဲသူတို့သုံးအောင်စလုံးဟာတရားခံရဲ့ရှေ့ရေးအတွက်စိုးရိမ်ပူပန်နေကြတဲ့လူတွေပဲဖြစ်ပါတယ်ဒါပေမဲ့လေဆမာယာကော့ပေါ်ဆွဆွဲချက်ဟာကျေတရက်ကျေလာပြီးခဏထီလေဒီဆွဆွဲချက်ဟာပြောင်းမသွားပဲရှိနေပါတယ်ဒီလောက်တော့ယုံကြည်နိုင်စရာခဲရင်ပြီးလက်မခံနိုင်စရာကောင်းတဲ့ကြားတွေကပဲဤနေရာတွင်အလွန်အကျွံစိတ်ဖောက်ပြန်ယူသွမှုကြောင့်သူ့ဘဝသူအဆုံးစီရင်သွားသောကွယ်လွန်သူဆမာယာကော့၏ဇယိုက်ကိုအကြံပြင်ပြောဆိုရန်လိုအပ်သည်ဟုအစိုးရရှိတွေကယူဆမိသည်ယင်းကြောင့်ဆမာယာကော့ကိုစိတ်တက်ပြောင်းညံသူတို့အသည့်ဉာဏ်ပညာအားနည်းသူတို့သူ၏အုံနောက်ဖြင့်မလိုက်မိနိုင်သောအယူအဆဒသနာများဖြင့်ရှုပ်ထွေးနေသူတို့သူ၏သခင်ထိုပြင်ဖခင်လည်းဖြစ်တန်ရသောဖျူရာကရာမာဇော့၏ဟော့ရဲရဲဘဝမှလက်တွေ့ရရှိသောခက်ပေါ်အယူအဆများ၏၆လံခြင်းကိုခံနေရသူတို့သခင်ကြီးဒုတိယသားအိုင်ဗင်နှင့်ထူးဆန်းသောအကြောင်းအရာများကိုပြောဆိုရင်းရရှိသောသဘောတရားများအရအမြင်မှောက်မှားနေသူတို့အဖြစ်ဖော်ဆောင်ချေမှုန်းသွားတော်သည်အမှန်တော့အိုင်ဗင်နေဖြင့်ဆမာယာကော့ကိုပေါတက်ကရအယူအဆများကိုပြောဆိုခြင်းသည်ပြင်းညင်းွေသဖြင့်အပြော်တဘောအပြင်းပြေတဘောပြောဆိုခြင်းသာဖြစ်ပေသည်သူတခင်ရဲ့အိမ်မှာသူနောက်ဆုံးနေခဲ့ရတဲ့ရက်တွေအတွင်းမှာသူစိတ်မှာဖြစ်ပေါ်နေတဲ့စိတ်အခြေအနေတွေကိုသူကိုယ်တိုင်ကျွန်တော်ကိုပြောပြခဲ့ပါတယ်သူပြောတဲ့အချက်တွေမှန်ကန်ကြောင်းတခြားလူတွေကလည်းသက်သေခံကြပါတယ်သူတို့ကတော့သူ့အကြောင်းကောင်းကောင်းကြီးသိနေကြတဲ့တရားခံကိုယ်တိုင်နဲ့တရားခံညီနောက်ပြီးတော့လက်ပါစီကြီးဂရီဂိုရီတို့ပဲဖြစ်ပါတယ်ခင်ဗျာအစိုးရရှင်တွေကပြောကြသည်နောက်ပြီးတော့သူဟာဝါယူပြန်ယောဂဆွဲကပ်နေတဲ့အတွက်အသေးလေးအင်မတန်ငယ်ပါတယ်။သူဟာကျွန်တော်ရှိမှပြပြမှောက်ပြီးခြေတော့ကိုနမ်းတယ်လို့တရားခံကိုယ်တိုင်ကထွက်ဆိုခဲ့ပါတယ်။အဲ့လိုထွက်ဆိုတဲ့အတွက်သူ့မှာဘလောက်ထိခိုက်နိုင်တယ်ဆိုတဲ့အချက်ကိုမတွေ့မိခင်အချိန်ကပဲဖြစ်ပါတယ်။သူဟာဝါယူပြန်အသေးငယ်တယောက်ပဲလို့တရားခံကသူ့အသုံးနှုံးနဲ့သူပြောသွားတယ်။အဲ့ဒီမှာပဲတရားခံကသူ့ကိုလူယုံဖြစ်နေမွေးခဲ့တယ်။အဲ့ဒီအကြောင်းကိုတရားခံကိုယ်တိုင်ကပဲပြောခဲ့ပါတယ်။တရားခံကသူ့ကိုမကြောက်ကြောက်ချောက်ပြီးသူရဲ့တရှိုနဲ့တရင်ပေးဖြစ်လှုပ်စေရဲ့အဲ့လိုနဲ့ဆမာယာကော့ဟာအိမ်တွင်းတရှိုတယောက်ဖြစ်သွားပြီးသူ့တခင်ကိုတစ္ဆာဖောက်ပြီး
Pasal ni terhad le sah si dia jauh ne. Eh ni awak ni macam cebis ni jauh. Dia kan aku biok ni. Di lomio mau beli tu belum lobi. Dia kan aku di jauh ni biok amle. Tu jenau tak lagi me. Jenau hutan me sura. Jenau di le. Panama sunat sesi ronga. Tu jenau ye jauh le ne. Jenau lu biok amle. Eh si ronga tu ko ni me ni sakir tu ha. Apa yang ni abi? Tu ko belum ada duka ma beli ni lobi sura. Di ni beli me. Tu ha jauh ni le. Tu kan jenau gua mian sudah lu be, mian udah ngapir ni deh. Ayo jenau aja jenau lain deh be. Tu jenau liu aja tu alung gua. Tu kan mungkin ada biar biar deh. Tama tu kan tu gua jenau nyam ni busur ati tu abi. Jenau cinta kau mian mampir bare. Tama sama ya kau bersama biar dua leh sekarang be. Ayo ni gua jenau jima tapi kangkang jima mili deh. Tu jenau dekat orang dah ni terbiar ni. Jenau tu siapa dua tau dua deh. Tu apa yang gua apa yang yuda deh. Nabi ya tu terkenji biar dua orang gua kau ya lo, biar mai biar nabi mah, terkenji ya yangji ada mu gua, kau ya lo lepik deh. Ada jauh, tu ya tu terkenji gua, terasa pahmi lagi deh ka, ada jauh sedo ka yau ya share. Tu ya tu terkenji gua, tu ya jesus sendiri yau pihne, mai utara mah la. Nabi ya wayu biar yau ka suka ni deh, sewe deh nasi ha, amianya saudro kau kau biar deh ni deh. Tadi dalam garu ya ni deh lo, sebenarnya baru gua jiru ka suara. Tu ada yang apa mah? Tapi ni ni macam mu biu kami ye. Adi pimu adua, amir pun bukan jauh jauh ni jadi. Tu ada nama dia apa? Pintar so, kanzan ni jahre. Tukar kama, paham mahuk penel eh, kanzan ni jahre. Tukar kama tu ada, kau ye makel ini pihsel aku, pungji cerita jahre. Tukar kama mahuk penel aku, lojian di cerita jahre. Adi lumiu dia ha, cawulai muri, cawulai muri adua, jazui muda kuku, tukar dia culun jahre. Abi ya tu mesti awak mah pihpian ni je. Acheh ni dia kan ni, makam suar kuku pih lalai malu le. Tu sejuta mah cobi je ni le. Biar ni aji macam yang kena sih mah we. Kita masa ni dah le, aje Moscow kau dah boleh dek kah mah. Sama yang kau kah, mah dah boleh dah mungkin le. Dah macam tu ada yang boleh cobi. Tadi ni le tu dia pih lalai. Tu bahagut cobi ni le sura kau. Cobi mah biar ya bu. Tu kau mah jepan dah mahu biar ya sih le. Dah macam tu biar jepan dah mahu kau. Tepat dah nama le naibu. Di ni ama, teguh tiri piu ya makaroh. Aiben atau gua kagoi sosial ni dia rudia ulo, sama ya gua tak boleh tanya aben. Aiben dia jima sih ni demi kala pelu, paham apa pihane ulo yusan ni deh. Dimitri kala masa ye, aje muri ye sahre ma jihar le, sahaja pegu, macam ya coba lagi me. Aiben cakap tuan ni tu pihane, boleh jual ngadam me. Alajau, aiben dia jima sih ni dah ha, tu dah entuk biar ni kencing mune, yang je mu ama kan biar ni aben. Dah ini, ayah saya tercakap terdor. Tuh ada kini terdor bi, tetapi lalu cuma bi, sama yang gua wajib biar bi, lega bukan ni lega lor bi. Dah ini dah ada bagang awak siapa ni? Siapa jadi biar bi? Ajau jadi jauh ni syarat sama yang gua ha. Ajar orang le dilu cene mewah, wajib biar ke buleh dua. Agu le yoga tau no ma bi sobi. Tuh ada jawab ma, aso yang jisoh ini ke? Wajib biar yoga tau ma ni ni, na igu cobi di ni ma le. Saya orang jiru kat dia, dia memang biasa le. Ayo, ayah saya engkau terdorah nanti biar ni. Sama yang gua ha, kau gua kena terdorah. Sambil kaya lu dia pih terdorah. Ayah saya mah tuhat kuku jubo dua, dia akan gua senar le. Ayah lu senar, lihat apa mah tu senar le. Ayah yoga mah terni mula. Aku cium mah yoga terlai, penat lom le. Ayah lu cium mah, ayah lu mah yoga paula mah gua, jauh ni dek kama. Tu kau ni mah ayah lu megu ni paula dek kama. Tu lejau ni mah, tak ada soal lalu lah be. Ada hawa yubian yoga esibie be. Nasu mah tu ha jori soal abi, teri lalu bi, lega bukan ni lenca dulu lah be. Mio kan jamin bawa jau dulu lah be. Dah me, dapat awal dia, di lomio jauh tu tak pih dulu aku. Duri kat tengah si terjare. Demi ni kalau dah la, hasil dah la bo. Dah me, demi ni kalau dah lu soye, meja megu ni mian esibar le. Padua tu lu dah le. Bahaya bi, bahaya jenuh le. Di ni awak siapa ni? Jangan jono teme biogu. Tapi ni awak ten sahun ni, cecah ni, mayu ni ni luri ga bioja bale. Siapa ni awak mana ke pita ni? Hand sahun aku mukai jangan jauh. Kau mi, dia dah hau deh betah leba. Dah macam jono aku mebi aje, pija zama. Tu bapil lu wayu bi hand sahun aje. Tu awak luda muka biar seni ni ni, wayu bi yoga pi ni leh lu. Asalji kerja aku senkeh la. Suruh Luji memang kaya. Jazwe mu pih boleh niaga. Fira kerana masa ini mah,
လူ9ယောက်ရှိပါတယ်ဖရာဂါရာမှာဆိုရင်ဒါပေမဲ့သူ့ကိုယ်သူတတ်တာတော့မဖြစ်နိုင်ပါဘူးအဲ့ဒီချက်ကတော့ရှင်းနေပါတယ်ဒုတိယတယောက်ကတော့လက်ပါစေကြီးဂရီဂိုရီသူလည်းကံကောင်းလို့မသိတာပဲတတိယတယောက်ကတော့ဂရီဂိုရီရဲ့မိန်းမအိမ်ပေါ်မှာကြီးမာဖာဒါပေမဲ့သူ့တခင်ကြီးကိုသူတတ်တယ်လို့ပြောမှာကတော့အင်မတန်ကိုမဖြစ်နိုင်တဲ့အချက်ပါပဲအဲ့တော့မတင်ငါစရာလူ2ယောက်ပဲကျင်တော့တယ်တရခံနဲ့ဆမာယာကော့ပဲဒါပေမဲ့တရခံကသူ့မတတ်ဘူးလို့ပြောတယ်ဒါဆိုရင်လူသက်သမားဆမာယာကော့ပဲတခြားဘာမှမဖြစ်နိုင်ဘူးဘာဖြစ်လို့လဲဆိုတော့နောက်တယောက်မရှိတော့လို့ပဲတခြားမတင်ငါစရာလူတွေမရှိတော့လို့ပဲအဲ့ဒါကြောင့်ပဲမနေ့ကသူ့ကိုယ်သူတက်သေးသွားတဲ့ကံမကောင်းအကြောင်းမလာတဲ့အယူတယောက်ပေါ်မှာအင်မတန်အံ့ဩစရာကောင်းပြီးအင်မတန်ပိုင်တဲ့ဆွဆွဲချက်ထွက်ပေါ်လာရတာပဲဟုတ်ကဲ့အဲ့ဒါအမှန်ပါပဲခင်ဗျာဘာဖြစ်လို့လဲဆိုတော့တခြားမသင်္ကာစရာလူတယောက်မရှိတော့တဲ့အတွက်ဒီဆွဆွဲချက်ပေါ်လာရတာပဲတကယ်လို့သာနောက်ထပ်မသင်္ကာစရာလူတယောက်ရှိခဲ့ရင်စတ္ထမမြောက်လူတယောက်ရှိခဲ့လို့ရှိရင်တရားခံအားဆမာယာကော့ကိုမဆွဆွဲပဲစတ္ထမလူကိုဆွဆွဲမှာအမှန်ပဲဘာဖြစ်လို့လဲဆိုတော့ဆမာယာကော့ကိုလူသက်သမားဖြစ်ဆွဆွဲရတာဟာဘလို့မှမဖြစ်နိုင်တဲ့အတွက်ပါပဲဇူရလူကြီးမင်းများခင်ဗျာကျွန်တော်တို့အခုစိတ်ပညာအကြောင်းဘေးဖယ်ထားပြီးစိတ်ပညာအကြောင်းဘေးဖယ်ထားပြီးနောက်ဆုံးကိုကုံပြောရရင်ကျိုးကျောင်းဆက်ဆက်မှုဆိုင်ရာတက်ကဗေဒကိုလည်းဘေးဖယ်ထားပြီးအချက်အလက်တွေအကြောင်းပဲပြောကြရအောင်အချက်အလက်တွေတက်တက်ကိုပဲပြောကြရအောင်အချက်အလက်တွေကကျွန်တော်တို့ကိုဘာပြောတယ်ဆိုတာကြည့်ကြရအောင်ဆိုကြပါစို့လူတက်မှုကိုစာမန်ရောက်ကျူးလွန်နေဆိုရင်သူဘလို့ကျူးလွန်တယ်လဲသူတယောက်ထဲလားဒါမှမဟုတ်တရားခံနဲ့ပူးပေါင်းပြီးတော့လားပထမချက်ကိုကျွန်တော်တို့အရင်ဆုံးစဉ်းစားကြည့်အောင်အဲ့ဒါကတော့သူတယောက်ထဲကျူးလွန်နေပဲပေါ့အဖိုးကြီးကိုသူတက်တယ်ဆိုရင်သူ့မှာရည်ရွယ်ချက်တခုရှိရမယ်သူ့အတွက်အကျိုးကျေးဇူးတခုရှိရမယ်ဒါပေမဲ့သူ့မှာလူတက်မှုကျွလွန်စရာဘာကြောင်းမှမရှိဘူးဆိုကြပါစို့မလိုမုန်းတိမှုမရှိဘူးမနာလိုဝင်တုံမှုမရှိဘူးတခြားဘာမှမရှိဘူးတကယ်လို့ဆာမန်ယာကော့ဟာလူတက်မှုကျွလွန်နေဆိုရင်ပတ်စံအတွက်ပဲဖြစ်ရမယ်စာရိုက်ထဲမှာသူ့တခင်ထားတာကိုသူမြင်ရတဲ့ငွေ3000အတွက်ပဲဖြစ်ရမယ်ဒါပေမဲ့သူဟာအဲ့ဒီပတ်စံတွေအကြောင်းနဲ့အချက်ပြစနစ်အကြောင်းကိုတခြားတစ်ယောက်ကိုသူပြောခဲ့တယ်အဲ့ဒီပစံတွေကိုအထူးစိတ်ဝင်စားနေတဲ့တရားခံကိုပြောခဲ့တယ်။ပစံထည့်ထားတဲ့စာရိုက်ကိုဘယ်မှာထားတယ်။စာရိုက်ပေါ်မှာဘာရီရေးထားတယ်။စာရိုက်ကိုဘာနဲ့ချီထားတယ်။နောက်ပြီးတော့ဓာတ်ပုတ်ပြီးအရေးကြီးတဲ့အိမ်ထဲကိုရောက်နိုင်တဲ့နည်းဖြစ်တဲ့အချက်ပေးစနစ်အကြောင်းကိုတစ်လုံးမကျန်အကုန်လုံးသူပြောခဲ့တယ်။သူဒီလိုပြောတာဟာသူ့ကိုယ်သူတစ္ဆာဖောက်တာပဲလား။ဒါမှမဟုတ်အိမ်ထဲကိုဝင်ပြီးစာရိုက်ကိုယူမဲ့လူတစ်ယောက်ကိုရှာတာပဲလား။သူကြောက်လို့သူ့ကိုယ်သူတစ္ဆာဖောက်တာပါလို့ပြောကြလိမ့်မယ်။ဒါပေမဲ့ဒါဟုတ်နိုင်ပါမလားတလောက်ရက်ဆက်တဲ့လူတက်မှုကြီးတခုကိုတလောက်အတင်ရဲနဲ့လုံးဝင်တဲ့လူတယောက်ဟာဒီကဘာကြီးမှာသူတယောက်ထဲသာတည်ထားတဲ့အချက်ကိုသူတပားကိုပြောပါမလားဒီအကြောင်းတွေကိုသူကသာမပြောရင်ဒီကဘာကြီးတခုလုံးဘယ်သူမှမသိနိုင်ဘူးဇူရလူကြီးမင်းများခင်ဗျာသူဟာဒီလိုရာဇဝတ်မှုကြီးတခုကိုကြံစီထားရဆိုရင်သူကဘလောက်ပဲတရေဘောကြောင့်နဲ့လူတယောက်ဖြစ်ပါစေငွေဆက်ကူတွေထည့်ထားတဲ့စာအိတ်နဲ့အိမ်ထဲကိုဝင်နိုင်တဲ့အချက်ပေးစနစ်အကြောင်းကိုတော့ဘယ်သူကမှဘယ်တော့မှပြောမှာမဟုတ်ပါဘူးခင်ဗျာ။ဘာဖြစ်လို့လဲဆိုတော့ဒါသူ့ကိုယ်သူအစောကြီးကလေးကတစ္ဆာဖောက်လိုက်တာနဲ့တူနေလို့ပါပဲ။သူ့အနေနဲ့တရားခံကိုကြောက်လို့တခုခုကိုမပြောမဖြစ်ပြောရမယ်ဆိုရင်သူဟာတခုခုကိုသူ့ဟာသူစိတ်ကူးပြီးပြောနိုင်တယ်။တခုခုကိုလိန်ညာပြီးတော့မှပြောနိုင်မယ်။ဒါပေမဲ့ဒီเจ้าတွေကိုတော့သူရင်ကုန်နှုတ်ပိတ်ထားမယ်။ဘာဖြစ်လို့တော့ဆိုတော့သူဟာပတ်စံเจ้าကိုဘသူကမှဘာမှမပြောဘဲနဲ့လူသက်မှုကိုကျူးလွန်ပြီးပတ်စံတွေကိုသူယူသွားမယ်ဆိုရင်ပစံတွေကိုလိုချင်တဲ့အတွက်လူသက်မှုကျူးလွန်တာလို့ဒီကဘာကြီးမှဘသူကမှသူ့ကိုဆွဆဲမှာမဟုတ်ဘူး။ဘာဖြစ်လို့တော့ဆိုတော့ဒီအိမ်ကြီးထဲမှာပစံတွေရှိနေတာကိုသူကလွဲပြီးတခြားဘသူမှမမြင်နဲ့မသိတဲ့အတွက်ပဲ။တကယ်လို့သူ့ကိုလူသက်မှုနဲ့ဆွဆဲတယ်ပဲထားအောင်။သူ့ဟာအကြောင်းတစ်ခုခုကြောင့်တတ်တာပဲလို့ထင်ကြလိမ့်မယ်။ဒါပေမဲ့လူသက်မှုကျူးလွန်စရာအကြောင်းဆိုလို့လဲတခြားဘာတစ်ခုမှရှိမနေခဲ့ဘူး။အဲ့လိုမရှိအောင်နေမကဘူး။သူ့တခင်ကသူ့ကိုအင်မတန်သဘောကျပြီးအင်မတန်ယုံကြည်စိတ်ချရတဲ့အကြောင်းကိုလူတွေအားလုံးကပဲသိနေကြတယ်။အဲ့တော့သူ့ကိုဘယ်သူကမှတန်တဲ့ရဖြစ်မှာမဟုတ်ဘူး။တက်ဖို့အကြောင်းရှိနေတဲ့လူတယောက်။ဒီအကြောင်းကိုနည်းနည်းကလေးမှလျှို့ဝှက်မထားဘဲရှင်ညာမောင်းခံနေတဲ့လူတယောက်။အချုပ်ကိုပြောရရင်တေဆုံးသူရဲ့သားဒီမီထရီကာရာမာဇော့ကိုပဲလူတွေကသင်္ကန်းမကင်ဖြစ်ကြလိမ့်မယ်။ဆမာယောကလူတက်ပြီးငွေတွေကိုယူသွားမယ်။ဒါပေမဲ့အသက်ခံရတဲ့သူ့ရဲ့သားကလူတက်မှုနဲ့အဖမ်းခံရမယ်။အဲ့ဒါဟာဆမာယောအတွက်အကွက်ကောင်းမဲမဟုတ်လား။အဲ့တော့ဆမာယာကော့ဟာလူတက်မှုကျူးလွန်ဖို့စီစဉ်ထားပြီးဒီချိန်ထဲမှာပဲပတ်စံတွေနဲ့အချက်ပေးစနစ်အကြောင်းဒီမီထရီကာရာမာဇော့ကိုပြောတယ်ဆိုတာဟာသဘာဝကျပါမလားယုတ်တိရှိပါမလားလူတက်မှုကျူးလွန်ဖို့စီစဉ်ထားတဲ့နေ့မှာဆမာယာကော့ဘာလုပ်တယ်လဲ
ဝယူပြန်ခြင်းအောင်ဆောင်ပြီးမြောက်ခန်းထဲကိုလိမ့်ကြတယ်အဲ့ဒါဘာအတွက်လဲတေချာတာကတော့အဲ့ဒီနေ့မှာဆေးလိမ့်မှုလုပ်ထားတဲ့ဂရီဂိုရီယာအိမ်ကိုစောင့်ကြည့်မယ်လူဘသူမှမရှိတော့တဲ့အတွက်သူ့ရဲ့အစီအစဉ်ကိုခဏထားပြီးအိမ်ကြီးကိုစောင့်ကြည့်နေလိမ့်မယ်နောက်ပြီးတော့သူ့ရဲ့တခင်ကြီးကလည်းသူ့အိမ်မှာဘသူမှစောင့်ကြည့်မဲ့သူမရှိတဲ့အတွက်သူ့သားရောက်လာမှာကိုအကြောက်ကြီးကြောက်နေတဲ့အတွက်သူဟာအခါတိုင်းတက်နှဆတို့ပြီးနုံနုံကြကြရှိနေလိမ့်မယ်နောက်ပြီးတော့အရေးကြီးဆုံးချက်ကတော့ဆမာယာကော့ဟာဝယူပြန်ယောဂါဖြစ်ပြီးနေမကောင်းနေတဲ့သူ့ကိုသူ့ရဲ့နေရာမိဖို့ခန်းထဲကနေပြီးဂရီဂိုရီတို့ရဲ့အခန်းထဲကိုရွှေ့ထားကြလိမ့်မယ်အဲ့ဒါဟာသူ့ဝယူပြန်တိုင်းသူ့ရဲ့တခင်ကြီးနဲ့မာဖာတို့ရဲ့အစီအစဉ်ပဲအဲ့တော့ဘာဖြစ်တယ်လဲသူဟာမိဖို့ဆောင်ထဲမှာဆိုရင်သူ့သဘောနဲ့သူလွတ်လွတ်လပ်ဝင်ကျင်သလိုဝင်ထွက်ကျင်သလိုထွက်လုပ်နိုင်တယ်ဂရီဂိုရီရဲ့အခန်းထဲကိုရောက်သွားတဲ့အခါမှာတော့ဂရီဂိုရီရဲ့အိယာနဲ့သုံးလမ်းလောက်သာဝေးရနေရမှာမယံတစ်ချက်အခြားကလေးမှာနေရမယ်အဲ့ဒီမှာသူဟာနေမကောင်းခြင်းအဆောင်မိနေရမယ်တညီးတညူညူလုပ်နေရမယ်အဲ့ဒီခါမှာဂရီဂိုရီတို့လင်မယားတညာလုံးနိုးနေကြမယ်တကယ်လဲသူညီးနေတယ်လို့ဂရီဂိုရီတို့လင်မယားကထွက်ဆိုသွားကြတယ်အဲ့တော့အဲ့လိုအချိန်လေးမျိုးမှာအဲ့လိုအချိန်လေးမျိုးဟာသူ့အဲ့ရကထားပြီးသူ့သခင်ကိုတတ်ဖို့အဆင်ပြေပါမလားဒီနေရာမှာသူ့အပေါ်မှာတန်တရားမရှိအောင်ဝယ်ယူပြန်ဟန်ဆောင်တာလို့လူတွေကပြောကြနေမယ်နောက်ပြီးတော့ပတ်စံတွေနဲ့အချက်ပြစနစ်အကြောင်းကိုလည်းသူကတရားခံကိုတမင်တကပြောခဲ့တာပဲလူသက်ပြီးငွေတွေကိုယူတော့အောင်တရားခံကိုဖျားအောင်ခဲ့တာပဲတရားခံကအဲ့လိုစူးစူးညံ့ညံ့နဲ့လူတွေကိုနိုးအောင်လုပ်ပြီးလူသက်ပြီးငွေတွေကိုယူသွားတဲ့အခါမှာသူကဆမာယာကော့ကအဲ့ရကနေအသာထပြီးသွားမယ်ဘာလို့ရအောင်လဲသူ့တခင်ကြီးကိုဒုတိယကြိမ်ထပ်ပြီးတက်ရအောင်နဲ့သူများယူသွားလို့မရှိတော့တဲ့ငွေတွေကိုယူရအောင်ပဲဆိုတော့လူကြီးမင်းများခင်ဗျာလူကြီးမင်းများအနေနဲ့ရေစရာကြီးဖြစ်နေကြပါသလားစတော့နေနဲ့ဒီလိုယူဆမျိုးကိုပြောရတာအင်မတန်ရှက်ပါတယ်။ဒါပေမဲ့လူကြီးမင်းများသိတော်မူကြတဲ့အတိုင်းပဲတရားခံကတော့ဒီအတိုင်းပဲဆွဆွဲခဲ့ပါတယ်။သူကဘလို့ပြောသလဲဆိုတော့ကျုပ်အိမ်ကထွက်သွားပြီးရဲ့နောက်ပိုင်းမှာဂရီဂိုရီကိုရိုက်ပြီးရုပ်အသေးသေးဖြစ်ပြီးရဲ့နောက်ပိုင်းမှာသူအိယာကထားပြီးအိမ်ခန်းထဲကိုဝင်သွားပြီးပတ်စံတွေကိုယူသွားတာပဲ။ဇမယာကော့အနေနဲ့ဒီလိုအခြေအနေမျိုးမှာအင်မတန်ဒေါသဖြစ်ပြီးချူရှရှဖြစ်နေတဲ့လူတစ်ယောက်ကအိမ်ထဲကိုဝင်နိုင်တဲ့အချက်ပေးစနစ်တွေကိုသိနေပေမဲ့လူကြီးလူကောင်းတယောက်လိုပရင်ဘောက်ကနေအသားကလေးချောင်းယုံသာချောင်းကြည့်ပြီးပတ်စံတွေကိုဆမာယာကော့ယူနိုင်ဖို့အတွက်ကမန်းကနေပြန်ထွက်သွားမယ်ဆိုတာကိုဘယ်လိုလုပ်ပြီးကြိုပြီးသိနိုင်ပါမလဲဆိုတာကိုကျွန်တော်အနေနဲ့မေးနေစရာတော့လုံးဝမထင်ပါဘူးဆိုတော့လူကြီးမင်းများခင်ဗျာလူကြီးမင်းများကိုကျွန်တော်အလေးနက်တစ်ခုမေးပါရစေဆမာယာကော့ဘယ်အချိန်မှလူသက်မှုကိုကျူးလွန်ပါသလဲလူသက်မှုကျူးလွန်တဲ့အချိန်အတိအကျကိုပြောပြစမ်းပါအဲ့ဒီအချိန်ကိုမပြောနိုင်ဘဲနဲ့သူ့ကိုဘလုံးမှမဆွဆွဲနိုင်ကြပါဘူးဒီနေရာမှာဝယ်ယူပြန်ယောဂတဲ့တယောက်ပဲဖြစ်တယ်ဆိုပါတော့နေမကောင်းနေတဲ့သူဟာဖြုံးခနဲ့သတိရလာမယ်အော်တန်တစ်ခုကိုကြားမယ်အပြင်ကိုထွက်သွားမယ်အဲ့နောက်မှာဘာဖြစ်တယ်လဲဟိုဒီဒီကိုသူကြည့်လိုက်ပြီးသူ့ကိုသူပြောမယ်တခင်ကြီးကိုတွားပြီးတက်ရရင်ကောင်းမလားဒါပေမဲ့ဘာဖြစ်နေလဲဆိုတာကိုသူဘလို့လုပ်ပြီးသိနိုင်မလဲသူဟာအဲ့ဒီအချိန်ထိသတိလစ်ပြီးအဲ့ရပေါ်မှာလဲနေခဲ့တယ်မဟုတ်လားဆိုတော့လူကြီးမင်းများခင်ဗျာစိတ်ကူးနဲ့မှန်းဆကြည့်တယ်ဆိုတဲ့နေရာမှာလဲသူ့အတိုင်းတာနဲ့သူရှိပါတယ်ခင်ဗျာဒီနေရာမှာလဲအမျိုးမျိုးစဉ်းစားချိန်ဆတတ်တဲ့လူတွေကခင်ဗျာပြောတာညီမပါတယ်ဒါပေမဲ့ဒီလူတက်မှုကိုသူတို့နှစ်ယောက်ပူးပေါင်းကြံစီပြီးပတ်စံတွေကိုနှစ်ယောက်ခွဲယူကြမယ်ဆိုရင်ကောလို့ပြောနိုင်ပါတယ်မှန်ပါတယ်ခင်ဗျာအဲ့ဒီယူဆဟာလဲအင်မတန်စဉ်းစားတဲ့အယူဆတစ်ခုဖြစ်ပါတယ်ဒီလိုယူဆနိုင်စရာအချက်လက်တွေကလဲအတော်ခံရမှာရှိနေပါတယ်တယောက်ကဝယ်ယူပြန်ဟန်ဆောင်ပြီးအဲ့ရပေါ်လဲနေတဲ့အချိန်မှာလူတွေအားလုံးကသူ့အပေါ်မှာတင်ငါမကင်းဖြစ်ပြီးသူ့တခင်ကြီးနဲ့ဂရီဂိုရီတို့ကိုတက်လန့်ထားတဲ့အချိန်မှာတယောက်ကတကယ်တက်ပြီးပြဿနာတွေအားလုံးကိုတောင်းဝန်ယူသွားတယ်။ဒါပေမဲ့ဒီအကြံသမားနှစ်ယောက်ဘာဖြစ်လို့အဲ့လိုအကြံစီမျိုးကိုကြံစီတယ်ဆိုတာအများကြီးစဉ်းစားစရာကောင်းပါတယ်။ထားပါတော့ဆမာယာကော့ဟာဒီနေရာမှာပါနေပြီဆိုပါတော့ဒါပေမဲ့သူဟာတကယ်တက်တက်ကြွကြွလုပ်တဲ့သူတယောက်မဖြစ်နိုင်ဘူး။ရောရင်းလိုက်ဘာသာရင်းလိုက်သဘောမျိုးပဲဖြစ်ရမယ်သူဟာအချင်းချောက်အချင်းပေါင်းခံနေရတဲ့အတွက်လူသက်မှုကိုမတားဆီးနိုင်ပဲခေါင်းငြိမ်ရမျိုးဖြစ်ရမယ်ဒါပေမဲ့သူဟာသူ့တခင်အသက်ခံရမှာကိုတည့်ရဲ့သားနဲ့တတိလဲမပေးအကာအကွယ်လဲမပေးတဲ့အတွက်အပေါင်းပါတယောက်ဖြစ်သွားမဲ့အန်ရီကိုကာကွယ်တဲ့အနေနဲ့ဝယ်ယူပြန်ဟန်ဆောင်ပြီးအဲ့ရထဲမှာလဲကျင်နေလို့ဆိုတဲ့အကြံကိုဒီမီထရီကာရာမာဇော့ကရတာဖြစ်ရမယ်ခမရခမရသူ့ကိုတတ်ချင်သလိုတတ်ကျွန်တော်လည်းဘာမှမဆိုင်ဘူးဆိုတဲ့သဘောမျိုးပဲဒါပေမဲ့ဒီလိုပဲဖြစ်တယ်ထားပါအောင်တော့ဝယ်ယူပြန်တဲ့ကိစ္စတိန်လုံးကိုရုပ်ရည်တည်းဖြစ်သွားစေတဲ့အတွက်အဲ့လိုကြိုးပြီးသိမြင်တဲ့အတွက်ဒီမီထရီကာရာမာဇော့ကဒီလိုအကြံစီမျိုးကိုဘယ်တော့မှသဘောတူမှာမဟုတ်ဘူး
ဒါပေမဲ့ဒီနေရာမှာလဲကျွန်တော်ကအလျှော့ပေးလိုက်ပါဦးမယ်ဒီမရီကာရာမှာစောကသဘောတူလက်ခံနေထားပါဦးဒီလိုဆိုလဲဒီမရီကာရာမှာစောကလူသက်သမားဖြစ်ပြီးရာဇဝတ်မှုကိုကျွလို့နဲ့တကယ်လူသက်သမားဖြစ်ပြီးစာမယာကောကအပေါင်းပါတယောက်ပဲဖြစ်တယ်အပေါင်းပါဆိုတဲ့နေရာမှာတော့မလုံမရှားတဲ့တုံနှိပါဝေတယောက်ပဲဖြစ်တယ်တကယ်တော့အပေါင်းပါတူလို့မဆိုနိုင်ဘူးသူစိတ်ထဲကသဘောမကျပါပဲကြောက်လို့မပြောရဲ
တွေ့မှာကျွန်တော်တို့ဘာတွေ့ရတယ်တရားခံကိုဖမ်းလိုက်တာနဲ့တပြိုင်နက်တရားခံကဆမာယာကော့အပေါ်မှာအပြစ်တွေပုံချတော့တာပဲလူသားမှုကိုဆမာယာကော့တယောက်တည်းကျူးလွန်တယ်လို့ဆွဆွဲတော့တာပဲသူကဆမာယာကော့ကိုအပေါင်းပါတယောက်လို့တောင်ပြောမနေတော့ဘူးသူတယောက်တည်းကိုပဲဆွဆွဲတော့တာပဲသူတယောက်တည်းတတ်တာပဲသူတက်ပြီးပတ်စံတွေကိုသူယူသွားတာပဲဒီကိစ္စကသူ့လက်ရပဲလို့တရားခံကဆွဲချက်တင်တော့တာပဲဘလောက်အံ့ဩစရာကောင်းတဲ့ကြံစီပေါ်ကြံစီဘက်တွေလဲတရားကိုတရားအပြန်လဲဆွဆွဲနေကြတယ်ဒီနေရာမှာကရာမာဇော့အနေနဲ့စွန်စားရတာအများကြီးပဲသူ့ရဲ့ကြံရပါအိယာအထဲမှာလဲနေတဲ့အချိန်မှာသူကလူတက်မှုကိုကျူးလွန်နေပြီးတော့အပြစ်တွေကိုခြုံနာတဲ့ပေါ်ပုံချတယ်ဒါကိုဆမာယာကော့ကစိတ်နာပြီးအမှန်တွေကိုထုတ်ပြီးဝန်ခံနိုင်တယ်ဘာဖြစ်လို့လဲဆိုတော့သူ့မှာဘလောက်ပဲအပြစ်ရှိတယ်ဆိုတာကိုရုံးတော်ကစဉ်းစားပြီးအပြစ်တန်ပေးရနေရမှာသူကတကယ်လူသက်သမားထက်အပြစ်တန်ရော့ပြီးခံစားရမှာဖြစ်တဲ့အတွက်ပဲဒါပေမဲ့ဒီနေရာမှာသူကဖြောင်းချက်ပေးဖို့အင်မတန်ကောင်းပေမဲ့မပေးခဲ့ဘူးတကယ်တတ်တဲ့လူကဆမာယာကော့ကိုလူသက်သမားဖြစ်ဆွဆွဲခဲ့ပေမဲ့ဆမာယာကော့ကတော့သူတို့နှစ်ယောက်ရဲ့ပူးပေါင်းကြံစီမှုကိုအရေးအမှတ်ကလေးတောင်မထုတ်ဖော်ခဲ့ဘူးဒါနဲ့မကသေးဘူးတရားခံကိုပတ်စံတွေထည့်ထားတဲ့စာအိတ်နဲ့အချက်ပေးစနစ်ကိုပြောတဲ့လူဟာသူဖြစ်ကြောင်းပဏာမစုံစမ်းစစ်ဆေးရေးမှာဆမာယာကော့ဟာသူ့အလိုလျောက်ထုတ်ဖော်ပြောဆိုသွားပါတယ်သူကသာမပြောလို့ရှိရင်တရားခံရဒီအချက်တွေကိုဘယ်နည်းနဲ့မှသိမှာမဟုတ်ပါဘူးတကယ်လို့သာသူဟာအပြစ်ရှိတဲ့ကြံရပါတယောက်ဆိုရင်ဒီအချက်တွေကိုပဏာမစုံစမ်းစစ်ဆေးရေးမှာသူ့အလွယ်တကူပြောသွားပါမလားမပြောရုံနဲ့မကဘူးဒီအချက်တွေကိုသူဖုံးထားရမယ်လွှဲပြောမယ်ရှော့ပြောမယ်အပြစ်မရှိတဲ့လူတယောက်မှသာသူ့ကိုကြံရပါအဖြစ်ဆွဆွဲမှာကိုမကြောက်တဲ့လူတယောက်မှသာအခုလို့သူထုတ်ဖို့ပြောသွားတာဖြစ်ပါတယ်နောက်ပြီးတော့သူဟာသူ့ရဲ့ယောဂဝေဒနာကြောင့်စိတ်ဆင်းရဲဒုက္ခရောက်နေတာကတကြောင်ဒီအမှုကြီးရောက်စိတ်မချမ်းမြေဖြစ်နေတာကြောင့်တကြောင်မနေ့ကပဲကျိုးဆွဲချပြီးသူ့ကိုယ်သူအဆုံးစီရင်သွားခဲ့ပါတယ်။မသိခင်မှာသူ့စာတစောင်းရေးထားခဲ့ပါတယ်။သူရေးတက်တယ်လို့ရေးထားတာကတော့ကျွန်တော်သဘောနဲ့ကျွန်တော်ပေါ့ညီကုန်းချုပ်သွားခြင်းဖြစ်ပါတယ်။ဘသူကမှအပြစ်ဆိုစရာမရှိပါလို့ပဲဖြစ်ပါတယ်။ဒီနေရာမှာသူ့အနေနဲ့လူသက်သမားကကျွန်တော်ဖြစ်ပါတယ်။ကာရာမာဇော့မဟုတ်ပါလို့ဆက်ရေးသွားရင်ဘာဖြစ်တယ်လဲ။ဒါပေမဲ့သူအဲ့လိုဆက်ပြီးရေးမသွားပါဘူး။သူရဲ့အသိစိတ်ကတစ်ခုကိုပဲလှုပ်စီပြီးနောက်တစ်ခုကိုမလှုပ်စီလို့ပဲလားအဲ့နောက်မှာဘာဖြစ်တယ်လဲစောစောကလေးကပဲရုံးတော်မှာငွေ3,000ကိုတင်ပြပြီးတက်တေကအစ်စ်ခံသွားပါတယ်ဒီပတ်စံတွေဟာအခုရုံးတော်မှာတက်တေခံအဖြစ်တင်ပြထားတဲ့စာရိုက်ထဲရဲ့ပတ်စံတွေပဲဒီပတ်စံတွေကိုကျွန်တော်မနေ့ကဆာမာယာကော့စီကရခဲ့ပါတယ်တဲ့ဒါပေမဲ့ခင်ဗျာစူရလူကြီးမင်းများခင်ဗျာဒီနောက်ပိုင်းမှာဘာတွေဖြစ်တယ်ဆိုတာကိုလူကြီးမင်းများအမြင်ပါပဲအဲ့အကြောင်းတွေကိုကျွန်တော်အသေးစိတ်ပြန်ပြီးပြောမနေတော့ပါဘူး။ဒါပေမဲ့အချက်တစ်ခုနှစ်ခုလောက်ကိုတော့ကျွန်တော်ထောက်ပြချင်ပါတယ်။အင်မတန်သေးငယ်တဲ့အချက်ကလေးတွေပါ။ဘာဖြစ်လို့လဲဆိုတော့သူတို့ကသေးငယ်လွန်းလို့လူတွေသတိမပြုတ်မိပဲကြော်လွှားမေးပြောက်သွားမှာဆိုတဲ့အတွက်ပါပဲ။ပထမဆုံးပြောရမယ့်အချက်ကတော့ဆမာယာကော့ဟာနောင်တတရားရပြီးငွေတွေကိုပြန်ပေးပြီးသူ့ကိုယ်သူကြိုးဆွဲချသေးသွားပါတယ်။သူကနောင်တတရားမရဘူးဆိုရင်ငွေတွေကိုပြန်ပေးမှာမဟုတ်ပါဘူး။နောက်ပြီးတော့သူဟာလူသက်မှုကိုကျူးလွန်တဲ့အကြောင်းမနေ့ကမှအိုင်ဗင်ကာရာမာဇော့ကိုဝန်ခံသွားပါတယ်။အိုင်ဗင်ကာရာမာဇော့ကဒီတိုင်းပဲပြောပါတယ်။အဲ့ဒါရှင်းနေပါတယ်။တကယ်လို့သာသူဟာအရင်ကတည်းကဝန်ခံခဲ့တယ်ဆိုရင်အိုင်ဗင်ကာရာမာဇော့ကဒါကိုအခုအချိန်ရောက်အောင်ဘာကြောင့်မပြောဘဲနေခဲ့ရသလဲ။အဲ့တော့သူဝန်ခံသွားတယ်။ဒါပေမဲ့ကျွန်တော်ထပ်ပြီးပြောပြစေ။သူ့အနေနဲ့အခုလိုဝန်ခံသွားပါလျက်နဲ့အပြစ်မရှိတဲ့တရားခံဟာနောက်တစ်နေ့မှလူသက်မှုနဲ့ဆက်စည်းချင်းခံရတော့မယ်ဆိုတာကိုသိပါလျက်နဲ့သူရဲ့စာထဲမှာအမှန်တွေအလုံးကိုထုတ်ဖော်ပြီးဘာကြောင့်ရေးမသွားရတာလဲ။ပတ်စံတွေကိုတင်ပြရုံနဲ့တော့တတ်သိမခိုင်းလုံးပါဘူး။လွန်ခဲ့တဲ့နှစ်ပတ်လောက်ကပဲအိုင်ဗင်ကာရာမာဇော့ဟာရူဘယ်9,000နဲ့ချက်လက်မှတ်2,000ကိုအလုံးပေါင်းငွေ1,000ဖြစ်ပါတယ်။ပြည်နယ်မြို့တော်မှာငွေထုတ်ရအောင်ပေးလိုက်တယ်ဆိုတာကိုကျွန်တော်နဲ့တကွဒီရုံးတော်မှာရှိနေတဲ့လူနှစ်ယောက်ကအကြောင်းအလျော်စွာသိရှိကြရပါတယ်။ဒီချက်ကိုကျွန်တော်တင်ပြနေရတာကတော့သူ့လက်ထဲမှာပတ်စံတွေရှိနေတဲ့လူတယောက်ကနေပြီးငွေ3,000ကိုတင်ပြပြီးဒီပစံကဖြူရာကာရာမာဇော့ရဲ့စက်ကူအိတ်ရဲ့ငွေတွေပါလို့မပြောနိုင်ဘူးဆိုတဲ့အချက်ပါပဲ။နောက်ဆုံးပြောရမယ့်အချက်ကတော့အိုင်ဗင်ကာရာမာဇော့ဟာ
Tegak luda sama asesi ga. Ayeh je ada ringo tiap biar nampai ma. Paham ama lupa. Eh ma eh si benihere. Apa lo dua dia janggu. Cacah ada ringo buat ala. Apa lo di ringo di kene mana ti. Tu suai tak kaya ala. Apa lo di lupa ni kaya ada lesura. Cenoh ma senja bangun siapa le. Tua ni mungkin apa ni ada baju jauh si dua bi. Tu sejak ma kaya orang ni mieni aja. Tapi dah lupa ko lembu ma tu aja. Yang ni dia mesu ni. Siawan si ma tu yang kan hal eh. Tua YouTube lulu cene ma si ni ke le. Ame ma be. Tua kene le edit cene ko. Saya ok ba le. Raja mulu. Tua sama ya ko desung dua aja ko. Pihon kene cale ya ekama. Tu sejak ma kulo pih bola ba le. Tinggal ni lo tapi. Ngaku ke di ni ni. Tu tetap be lo ngapionai ni. Ama pasal ni si le. Wesa kulo ngaji dua bi. Sama ya ko mende ke ngaku pih dua la be lo ngapionai ni. Tak ada apa pun lo, lucu memang ni ni, pionai mana? Kau dia kau kiri mau dua pisau no, tadi tu ada lucu yang ni patah bi, mama makan pion jalan ha, belum ada apa pun. Ame mama, time ni, mesti sekarang ni pionai dah soin, penai pion mana? Sekarang pion kau ni terus tu ada ni ko, jalan yang ada kah ma, tu sejuk pion tu pion patah bi, tu sejuk ma, di pasar ni ya, sama yang kau beli dia pasar ni berlu, terkait dengan apa penai lom mana? Sosok apa pun lucu memang ni memang lah. Tu yang saya ini ko, lucu memang tuh memang jalan mahu bala. Tu ada di kanan ni agak nebi, mata je sekarang pion ni deh. Time tu saya juga bego yau ni jadul eh. Saya bawa pion ni tu ye, terus je naik mah, selepas terus bola ni cekaroh, tadi kan sape? Amu mampir bawa ke ni agak, dia kan kurang jeger sape? Atau mah luda mu ni pada deh, ada je isi jenui bala. Enak so ini, cina noah bapil lo tercah isi jenui ko, cini jalan mule. Timu kan ya, di sana ni mampar ya, dah. Asyik sana dah, di jepi lah, abe. Di sini sana, timu ko cunun ni lugu lah, Yesus kira abe. Surah Luji memang kena, sana mah Yesus ada di jepi dah, ame mampai kena. Tu ye cedu ah, tu ye pakai ni tu, sini le surah. Kau ame mampai ni le cima. Dia kan ah tu pakai ni berempat naga ni, kau mau jauh le nene, cuma bimbau kena. Surah Luji memang kena, air lumiu biang cut dua le surah, belum mah di bem si le. Mempunyai negi sahaja kan ya? Tu ini yang hendak ada, biar apa juga tu tak ada. Boleh juga lihat kan mah, naji muri jauh, jauh dia pih bolai, dah dah sejauh, tu tak lagi dapat pih balik mereka kan ya? Tapi mereka tuah apa juga tak lagi biar nama, jenis pun ada saja lagi biar nama. Tuah kan ini mah dari cara lain sahaja mereka, tu yang cipta kami tu ya bu. Tapi mereka ini cipta mah, tuah kau awak, pasal terdahai segu ego naibu bu, tapi mereka bu, tu sebab pih tak ada sahaja. Aku yono esy mama, tercatat dekhan ini tu si ni barai. Di jauh jono pioni ya lagaro, luji meno ane ne, aye jile cerca ku, tadi piumi zijin lo barai. Jono tu boya pioni no, emnan ti dah ten share siad ku bebo. Tergelu dah, tuah tu jong si le luda tamatiau soye, tuah pasang ku luju bo tade luda tamatiau sugeye. Sai ku cemim bama, alang ye bima, pita ke bama lah. Suja baju, luda tamah samaya golu sugeye. Tuah pasang dua luda muzilu na, soge. Tuah seku ego lambi ma, punji mana we, di time judah ma pihale. Papi lu le sura, saya tema pasang risi ni le sura, tu di tabi pihlo we. Pasang ego tu si mana teh tabi, saya ego pih tak kira pihlo we. Saya ego tu ne tu judah kira si, we kisah ego, pasang we judah kira kisah ego, betul ma tiro ma mahu. Sura luji memang mea, ayo, sama ya kau ha ayo mula lubam la, saya ego jamie mama. Jadi tak hebat malah. Mesti bawa kau kemana? Di luar mewah luar deh sura ga. Kau yang sahaja pilih deh luar mewah, luar deh. Yang ada kamera mukabu mulu pula deh luar mewah, luar deh. Tak kau kemana mahu deh luar deh mami wah, tamu luar deh. Moya awak sahaja go sayu lagi dah. Tu mian bisio kurang mewah deh. Kau bisio tu mian kurang lagi. Biar luar deh mewah pula deh. Yang kau dorang ni betul bi. Yang luar mewah sayu lagi pilih dah kah deh. Terima kasih kerana mazhab pula deh. Anak cakap ni, tuh ah sahih ko sayu biar nampai mah. Di sahih ko leh tuh ajaran, terkamah mungkin bukak lor. Terima pasal ni sih mesti sahih ko tuh pahuji jawa. Biro mah pasal ni ko tuh ubi, cuit dolar jawa. Air sahih ko jamin mahu biar tak kira ha. Tuh naku cia kami telon zah sura ko. Tuh nenek mah tadi mah mibu. Aku lumi luda ha, kala mazom mahu pe, sama ya ko soi, dilom lobu. Babi lulus sura, tuh bama yuim nibu, bama senam nibu. Bapa le senja ni je amlu rabu le. Tu cuci dua le, tu nak ni lain orang le. Gregory ada tu jahre.
ဘိုးကြီးကသူ့ကိုတိတော့တယ်သူ့ကိုဆွဲထားတယ်သူကကြေးကြပွင့်နဲ့ရိုက်ချလိုက်တဲ့အတွက်ကျန်းပေါ်ကိုလဲကြသွားတယ်တကယ်ခင်အားစိတ်မကောင်းဖြစ်သွားပြီခြံစည်းဥပေါ်ကခုံစင်းပြီအဖိုးကြီးကိုကြည့်တယ်သူစိတ်မကောင်းဖြစ်သွားပြီစိတ်ထဲမှာတနာသွားပြီသူ့အနေနဲ့ဘာမှလုပ်ပြေးနိုင်မလဲဆိုပြီးစဉ်းကြည့်တယ်လို့သူပြောပါတယ်အဲ့လိုလူကြီးမင်းများယုံပါသလားဒီလိုချိန်ကမျိုးမှာဒီလိုတနာကျင်တ
ตุ๊กโกมาตุ้ยรีปีนี่เลยสุรากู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 ตุ๊ก
တရားခံကကျွန်တော်တို့ကိုပြောခဲ့ပါတယ်။သူပြောရစကားယုံနိုင်ပါတယ်။ဒါအင်မတန်ဖြစ်နိုင်ပါတယ်။ရာဇဝတ်မှုကျူးလွန်တဲ့လူတွေဟာအဲ့လိုအချိန်မျိုးမှာဒီလိုပဲဖြစ်တတ်ကြတာပဲ။သူတို့ဟာတနည်းအားဖြင့်အင်မတန်ညာနှင့်ညာနဲ့များများနဲ့ပြည့်ရတဲ့ရပေမဲ့တနည်းအားမှာတော့အမှတ်တမဲ့ဖြစ်သွားတတ်ကြတယ်။ဘာဖြစ်လို့တော့ဆိုတော့အဲ့ဒီအချိန်မှာသူစိတ်ကမျိုးသမီးဘာမှလဲဆိုတာကိုပဲစိတ်ဆောနေတယ်။မျိုးသမီးကိုမတွေ့တွေ့အောင်ရှာဖို့ပဲသူစိတ်ဆောနေတယ်။အဲ့ဒါကြောင့်သူဟာအမျိုးသမီးရဲ့အိမ်ကိုတန်းပြီးပြေးသွားတယ်။အဲ့မှာသူ့အနေနဲ့ဘလို့မှမျှော်လင့်မထားတဲ့တဲ့င်းကိုကြားရတယ်။မျိုးသမီးဟာသူ့ရဲ့ပထမရီးစားနဲ့မိုဂရိုယီကိုသွားတယ်ဆိုတဲ့တဲ့င်းပဲ။ကိုစိတ်ပညာအရှံပဲဒုံပြေးနေတော့မြင်ထားအစိုးရရှိနေဤလျှောက်လဲချက်နီကုန်အစရရှိနေသည့်ရှောက်လဲချက်ပေးသည့်နေရာတွင်တဆင်ပြီးတဆင်ရှင်းလင်းတင်ပြသွားသည့်ဤကိုစနစ်တကျအသုံးပြုလျက်ရှိသည်။ဤဤကစကားပြောကောင်းသူများ၏လက်ဆွဲနည်းပင်ဖြစ်သည်။၎င်းတို့၏အဝဇွန်အရှိန်ကိုလွန်ကဲမတော့အောင်ထိန်းချုပ်ကန့်သက်ထားနိုင်သည့်နည်းပင်ဖြစ်သည်။မိုဂရိုဤအပိုင်းသို့ရောက်ရှိသောအခါအစရရှိနေသည့်ဂရုရှင်ကဤချစ်ဦးသူအကြောင်းကိုအကျယ်တဝင့်ပြောပြလျော်သည်။စိတ်ဝင်စားဖွယ်ကောင်းသောအယူဆအမျိုးမျိုးကိုရှင်းလင်းတင်ပြသည်။လူတကာအပေါ်မှာမနာလိုဝင်းဒိုစိတ်အင်မတန်အားကြီးခဲ့တဲ့ကာရာမာဇော့ဟာခရစ်ရှင်ကရဲ့ခြေဦးသူနဲ့ကြတော့တခါတည်းခြေမွှပျောက်ွယ်သွားရတော့တယ်။အန်ဩစရာကောင်းတာကတော့မမျော်နိုင်မဲ့သူ့မှာဗျုံးစားကြီးပေါ်ပေါက်လာတဲ့ပြိုင်ဘက်အချောင်းကိုသူ့အရင်ကနည်းနည်းကလေးမှထည့်ပြီးမစင်စားခဲ့မိတာပဲ။သူကခရစ်ရှင်ကရဲ့ခြေဦးသူကိုအတိတ်ကအဖြစ်ပျက်တစ်ခုလိုပဲသဘောထားခဲ့တယ်။ကာရာမာဇော့ဟာလက်ရှိလောကကိုပဲလေးထားခဲ့တယ်။အဲ့ဒီပုဂ္ဂိုလ်ကိုပုံမြင်တစ်ပုဒ်လိုပဲယူဆခဲ့တယ်။ဒါပေမဲ့ဒီပုဂ္ဂိုလ်ဟာခရစ်ရှင်ကအတွက်စိတ်ကူးရင်ပုံမြင်တစ်ခုမဟုတ်ပဲအမျိုးသမီးရဲ့ဘဝမှာတစ်ခုတည်းသောမျှော်လင့်ချက်ဖြစ်တယ်။အမျိုးသမီးကပြိုင်ပတ်တဲ့အကြောင်းသူ့ကိုမပြောဘဲသူ့ကိုလိန်ညာလှည့်ဖျားထားတဲ့အကြောင်းကိုနာကြည့်နေတဲ့သူ့အသက်နှလုံးမှာရုတ်တရက်သိရှိလာရတဲ့အခါမှာကာရာမာဇော့ဟာသူ့ဘဝကိုတခါတည်းအရှုံးပေးလက်လျှော့လိုက်တော့တယ်။ဇူရလူကြီးများများခင်ဗျာဒါဟာတရားခံရဲ့ဇေယိုက်တန်တန်မှာဘလို့မှမျှော်လင့်မထားခဲ့တဲ့လက္ခဏာတစ်ခုပဲဖြစ်ပါတယ်။ဒီထူးခြားတဲ့လက္ခဏာအကြောင်းကိုကျွန်တော်ဘာမှမပြောဘဲကြော်လွားသွားလို့မရနိုင်ပါဘူး။သူ့ရဲ့အဇဒတဒန်းမှာအမှန်တရားကိုလိုလားတဲ့စိတ်အမျိုးသမီးတယောက်ကိုလေးစားတဲ့စိတ်နဲ့အဲ့ဒီအမျိုးသမီးရဲ့သူနှစ်သက်ရာချစ်ပန်ခွင့်ကိုအသိမှတ်ပြုတဲ့စိတ်တွေတမဟုတ်ချင်းဆိုသလိုထင်းထင်းလင်းလင်းဖြစ်လာတာပဲ။ဒီအမျိုးသမီးအတွက်နဲ့သူ့ကိုမှသူ့အဖေရဲ့သွေးတွေစွန့်ထင်းနေတဲ့အချိန်မှာပဲဒီစိတ်ဆန္ဒတွေပေါ်လာတာပဲ။ဒီအချိန်မှာသူ့ကြောင့်ထွက်ပေါ်လာရတဲ့သွေးတွေကလည်းသူ့ကိုလက်စားချေစားပြုနေပြီဆိုတာအမှန်ပဲ။ဘာဖြစ်လို့လဲဆိုတော့သူ့ရဲ့စိတ်ဝိညာဉ်နဲ့သူ့ရဲ့အနာဂတ်ဘဝတစ်ခုလုံးကိုချိန်မုံဖြည့်ဆည်းပစ်လိုက်ပြီးဖြစ်တဲ့သူဟာသူ့ရဲ့အတ္တမကချစ်ရတဲ့မျိုးသမီးအတွက်ဘာဖြစ်ခဲ့ပြီးအခုဘာဖြစ်နိုင်တယ်လဲဆိုတာကိုသူ့ကိုယ်သူမေးနေရပြီအမျိုးသမီးရဲ့ချစ်ဦးသူနဲ့နှိုင်းရှင်လိုက်ရင်သူ့ရဲ့နေထားဘယ်အခြေအနေမှာရှိနေတယ်လဲဆိုတာစဉ်းစားရပြီအမျိုးသမီးရဲ့ချစ်ဦးသူကနောင်တတရားရရှိပြီးတစ်စိမ့်ကသူဖြည့်ဆည်းခဲ့တဲ့မျိုးသမီးစီကိုအချစ်တစ်တူနဲ့လူကောင်းတစ်ယောက်ဖြစ်သွားပါပြီဆိုတဲ့ဂရုစကားတွေနဲ့အခုဒီချိန်မှာအမျိုးသမီးရဲ့ဘဝကိုပျော်ရွှင်ချမ်းမြေပါစေမယ်ဆိုတဲ့ဂရုနဲ့ပြန်လာနေတယ်။တစ်ဖက်မှာတော့သူ့အနေနဲ့ကံမကောင်းအကြောင်းမလာတဲ့လူတစ်ယောက်ဖြစ်နေပြီ။အခုချိန်မှာသူကအမျိုးသမီးကိုဘာတွေများပေးနိုင်အောင်တော့မှာလဲ။ဘာအခွင့်အလမ်းတွေများပေးကမ်းနိုင်အောင်တော့မှာလဲ။ကာရာမာဇော့အနေနဲ့ဒီအချက်တွေအားလုံးကိုနားလည်နေတယ်။ဒီရာဇဝတ်မှုကြီးကသူ့အတွက်တကားပေါက်တွေအားလုံးကိုပိတ်ပစ်လိုက်တာပဲဆိုတော့သူနားလည်နေတယ်။သူဟာတေတံကိုကြခံရမယ့်အကျဉ်းသမားတစ်ယောက်ဖြစ်နေပြီ။သူ့ဘဝမှာအနာဂတ်ဆိုတာမရှိတော့ဘူး။ဒီအသည့်စိတ်ကသူ့ကို
takarai che mau phyasi pilai daw da be ai dwa tu ha imdan tong lou chao cha sia kaung ne a chan takhu o chan mi khe daw da be dilo chin ni myo ma karama so ti yaung ni ne thwat paw takhu be shi daw de ai thwat paw ga daw ko ko tat dei da be ai kha ma tu ha pa ko tin si ma paung tha de pistol tanet dwi ko ywe bo a pye lwa twa daw da be ai lo twa ma tu a phe ye twi dwi tu ko ma son mi ma ya tha de ngwe de a long ko tu ai the ga thau yu daw da beဒီအချိန်မှာငွေရသူ့အဖို့အရန်ကာရော့ကိုလိုအပ်နေပြီ။ကာရာမာဇော့ကတည်တော့မယ်ဆိုရင်ကာရာမာဇော့ကသူ့ကိုယ်သူတက်တည်တော့မယ်ဆိုရင်ကာရာမာဇော့ကအမှတ်တရဖြစ်နေရမယ်။ဒီပိုင်းနဲ့ထဲမှာအလုံးတစ်ခုဖြစ်ရမယ်။အမျိုးသမီးစီကိုတွားရမယ်။အမျိုးသမီးစီကိုတွားရမယ်။အဲ့ဒီမှာပွဲတော်ကြီးတစ်ခုငါပေးရမယ်။ဖေတုံးကားမှမရှိခဲ့ဘူးဆိုတဲ့ပွဲတော်ကြီးတစ်ခုဖြစ်ရမယ်။ဂျစ်ပစီမာကလေးတွေကတဲ့အတန်း၊တချင်းဆိုတဲ့အတန်း။အော်ကြဟစ်ကြရဲ့အတန်းတွေကြားထဲမှာငါချစ်မြတ်နိုးတဲ့အမျိုးသမီးအတွက်နဲ့သူရဲ့ပျော်ရွှင်ချမ်းမြေ့မှုအတဲ့အတွက်စွန့်မကောင်းတောင်းပြီးငါအရက်တော့ရမယ်။နောက်ပြီးတော့အမျိုးသမီးရဲ့ချိန်ရင်းမှာပဲငါကငါပြတ်တက်ပြီးငါဘဝငါညီကုန်းချောက်ရမယ်။ဒီနေ့မှာအမျိုးသမီးဟာမီဒီယာကာရာမာဇော့ကိုတတိယနေလိမ့်မယ်။မီဒီယာကသူ့ကိုဘယ်လောက်ချစ်တယ်ဆိုတာကိုသူသိလိမ့်မယ်။မီဒီယာအတွက်သူ့စိတ်မကောင်းဖြစ်နေလိမ့်မယ်။ဒီမှာကျွန်တော်တို့တွေ့ရတာကတော့အချစ်နဲ့ပတ်သက်ပြီးအလွန်ကြုံအသေးအတန်ကြပြဆန်းဆန်းခံစားမှုဝေဒနာနဲ့ကာရာမာဇော့ရဲ့အထင်းအသိအချုပ်အနှောင်မရှိတဲ့ဗယံပဓာဘဝပဲ။ဒါပေမဲ့ဇူရောလူကြီးများများခင်ဗျာဒီနေရာမှာစိတ်ဝိညာဉ်တွေကနေဖောက်ခွဲထွက်လာတဲ့အရာတစ်ခုမနှောစိတ်တွေကအဆက်မပြတ်ဆိုသလိုတုန်ခါနေတဲ့အရာတစ်ခုအသေးနှလုံးကိုတိတ်လူမတက်လှုပ်ခတ်နေတဲ့အရာတစ်ခုလည်းရှိနေပါသေးတယ်။အဲ့ဒါကတော့အသည့်စိတ်ပဲဖြစ်ပါတယ်ဇူရောလူကြီးများခင်ဗျာ။အဲ့ဒီအသည့်စိတ်ကအဆုံးဖြတ်ပေးနေပြီးအဲ့ဒီအသည့်စိတ်ကကြောက်စရာကောင်းလောက်အောင်ကိုညှဉ်းပန်းနှိပ်စက်နေပါတယ်။ပစ္စတိုတနက်ကပြဿနာအလုံးကိုဖြေရှင်းပြနိုင်ပါတယ်။ပစ္စတိုတနဟာတခုတည်းသောထွက်ပေါက်ပဲဖြစ်ပါတယ်။ဒါပေမဲ့တက်မလွန်မှာဘာဖြစ်မလဲ။အဲ့ဒီအချိန်တော့ကာရာမာဇော့အနေနဲ့တက်မလွန်မှာဘာရှိတယ်လဲဆိုတာကိုစဉ်းစားမစဉ်းစားကျွန်တော်မသိပါဘူး။ဒါမှမဟုတ်ဟမ်လက်လိုတက်မလွန်မှာဘာရှိတယ်လဲဆိုတာစဉ်းစားမစဉ်းစားကျွန်တော်မပြောနိုင်ပါဘူး။မဟုတ်သေးဘူးခင်ဗျာကျွန်တော်ပြောနိုင်ပါတယ်။ဇော်လူကြီးများများခင်ဗျာသူတို့မှာသူတို့ရဲ့ဟမ်လက်တွေရှိနေတယ်လို့ကျွန်တော်တို့မှာလည်းကျွန်တော်တို့ရဲ့ကာရာမာဇော့တွေရှိနေပါတယ်။ဒီနေရာတွင်အစိုးရရှိနေကမီဒီယာ၏ပြင်ဆင်မှုများကိုအသေးစိတ်ပြောပြပါသည်။ပါကိုတင်းအိမ်ကုံစုံဆိုင်နဲ့မြင့်ထားမောင်းသူများနဲ့အဖြစ်အပျက်များတပ်တွေများကအတီးပြုတ်ပြောကြတာသောစကားများနဲ့လှုပ်ရှားမှုများမြောင်များစွာကိုသူကိုးကားသည်ထို့ကပရိသတ်ကြီးစိတ်အာယုံတွင်တုံလုံးချောချားဖွယ်ရာမြင်ကွင်းကျယ်ကြီးထင်းလင်းစွာပေါ်လာသည်အချက်လက်များအလုံးပေါင်းဆက်လိုက်သည့်အခါတောကဗျာပါဒတွေဖီစီးခြင်းခံရသောလူတစ်ယောက်၏ပြစ်မှုကျူးလွန်မှုသည်လေပြင်းတွင်ဆင်သွားသကဲ့သို့မငင်းသာတော့ရှိနေတော့သည်သူအနေနဲ့ဘာမှသတိထားနေစရာမလိုတော့ဘူး။သူကတခါတခါမှဆိုရင်ဖြောင့်ကျက်ပြီးတော့မလိုတော့ဖြစ်ခဲ့တယ်။အရေးအမွက်တွေပြောခဲ့တယ်။ဒါပေမဲ့လုံးလုံးကြီးဝင်မခံမိအောင်သူ့ကိုယ်သူအချိန်မီပြန်ပြီးထိန်းနိုင်ခဲ့တယ်။အိန္ဒိယတွင်တပ်သေးများထွက်ဆိုသွားသောအထောက်အထားများကိုတင်ပြသည်။သူဟာမိုဂရိုရီအသွားလမ်းမှာမြင့်ထားမောင်းတဲ့လူကိုပြောခဲ့တယ်။လူသက်သမားတယောက်ကိုလိုက်ပို့နေရတဲ့ဆိုတာကိုမင်းသိသလားတဲ့။ဒါပေမဲ့ဒီနေရာမှာလည်းသူဟာရှင်းရှင်းလင်းလင်းကြီးဝင်မခံနိုင်ခဲ့ဘူး။ဘာဖြစ်လို့ရောဆိုတော့သူမိုဂရိုရီကိုအရောက်သွားပြီးသူ့ရဲ့လွမ်းကြပြကိုအဆုံးသတ်ရမယ်မဟုတ်လား။ဒါပေမဲ့မိုဂရိုရီကိုရောက်တဲ့အခါမှာသူဘာတွေ့ရတယ်လဲ။မိုဂရိုရီရောက်တာနဲ့တပြိုင်နက်ဂရုရှင်ကကိုအပိုင်ကြီးပိုင်နေတဲ့သူ့ရဲ့ပြိုင်ဘက်။တကယ်တော့တိတ်မပိုင်ဘူးဆိုရယ်။သူတို့နှစ်ယောက်ရဲ့ပျော်ရွှင်ချမ်းမြေ့မှုအတွက်သူ့အနေနဲ့စွန့်မကောင်းတောင်းဖို့မလိုအပ်ဘူးဆိုရယ်ကိုသူတွေ့ရတယ်။ဒီအကြောင်းတွေကိုဇူရောလူကြီးများအနေနဲ့လည်းသိရှိကြပြီးဖြစ်ပါတယ်။ကာရာမာဇော့ဟာသူ့ရဲ့ပြိုင်ဘက်အပေါ်မှာအပြီးအပိုင်အနိုင်ရလိုက်တဲ့အခါမှာသူရဲ့စိတ်ဝိညာဉ်မှာအဆင့်တက်တစ်ခုဖြစ်ပေါ်လာပါတယ်။သူရဲ့စိတ်အဆင့်တစ်လျှောက်မှာတုံလို့ချောချားဖွယ်ရာအဆင့်တစ်ခုပဲဖြစ်ပါလိမ့်မယ်။ဇူရောလူကြီးများများခင်ဗျာဒူးစိရိုက်နှလုံးသားရဲ့အတ္တမသဘောတရားဟာတရားဥပဒေကအပြစ်ပေးတာထက်ပိုပြီးသူတို့ကိုသူတို့ပြန်ပြီးအပြစ်ပေးတတ်ပါတယ်။ထပ်ပြီးပြောရမယ်ဆိုရင်တော့ကျွန်တော်တို့လူသားတွေပြုလုပ်ထားတဲ့တရားဥပဒေအရပြည့်တံပေးလိုက်ခြင်းဟာတဘာဝတရားကပေးမဲ့ပြည့်တံကိုအများကြီးလျှော့ပေါက်တတ်တာသွားစေပါတယ်။အဲ့ဒါဟာအမှန်ပါပဲခင်ဗျာ။ရာဇဝတ်မှုတစ်ခုကျူးလွန်မိတဲ့အတွက်စိတ်ဒုက္ခရောက်နေတဲ့လူတစ်ယောက်ဟာတရားဥပဒေကပေးတဲ့အပြစ်ဒဏ်ကိုခံလိုက်ရတဲ့အတွက်သူ့စိတ်မှာတက်တက်ရာရရှိသွားစေနိုင်ပါတယ်။ဂရုရှင်ကသူ့ကိုချစ်နေတဲ့အကြောင်းအမျိုးသမီးကသူ့ကိုချစ်နေတဲ့အတွက်သူ့ရဲ့ချစ်ဦးသူကိုဆွန့်ပစ်လိုက်တဲ့အကြောင်းအမျိုးသမီးကသူ့ကိုပျော်ရွှင်ချမ်းမြေ့မှုနဲ့ဘဝတက်တစ်ခုကိုဂရုပြုနေတဲ့အကြောင်းသူသိရတဲ့အချိန်မှာကာရာမာဇော့ရဲ့နှလုံးသားအသိစိတ်မှာဘလောက်တုံ့လို့ခြောက်ခြားသွားမယ်ဘလောက်တော့ဒုက္ခခံစားသွားရမယ်ဆိုတာကိုကျွန်တော်မမန်းဆနိုင်ပါဘူးခင်ဗျာ။ तू ဟာအဲ့ဒါတွေကိုဘယ်အချိန်မှသိရတယ်လဲ။ဘယ်အချိန်မှလဲဆိုတော့ तू အဖို့မျိုးလင်းချက်တွေအားလုံးကုံဆုံးနေပြီ။ तू ဘုရားနေကုန်းချုံနေတဲ့အချိန်မှပဲဖြစ်ပါတယ်ခင်ဗျာ။
ဒီနေရာမှာစကားမဆက်စကံညှက်အဖြစ်နဲ့အရေးကြီးတဲ့အချက်တစ်ခုကိုကျွန်တော်ပြောပြရစေခင်ဗျာ။ဘာဖြစ်လို့လဲဆိုတော့အဲ့ဒီအချက်ကအဲ့ဒီအချိန်မှာတရားခံရဲ့တကယ်အချိန်နေမှန်ကိုဖော်ပြနေလို့ပါပဲ။အဲ့ဒါကတော့ဒီမျိုးသမီးဟာသူ့အင်မတန်ချစ်နေတဲ့အမျိုးသမီးဟာနောက်ဆုံးအချိန်အထိနောက်ဆုံးသူ့အဖမ်းခံရမယ့်အချိန်အထိသူ့အနေနဲ့ဘလို့မှမရရှိနိုင်တဲ့အရာတစ်ခုဖြစ်နေပါတယ်။သူ
bilu le suro. Aci adua tu ye lo yema dui ne. Ai lo yema dui go pia din chen ne sanaga. Tu go ten shou ta ke ra be. Tu ha biao bai tu me ji ma jin mu yen. Tu chen ni le tu ye na ma. Tu ye ka ni ke ra be. Tu chen ni le amyo tu mi ga le. Tu lu be biao bai tu be ma jin mu ni le. Tu zi te ma amyo tu mi ya yin ga te po bi la ni le. Po bi che se ya gong ni le lu ao me ni le. Tu ha amyo tu mi ya na ga ta po a ma ma kwa bu. Tu ha amyo tu mi ya la ma jin mu yen. Loga ji di ku long go. Me ni ke le. Di yama senari ga. Apa hang haya ma jau de se dui go da. Takana lao me biao si ram ho bu. Tu ye di se dui go ba. Tadenga lao do biao gwe doa si le. Tapi me tadenga lao ba be. Tadenga takana lao ba be. Ey chen no ga di ya khan ye se de ma. Pari luen mo ni de se wa go. Chano sen sa mi ba le. Patama dong ga ro. Mu ye ji we mu ne. Nyo yo nyan nyan tan rui. Ka tan kong tan rui ne. Ta chen tan rui. No bi yo ye sheng li da bi. Ta go lo ni miya ni de. Amyo dumi aso ga rui ne. Aje mo di bepe ba le. Dudia ni ne ga ro. Tu bo ai ni gong cho wa weji lo di de. Ta ma mo te bi mi ni de bu. Nau ta ni me yang ma chen. Tu la bi pan cha o ma mo bu so re. A dui di ba be. Ai ro tu ma a chen yue si ne di de. A chen yue miya ji si ne di de. A chen yue miya ji si ne di de. Di chen yue ma dudia wa tu lo chen a ri go. A miya yi lo ni na di de. Ai chen ma tu wa jo zhen si a kwa la go. Tuane ya re, Yazuwe da diyao lu be, duene le me lu juno te ma re. Yazuwe da ha kai yi weji go, lan shao bi doa re, duane ho ne. Lu bang tang mong miya swa go, pia jo bi duane ya re. Ai lu ne, nao song cha ro, lan da lan deo yao doa re. Ai lan song lu xie no, jo zin si re, guad la ji ba si me. Yazuwe da ha, kai yi sa ronga so yin, le bong ma tang bi lai doa yin. Tu wa lo ga ji ma, tang sa ma si, ne ya le o me lu, ta po ta ni ba le me. Ai lo ne, ai nui go te in bi te in cho la khe re. Le ya shi go sa toa bi in sa toa ni re. O, da ime, pa ma a chao mho ba bu. Nao lan da lan de go yao po, ka yi wei ji lo de re lo dra tha re. Lan bi wei ya na pa ka ni, tu go wan un bi ji ni re lu re go. Tu ye ye de ne ji in. Tu go tu ro lo lu diao be lo, tu ma yu ni re. Da ime, ai lo ne, nao da lan de go cho in lai ba bi. O, da le pa a chao ma mho ba bu. Pa ma a chao mho de ba bu. Tu si ma lan ji di ku long sa a song si ne di re. Ai lo ne te en bi de in cho la khe re. Ai ma le tu si te ma a ku lo dwi ni do me. Si ma ai nui ga miya ji si ne di re. Ai lo ne. Lan ma ji e a song go yao doa re. Sa tan si de kwa la ji go yao doa re. Ai chen no ga ka la ma so ni ne le. Ai lo be pili me lo jono te ma re. Tro di go yao ma la nai mu. Nga ni ne te kuku lo si a chen si di re. Nga gu nga ka kwe bu si zin te kuku lo chen si di re. Ai do a ku. Aku, oh, tu kelih hati la lah belu, tu tuh ni leh me. Tu si dia mah agong lo show tuh bi, tu lo caw caw ni bi me. Tu wah tu masih dia pesan tu aku kue bi, tapi ya mah wah tanah ni deh. Tu biar kau awak jual le, gue tau nak ni ka. Tu wah lo lo piao ni dia kisau, cina di ni ni be cai ulu ya le. Tu wah mukro iko ini nong ada kamera ka yau kebu le. Adi mah ni ya lo lo tu piao i piao ke le. Jaya satu seni pi de, ayo ayang jiu, jangan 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 tu di ni le. Tu pernah makan apa? Sosa bayi tu cima. Tu masih ada pasangan dua ko. Tu buat hal ini lo jono jusa barai. Aje ujar dani ayah, cangju cangjar dani ayah. Tama mau cembir out dani ayah, kau mau out dani ayah mabo. Papi lo elu kuaya dale. Papi lo lesuro. Tu pun pilih ni aji ha. Aje mui cayau lah ni lo be. Adi ani aje ko belu jinsan ya mesura. Tu mesen sa ade bu, mesen sa ade bu. Tu ye kau ngah putu nebi. Tu ye tena longa. Amu demi si ma yau ni le. ได้แม่งวยงวยสุดาเบ้เชนี่มิวมาไม่สู้ไม่ใช่ไม่พิจารณาพิสิเว่ดูเดียวหาแล้วเท่ามาเป็นสันชินเองบ้ามาสู้พิจารณาเนี่ยที่เราเชนี่มิวมาที่เราไม่จูบีด้วยมีมีดฮะแต่บ่าวว่าไม่จ้าอุลุพิจารณาเลยได้แม่งลงเงี้ยจะลาเราตรงอ่ะเอ็มดันยี่จีบีเอ็มดันพิจารณาตันนี่เลยเชนงอ่ะตัวนี้เนี่ยตัวมาชินนี่เรื่องวยดีกว่าตัวก็เคยบีเอ็กเลสลงเนี่ยมาชูท้าเขยเลยลูกจันนรกตัวกูรันพิจารณาเลยได้แม่งดีเชื่อมั่นมั่นมาบุ Ayo, mama, mama, surau, be. Aku jono tadi piawa me. Dah me di sini kaga.
都嘛地路是古庙新年时候变的吧嘞？这个时候特别嘛比较流行，都按回头上俺家个 A 克里这一天嘛 ，A 的 A 克里啊的 game 是吧不 ？A 的 A 克里的嘛太差开了，第二也是个都标开吧嘞？啊啦哈，说说完就那一老个，俺回个罗亚梅亚手臂，都和他比个人老白，第二也是谁谁看的谁家嘛，谁个也比，都是一天嘛，地村真傻逼，标来着吧呗？所以说，如今没买买。格拉玛说啊，送那排骨的钱呢嘛，楼上那把嘞。哎，你演技有就拿入下把嘞。但你们都怪他嘞，不善于跟我们对吧？不善于啊，顾钱提，哎，你演技嘛，心里那把嘞。大妈们，那阵那嘛，我差一年也干的比较多逼。顾钱嘛，第二看一两天嘛，心里那把的嘞。不老外偏谁，都话苗子米也白嘛，偏看下嘞。都话苗子米也白嘛，猪头那把嘞。苗子米个肯定宝嘛，烂那把嘞。都来追个，苗子米是个三单他把嘞。这些马都啊，老家几的苦农个，没你话嘞。都个朋友哪里的路里也等过人，都没家吧不？都个都家外婆也住，刚来嘛爸妈嘛变生伢的吧不？都啊爱嘛偏看两眼比，都不爱跟着马个生偏没，这下都记住呢，那不追都追，眼神你也不着嘞。除了路基米什么呀？今朝路哈，今朝昼夜大文为第二个，上月夜里卡卡拉里嘛，路里个眼神也没住，东路桥下的陈卡瑞。哎，刘主任，东楼悄悄的，请考虑细的吧嘞。第三的公路交用东楼里的，第二看这样的沿山下的看庙里呗，批吧嘞。都你那小米出来对比没？边边再看，边边再看不，居然是九三的这看庙嘞，批吧嘞。哥哥别人家的楼给啊，高高的楼在谁对？都这个楼嘛，偏跟那批不拉比。都个都高高的你呢？都把这块大个塞笔记里没？都看看咱的家里没楼对呢，一批钱里没？这排大爷面上没压人呢，谁这个追这个？阿米也攀进来没？这排大哥白白干的比都个大两没来说哦，都上进来没？面试这没列这片准马呗，悄悄辩论的呢都谁听嘛？年龄年龄的唱当皮包你的没？哎，前提都阿曼个问看下嘛个，潘子看下嘛个，叫人你的没？阿古罗刘志扬的呢，我也看的也的片，对上的公路，别人的也个罗根路的片对下，一没得东路悄悄是要搞嘛的？就那路啊，第二日也是蛮偏的这样。那个地方嘛，第二看转东路桥下边，真拿到那米家吧嘞。哎，前头话就那路里呢，中队看啥开家大路，哎，太麻烦。不他妈的，都话俺阿爹那边，这走路呢都不是太干的，阿小辈也是考虑搬出来嘞。刘大夫，就那刚刚你看来的，大妹都过都吃吃没，变比成熟来的。都奶奶包里表没，不露皮也没说那个，爸妈变什么他对不？都你那头戴比你来大不是的，真好朋友真好。大哈，都一转把他妈从前子又看来大呗。听到妈妈看到的苦地少婆，都谁顾他嘞？都把他妈表来点子干哈？阿婆一个个的对着天边表来大呗喽，干嘛个呢？都先表嘞。个个的一转手呢，真好嘛，必须的。来没真好朋友不都得的嘞？阿婆哥不都得的嘞？真好么好也不都得大骗来的嘞？都表来子搞，如今没面家家的啦。就那路个，哎，你没工作没养，都是一个多啦。都个就那路偏僻没的嘞。就那没好人说的这个龙哥，就比东厂啊最佳的啦。第二山的工业八南目标呗，东地区标差来着呗。格拉马索瑞也十三目标呗。都个就那没得铺，就那大在路没听来加班呢。就那都得铺医院米吧嘞，医院米加班是吧嘞？都个每个人问看来着，都个多久个每个人来吧嘞？但是真的没得把握，都得了真的没好把握。都得破医院讲过了，问看嘛嘞。阿妈那个真的表你的是吧？看面肉面呗。哎，这都真的没得不出来了嘞。看面肉就叫把路表你的得破呗。阿妈妈呗看面啊。第六年有的嘛，下水母猪肉的卤掉哈，十个老妈烧完的呗，这个个乱弄得把嘞。哎，亲妈呗，都个也没得有生的没工资没来的，都个得了什么也搞不好不啦。哎，看嘛，这老天他也带没皮来嘞！这老个都怪个救命米，都爱拍来点转，都直接投保到嘞。都请那个少年兵请假来看家嘛，什么也搞个投标不留他那个。哎着，都是这些没事的陆地要也通上来，都爱在看来这片生活要多嘞。朋友得了，什么也搞没皮来么？什么也搞啊，陆地没主人来呢，陆地要么不留标了啥呗？但没投标的时候没有加班呢。这次嘎嘎都也把那么的苦白批罢了。什么样个来过个孙老婆都嘛奶奶个里嘛谁顾不起吧不。都个爱谁顾个没孙老的病什么样个我呗
变味鲜点了吧嘞？那比如来说咯，都嘛鲜点点子呀，这茶楼店我们洗了吧呗？大爷们，都话请你高米一身变味成果，少你开吧嘞？罗罗在请嘛，第一个个都准备你了吧呗？都话请你我少进那边，老邓你他妈好，老邓你也讲嘛，你有没有表白嘞没？三万呀，哥，咱们偏来木说了哦，这话可没有这不必用的嘞，可没有过来明白么好啦？大爷们，过来，这话刚刚一提多呗。啊，朋友，咱俩都呗，那差不多嘛，好不？都呗。大妹，爱情嘛咯，都话讲嘛嘛呢，啊，就跟你那里没。爱情嘛咯，都话谁做比做大偏来着？不罗嘛嘛偏来呢，偏心也得苦苦的避开嘞。都话都个朋友看不听包干的，啊，太过期待比闹。刚刚某 A C 被变来出大来的，啊，手中阿罗爱情中阿都哈，啊，这一年蛮过对面的阿呗。Gregory 也出手结果对面的阿呗。今朝都哥哥。在比下家嘞，哎罗下来多都面子多巴嘞，大妹这怕个嘞面子阿达多嘞，爸比罗来说咯，都古巴嘛为东南子龙西门的呗，都话百姓的啦个，今朝对下来多呗，哎且嘛呗都多大皮皮，年年年嘞，阿为一个里个少都谁够米多啦呗，都表来是啷个哩啊，嘛偏来面都过来嘞地皮面，都话哎是啷个哩个用钱是阿高，阿都有酒茶比表多嘞，这个个有地有大西啊，都攀升啷个嘞。哎，老母苗嘛，生产设施也嘞，也稀缺耶。啊，这个单位干了，这眼看我，都过都搞过那样，钱没白付呗。啊，俺妈没盼来付呗。大妈都现在嘛，六月他来吃瑞，不是也买呀嘛，八百出来没？不偏来哪里哟？现在我们人家哪里哟？阿龙出来没？大妹都过表了啊，大母嘛，业绩的吃的苦果，都奶奶不老嘛，没听嘛，苗来他来吃的苦果，高看人家说的喽，表哥那跑头不也没？今朝路嘛，哎路表姐啊，吃的苦，省得心里嘞。俺俩个咯，第二天皮穿大嘞，不里的那背的卡阿将，格里高里也穿手脚呗。第二天啊，俺里的卡个龙王没那边，格里高里你那嘞，俺里的卡个面来没了，龙王没听他不。俺里阿乖，俺面目高了的狗，俺王子阿呗。第二天啊，我跟那他那边，俺也把表了阿呗。都给我带了三万牙膏呗，三万牙膏呗。哎妈，都你那稍稍个抽他的阿转。这卡嘞，包拉着了呗。不罗嘛，偏来是俺们西的，帮得来苗那个包拉着了呗。旁边路来说咯，三万牙膏哈，卢德姆九龙来说，格里高里个都一比，特别多人闹白马的，九龙来买嘞。格里高里啊，闹白的个半年了个，都一看下个这个对面的叫呢。格里高里都应该那个出来了嘛，格来个也得拍嘛。三万牙膏一年的，但家叫那个表表来的看嘛，格拉马说这卡嘞个，啊，谁个提多着了呗？爱情的话，都和这些看下转，到只有生命刚撇大下来了，只能老婆干白鸡，没啥你留着啊，只能老白马变表白嘞。爱情嘛呗，这些看下，亲你个听听的你呢，那么叫爱克里讲过，表白着啦呗。刚米，都表白报名的那个，只能说哪场计加呀？除了刘金明明面，刘丹木没撇不看，这拉老克这个，不是那个爱克里的嘛，特别抽查开的，说的报名的厉害。那是前年六月，不罗马这边没使用的嘛卡布，不罗马没骗人的账户，如今没那个叫那电表开比皮巴的。这个路路的要哈，老年山路边，不罗马没骗人的，用钱买用十两的不够，地穿表的算了，都表在用钱买用十两才到呢，便宜的嘛表内嘛好把握。这路旁边没有人不得比，啊业绩中呢，虽然说吃干了，啊后期红利的碰表的嘛哦，碰面的嘛把的底色过的个呗，这卡的不是么好呢哦。那别来呢嘛嘞！哎，罗苗，这个不话几的嘛，这个人，俺们还比较是心里皮。干么讲，叫我们那里碰表的嘛呢呢？哎，得这个里头爸妈也没记得，得破个里头手皮，阿妹他在家嘞。突然呢，哎，这嘛这差给啥人过来？刚才嘛太子也心里着，嘛是蛮感激过他，这全部水果也皮，啊，得这里头没你在家吧嘞？哎，你呢？突然，阿妹看家了呗？今儿我直接看我没来吧嘞？高米。阿拉说因，哎，秋铺啥哦？看咩别个压的嘞？看咩我不都个秋铺的嘞？今朝嘛今朝秋铺嘞？阿啥个别个压的嘞？再看多大皮多嘞？阿古罗第一回个里头小美女的哈，都个说个大白路都有啥嘞？大妹都提了有啥呗？提了多大皮的哈？这个个有多大皮的呗？大妹都罗罗路的哈，提了几把呗？今朝小英子有收着呗？他说因，没那边家人，看咩为啥有钱嘛？收他个小英子的车个，就都这样嘛不？主要刘金明买什么呀？俺的小眼睛个，就那路得给追呀路线。俺的小眼睛啊，得给谁来说呢？都要为啥会拆？得打听嘛？
Tamaho Birema, General Bapido Shamadu Nehmale. Edo Dreshidaha, a child at Kupilame. Do yet trust so gemmanganjo, that they pare, let's all leg and tell Tarku Pilame. Time do I edit a lego, so I'm Tanabu. General Desha Mamibu, General Shangi got so the Hoshi Mahome. Ancient and Poji Otto Tema, Tetu like the Pinine. Polo Otto Mule. A poi be tied a will Otto de Lome. Come out the Isha Mamidra. The Isha Rom Mamibu. To draw that pinny, eh? Dodo you draw that pinny, eh? I met the Mamibu, Surago, Legimia Lacan and Mamla. Ludia Boama, a so was on chain. Sojabazo, two go chosen or called Doichima. Two are desig lyrical, mammy, eh? Two are the charigo, major mime. Diamond to Piat Dwine me at it, Combo Zangi. Tamamo, lower get and boga, Chigong, go raw, to mammy, eh? I do a Eddie Ekelego, to marry me, or ain't him a bomb me chone, eh? I do a, do let him a, and a etchy delangine, to marry me, domago, take so in yaw, Kongongi mammy, yame. The car called than a cell of jar, eh, so yame, to wear wong in a tap, pee pee, Kalagat a pama, bony yame. To can him a can can hare, Kalagat kushibare. Sir Lujimi Makamia, Lujimi Miao, General Papillo, T. Jowney, T. A Daisy Jowney, T. A Day a Poet Jownego, Pioneer the Lelo, Mazia Shibare. A Sura Shiniga, you dear Piosuradi. Papillo Le, Sura, dear can a day by Michi, a booming Lego, a good change, Gauma, Mane, so kind honey, Lubabe. Aya, now by Nala, long long drama, two at Kuma Shimabiakebu. Sozo Banga do Bioge, say Guy and Trusso Jedrebian, to get him and a cellar to cook, Kaimare, a cellar to cook the Lego, ma. To pierce a beam trustable. And I regard Laga de Puerriva. To be as gago by young Marlo, so near. General in a young Jamale, to the go young Jamale. General, a twisan in it, queer him, hope babu. Dear can go a talk of you name, a tell that little cook of a general rogue beaver. General, one man to that luck and mame. Time a shell I got to get a cell at Piame. A gong to a shiame. Dear can a mena muyago gibi, don't ye a young gaucha charamu, my piabu. Maujima, do you embago, Latina tunida? Ekeligo, pianida, valu, pure amu, my pisiabu. A cella de cuco yare soin, General Imbidan Wanda Javare. General Suzego, General Yenzo Yodimbame. Mian and the map, mian bigo, Yodimbame. Time at a loss, say my rock, dia ubre ya, ye you, people shine be. General in a sappy, losong jab, aleme. General in a paloma, machante, mayo de mabu. Turn out, so I shin eddy. Shall legend, Nigo Mango, sell a shall eddy. Do the two men sell shiny and shitty. Tabia do got a paper to go. Emberdan Yoma, Ninja, dot Luya Yan, Jansi Pin, Tabia Kedia Dra. Titan dot Pitango Bayan, Pimenton and Pioso Lia Shitty. Emberdan same machandas ya gongi. Emberdan manga and Tinshani door, a chair let Tau Tamiago, Taupia shall lay a shitty. Tinshajo Jabi, dead John Nansa dead, dear can Jose on Giga. Below where shall lay your baby. Tuna, tell my piece of him of you when money nine the pin. Jagan and Joseon G. Shall leisure, Palau bet our son Gombi. Lujimino say I go, so any young to Palau bet Jobsey. Lujimino, ah, Lolose, a chamber. The IA payment Jitkuba machine, eh, so go, Mammy or Javane. Lujimino, ah, Generalia, the Albrego, Gagwe, Sancho Nijare, Bogo Gipipare. Lujimino, ah, Generalia, Mimede, Reshan and Ginet. Nagano G. Muana, Nagano G. Mune, Midazune. Nangano Giga, a mom yet tired, chain hurry along. Gagway, sunshine, bogo jiwi, pite surago. Tell him a major one, eh? A good name, ah, Lujimino, ha, Rajanangano Gigo, goes up in Javare. Lujimino, a seeing Sombia Chago, D. Kamas on Yitku, Temada, Jam, I'm hobabu. Rajadan and Aloma, petting Tadama Pibare. Lujimino, seeing Sombia Chago, Rajadan and Aloma, Truye, a jogo, Gagway, sunshine, do me and in it. Truye, the other Jimmy, seeing Sombia Chia Pianet, Chana Jama Pibare. Lujimino, seeing so much chedra, Rajanang and Ojiha, at that don and low. Take be a eye of your lay, don and money. Nangan Ojinet, Nangan Ojiet, no late at Hajarigo, say be a eye of Jim, a pitcher as in a camia. General Ganjamago Pandime, me don't gong got yet Hajiha, Piacijing about UTP, then a magi don't be anybody. Rajanang and Dunang and Ariha, a tank got a chow nom sheet, don't be any day yet Hajigo, shed and door, through a letter sent and be, Tazinida. Nebong Miazza Jalababi. A shame home Miazza and don't be in it at Yatarigo. The Chanang and we got lampe bini Jaraha. General Gaviasiaji Yesa Kedro. General Rugo, Liza Lumpinababu. Tail and General Lube Pipaleme. Through a tail and General Yoni Magabu. Yonsha Sasso Jaradrele, lampe bini Jara Pipaleme. Time, the Nija and all.
တို့ဟာတို့ရဲ့လုံခြုံမှုတို့ရဲ့ရင်ကျိမှုနဲ့တို့ရဲ့တိုးတက်မှုအတွက်ဒုံပြင်းနေတဲ့တရေတစေကြီးရဲ့ရှေ့မှာကြောက်နိုင်ရန်ကြီးတခုလိုမမမတ်ကြီးရက်ပြီးတားဆီးကြပါလိမ့်မယ်အခုကိုပဲကျွန်တော်တို့ဟာဥရောပတိုက်ကြီးရဲ့အလံတကြားအဟိတ်နေတဲ့များကိုကြားနေကြပါပြီတို့အနေနဲ့အတန်တွေပေးစာပြုနေပါပြီတို့ကိုမသွေးဆောင်မဖျားအောင်ကြပါနဲ့သားတယောက်ကအဖေကိုတတ်တာမှန်ကန်ပါတယ်လို့စီရင်ဆုံးဖြတ်ပြီးတို့ရဲ့ကြီးထွားနေတဲ့မုံတရားတွေကိုမပွားများမတွတ်တတ်ပါစေနဲ့ဇွရလူကြီးမင်းများခင်ဗျာအချုပ်ကိုဆိုရရင်အစိုးရရှိနေသည်အချိန်နှင့်မျောပါသွားနေတော့လဲမိကုန်းချုပ်စကားကလူအလုံး၏စိတ်အာရုံကိုထိခိုက်အောင်ပြောဆိုသွားနိုင်သည်ရင်းရင်အချို့အာနေတဲ့ကလည်းအမခမ်းပင်ဖြစ်တော့သည်သူသည်ရှောက်လဲချက်ပေးပြီးပြီးဆုံးသည်နှင့်တပြိုင်နက်စိုးစောပိုင်းကကျွန်တော်ပြောခဲ့သည့်အတိုင်းပဲအခန်းထဲမှလင်းမြန်စွာထွက်သွားသည်မူးမိတ်သွားတော့မတက်ပင်ဖြစ်သည်လက်ကုတ်တံများထွက်ပေါ်မလာပါသို့သောအလေးအနက်ရှိသူတိုင်းကပင်သဘောကျကြည်နေကြသည်အမျိုးသမီးများကသာမကြည်မနှံ့ရှိကြသည်သို့သော၎င်းတို့ပင်လျင်သူ၏အပျော်ဟောကောင်းမှုကိုသဘောကျကြသည်သူတို့အနေနဲ့ထွက်ပေါ်လာသောအချင်းတွေကသာသဘောမကျခြင်းဖြစ်ပြီးဖီဂျူကိုဗစ်ရှောက်လဲချက်ပေးမိကိုမျှော်လင့်အားထားလျက်ရှိကြတော့သည်သူပြောမှသိကြတယ်ပိုင်ပိုင်နိုင်ကြီးကိုပြောလိမ့်မယ်ဟုသူတို့အားလုံးပဲမေတ္တရာကိုကြည်နေကြသည်အစိုးရရှေ့နေလျှောက်လဲချက်ပေးနေသည့်အချိန်တစ်ချိန်လုံးမှာပင်လက်နှစ်ဖက်ကိုပိုက်ခေါင်းကိုငုံပြီးအံသွားကိုကြိတ်ကာငြိမ်သက်တိတ်ဆိတ်နေခဲ့သည်ရမန်ရန်ခါမသာသူခေါင်းထောင်ပြီးနားထောင်သည်အထူးသဖြင့်ဂရုရှင်ဂါ၏အကြောင်းကိုပြောတော့အခါတွင်ဖြစ်သည်ဂရုရှင်ဂါအပေါ်ရာဂီတင်၏သဘောထားကိုအစိုးရရှေ့နေကပြောကြသောအခါသူသည်မထီတီပြုံးပြီးသူ့မျက်နှာတွင်ဒေါသရိပ်များလွှမ်းလာသည်ထို့ပြင်အတန်ခက်ကြဲကြဲကလေးထွက်ပြီးဘာနဲ့ဟုရွတ်ဆိုလိုက်သည်အစိုးရရှင်တွေကသူ့ကိုမုဂရိုဤရွာတွင်စစ်စေးညှက်မှတ်သည့်အကြောင်းကိုပြောကြားသောအခါသူခေါင်းပေါ်ပြီးအထူးစိတ်ဝင်စားဟန်ဖြင့်နားထောင်သည်တစ်ချိန်တွင်သူသည်ထခုန်ပြီးတစုံတစ်ခုအော်ဟစ်ပြောဆိုတော့မလို့ရှိသည်သို့တော်သူ့ကိုသူထိန်းချုပ်ပြီးမကျင်နှက်မိနစ်သိမ့်ဟန်ဖြင့်ပခုံးကိုသာတွန်းလိုက်သည်မုဂရိုဤရွာတွင်တရားခံအားစစ်စေးမင်းမြန်စဉ်အစိုးရရှင်တွေ၏ပညာပြမှုများကိုနောက်ပိုင်းတွင်ကျွန်တော်တို့မျိုးတွင်လူအများကပင်ပြောဆိုကြကအစိုးရရှင်တွေကိုပြည့်ပြူကြသည်ဒီလူက तू ဘလောက်တက်ကြောင်းမကြွားရရင်မနေနိုင်ဘူးဟုပြောဆိုကြသည်တရားရုံးအစီအစဉ်ခက်တရရနာသည်အချိန်အနည်းငယ်မျှသာဖြစ်သည်15မိနစ်လောက်ပဲရှိမည်အလွန်ဆုံးရှိရင်မိနစ်20ဖြစ်သည်ပြည်သက်ထဲတွင်စုညံစွာစကားပြောဆိုလျက်ရှိကြသည်သူတို့ပြောသောစကားအချို့ကိုကျွန်တော်မှတ်မိနေသည်အတော်တာသွားတဲ့လျှောက်လဲချက်ပဲအစုတစုထဲမှတယောက်ကပြောလိုက်သည်စိတ်ပညာတွေများလုံးနဲ့နောက်တစ်ယောက်ကပြန်ပြောသည်ဒါပေမဲ့ तू ပြောတာအမှန်တွေကြီးပဲဘလို့မှမငင်းနိုင်တဲ့အမှန်တွေပဲသူ့လူကို तू ကောင်းကောင်းနားလေတယ်အကုန်လုံးကို तू ချုပ်ပြီးပြောသွားတာပဲ तू ချုပ်ပြီးပြောတဲ့အထဲမှာကျွန်တော်တို့ကပါသွားတာပဲတတိယအတန်တန်ကဝင်ပြောသည်ခင်ဗျားတို့မှတ်မိသလား तू စိုးစိုးပိုင်းကပြောသွားတဲ့အထဲမှာကျွန်တော်တို့အားလုံးဟာဖျူရာကရာမာဇော့နဲ့အတူတူပဲတဲ့ကြီးကန်ဒီမှာလည်းအဲ့ဒီတိုင်းပါပဲဒါပေမဲ့ तू ပြောတာတွေဘာမှအဓိပ္ပာယ်မရှိဘူးဟုတ်တယ် तू ပြောတာဝါးနေတယ်ပြောရင်ပြောရင်လည်းမျောသွားတာပဲခင်ဗျားပြောတာမတရားဘူး तू ပြောသွားတာအများကြီးလှပါတယ်ဒီအခွင့်အရေးရဖို့ तू အကြာကြီးစောင့်နေခဲ့ရတာပဲအခုမှ तू ပြောခွင့်ရတော့တာပဲဟာဟာတရားခံအကျိုးဆောင်ကဘာတွေပြောမလဲမသိဘူးနောက်တစ်စုတွင်ကြားရပြန်ဒီမှာပီတာစဘက်ကလူကိုတွားပြီးတိုက်တာတော့မကောင်းဘူးလူကြီးမင်းတို့ရဲ့စိတ်အာရုံကိုဆွဲကြည့်အောင် तू ဘယ်လောက်ပဲပြောပါစေဆိုတာခင်ဗျားမှတ်မိသလားဟုတ်တယ်အဲ့ဒါကတော့ तू မပါတာပဲသူတိတ်ပြီးမှရှေ့လောကြီးနေတယ်သူကစိတ်ချောက်ရတတ်တဲ့လူတယောက်ပဲကျွန်တော်တို့ကတော့ရေလိုမောလို့ဒါပေမဲ့တရားခံအနေနဲ့ဘယ်လိုခံစားနေရမလဲဟုတ်တယ်မေတ္တရာဘယ်လိုခံစားနေရမလဲပဲတရားခံအကျိုးဆောင်ကဘာတွေပြောမလဲဆိုတာကျွန်တော်စဉ်းစားနေတယ်တတိယအဆူရင်မှန်မြောင်းကင်ထားတဲ့မျိုးသမီးကဘာတူလဲခောက်ဝါဝအစွန်ဆုံးမှထိုင်နေတယ်ဘိုးချုပ်ကြီးကတော့ပေါ့ကွဲနေတယ်သူ့ကိုကျွန်တော်သိတယ်ဩဒါကြောင့်သူ့မှာမှန်မြောင်းရှိနေတာကိုကျွန်တော်ဖို့တော့ဒီလောက်ကြီးမဟုတ်လာပါဘူးဘယ်ဟုတ်မလဲတော်တော်ကြီးကိုနှိမ့်မဲ့ဟာမျိုးပဲသူနဲ့တခုံကျော်လောက်မှာအသားပြူနဲ့မျိုးသမီးတယောက်ရှိတယ်သူကပို့ပြီးတော့လှတယ်သူတို့သူ့ကိုမိုဂရိုကြီးမှာလှလှပပကလေးဖမ်းလိုက်တာပဲအတော်ကလေးလှပါတယ်အဲ့ဒါကို तू အခုတခါထပ်ပြီးကြွားပြန်တာပဲဒီเจ้าကို तू အိမ်ထဲမှာရှောက်ပြောတာအခါတရမကတော့ဘူးအခုလည်းမပြောဘဲမနေနိုင်တာပဲပေါ့လူထင်ကြီးအောင်ကြွားတာပဲပေါ့အတိုင်တော်ထူတဲ့လူတယောက်ပဲပေါ့ဟာဟာအမေအရလည်းတိုင်တက်တယ်အဝစွန်းကောင်းတယ်အရှိကြီးတွေပြောနိုင်တယ်နောက်ပြီးတော့ကျွန်တော်တို့ကသူချောက်နေတာပဲခင်ဗျားတတိထားမိသလားကျွန်တော်တို့ကဘုရားသခင်နဲ့လက်ချောက်နေတာပဲမြင်းသုံးကောင်ကယထာကြီးအကြောင်းပြောတော့တာခင်ဗျားမှတ်မိသလားသူတို့မှာဟမ်လက်တွေရှိနေတယ်လို့
ကျွန်တော်မှလည်းကရာမာဇော့တွေရှိနေတယ်အဲ့ဒါသူပါပါနဲ့နဲ့ကလေးပြောတော့တာပဲအဲ့ဒါ liberal water သမားတွေခြေနဲ့အောင်သူပြောတော့တာပဲသူတို့ကိုသူကြောက်လို့ပဲဟုတ်တယ်နောက်ပြီးတော့ရှေ့နေကြီးကိုလည်းသူကြောက်လို့ပဲဟုတ်တယ်မစ္စတာဖီဂျူကိုဗစ်ဘာတွေပြောမလဲမသိဘူးသူဘာတွေပဲပြောပြောကျွန်တော်တို့ရဲ့တောသူတောင်သားတွေနဲ့အဝင်ကွင်းချက်ဖြစ်မှာမဟုတ်ပါဘူးအဲ့လိုပဲထင်သလားစတုထအဆူရင်မြင့်ရထားကြီးအကြောင်းပြောတာသူပြောတာကောင်းတယ်တခြားနိုင်ငံတွေအကြောင်းသူထည့်ပြောတာတွေပေါ့ဟုတ်တယ်တခြားနိုင်ငံတွေကကြည်နေကြမှာမဟုတ်ဘူးလို့ပြောရလဲမှန်တယ်ခမရပါကိုဆိုလိုတာလေဘာကိုဆိုလို့ရမလဲအင်္ဂလိပ်အောက်လွှတ်တော်မှာအမတ်တယောက်ကနတ်ထိကဝါဒီတွေနဲ့ပတ်သက်ပြီးပြောရင်အခုချိန်ဟာလူရိုင်းနိုင်ငံတွေရဲ့ပြဿနာကိုဝင်ရောက်ဖြေရှင်းပြီးအရိုင်းဆိုင်တွေကိုပညာပေးဖို့အချိန်တန်ပြီမဟုတ်လားလို့သူတို့ဝင်ကြီးကိုမေးတယ်အစိုးရရှင်တွေကအဲ့ဒီအမတ်အကြောင်းကိုခေါင်းထဲမှာထည့်ထားလို့ပဲအဲ့ဒါကိုကျွန်တော်သိတယ်ပြီးခဲ့တဲ့အပတ်တုန်းကအဲ့ဒီအကြောင်းကိုသူပြောခဲ့တယ်အဲ့ဒီလိုလုပ်ဖို့မလွယ်ပါဘူးမလွယ်ပါဘူးဟုတ်လားဘာဖြစ်လို့လဲခရုံတက်ကိုကျွန်တော်တို့ပိတ်လိုက်ပြီးသူတို့ကိုဂျုံမပေးတော့ဘူးဆိုရင်သူတို့ဂျုံတွေကရတော့မလဲအမေရိကကိုဘယ်သွားထားမလဲအခုလဲသူတို့အမေရိကကရနေတာပဲအတိတ်ပဲမရှိတာပဲဒီအချိန်တွင်ခေါင်းလောင်းထိုးသဖြင့်သူတို့အားလုံးပင်ကိုယ့်နေရာတို့ကိုပြေးကြသည်ဖီဂျီကိုဗစ်ဆင်မြင့်ပေါ်သို့တက်လာသည်